အားဆရာတို့ဆရာမတို့အားလုံးမင်္ဂလာပါဒီနေ့အဆိုင်ကနေ organize လုပ်တဲ့ webinar series ရဲ့ပထမဆုံး topic ကတော့ CME See on Demensia and Overview ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ဒီ topic ကိုတော့ senior consultant နေ logis <laughs> မမ professor dr ဆေမြမြအေကနေပြီးတော့ဟောပြောပို့ချပေးတာมาဖြစ်ပါတယ်မမရဲ့ presentation တွေကနေပြီးတော့သိချင်တာရင်းမြန်းချင်တာများရှိရောရှိရင် ကျွေးရနေပေါ့ကနေဒီစင်ပြပုတ်ပြီးတော့မျိုးရနိုင်ပါတယ်။ဟောပြောချက်ညီမပြီးသွားရဲ့ခါကျလို့ရှိရင်တော့မမကမျိုးခမရကိုပြန်လည်းဖြကြပြီးပါဖြစ်มาတယ်။ဒါဆိုရင်ဆက်ပြီးတော့ CMEC on the March and Overview ဆိုတဲ့ခေါင်းစဉ်နဲ့ဟောပြောပြချပ်ပို့အတွက်မမ Professor Dr. စေညိုညာကြီးကို Visa 줘ဖြတ်ခေါ်ပါတယ်ရှင်။အားလုံးမင်္ဂလာပါရှင်။ဟုတ်ကဲ့။ဟိုကျမတို့ဒီ Invitation Card လေးထဲမှာပါတဲ့အချိန်ပေါ့နော်။ဟို ဒီ series slide ပေါ်ကျမတို့ dimension နဲ့ပတ်သက်တဲ့ဒီ topic ကိုကျမတို့နည်းနည်းလေး in depth သွားကြဖို့ဆိုပြီးရခချာတော့ဒါဒီအ CM talk လေးကိုလုပ်တာဖြစ်ပါတယ်။ဒီနေ့ကတော့ဒီ series ရဲ့ first talk ဖြစ်ပါတယ်ပေါ့။အဲ့တော့ကျမတို့ဒီလောက်ရတဲ့ယူရက်ကျက်ကလေးอ่ะ invitation card လေးထဲမှာလည်းပါမိသားပါ။ကျမအတူကျုပ်ကလေးကျမဟိုကိုတိုင်းပြပြကျင်တာလေးပေါ့နော်။ဘာဖြစ်လို့ကျမတို့ဒီ CM လေးလုပ်ဖြစ်သွားလဲဆိုတဲ့ဟာလေးကိုအရင်ညပြပြကျင်ပါတယ်။အဲ့တော့ ဒီဘာနာဒမန်ရှားကအဲကျမတို့တိုင်းပြီမှာပေါ့နော်ဟို data registry လေးကျမတို့ကပြည့်ပြည့်စုံစုံမလုပ်နိုင်တဲ့အတွက်အဲအသေးစားမရှိပြီမြဲကျမတို့ daily clinical practice မှာဒါ primary care physician တွေရောအဲ now secondary care မှာလုပ်နေတဲ့ဆရာကြီးဆရာမတွေရောကျမတို့ဒီ specialist care setting မှာလုပ်နေတဲ့လူမျိုးတော့ရှိပါတယ်ဒမန်ရှား patient တွေအများလာတယ်အဲ့တော့ဒါပေမဲ့ still under diagnose ဖြစ်နေတယ် under treatment ဖြစ်နေတယ်ပေါ့เนาะအဲတချို့ base case လေးတွေကြတော့ဘယ်လိုဖြစ်လဲဆိုရဲအခါကျတော့ကျမတို့က proper ဟို diagnosis မရတဲ့အတွက် over treat လို့ပြောမလားဒါမှမဟုတ်ရှင့် unnecessary အဲဒီ treatment တွေကိုတချို့ကိုဟိုဟာပေါ့ပေးနေမိတတ်တာမျိုးလည်းဒါဖြစ်ဖြစ်တတ်တယ်ပေါ့เนาะဆိုရဲအခါကျတော့အဲတော့အဲဒီ dimension နဲ့ပတ်သက်လို့ရှိလို့ရှင့်ကျမတို့ကအဲတော့ဒီ sharing of the knowledge ပေါ့เนาะကျမတို့ဒီဟို the patient တွေကိုကြည့်နေတဲ့ဒီဆေးအဝင်ဆက်မှတွေးးအိ sharing of the knowledge လေးလုတ်ချင်တာတခုပါနောက်တစ်ခုကျတော့ကျမတို့အတိုင်းပြီမှာ limited human resource ဖြစ်ပါတယ်အဲ့ဒါပါလဲဆိုတော့ဒီဟို patient doctor ratio ပေါ့နော်အဲ့တော့ general practitioner နဲ့ဒီ community မှာအ धिक patient care ကိုပာဝယ်နေတဲ့ primary care physician or general practitioner တွေနဲ့ patient ratio ကလည်းဟိုဟိုအရန်ကို โอ้ญาณล้นมาได้เอ่อ uh, at the same time จมารุ specialist เนี่ย patient ratio อะแลเอ่อตลอดကို တ <c oughs> <c oughs> <c oughs> ော့လာဖြစ်ပါတယ်အဲဂက်ကတော်တော र र ်လေးများပါတယ်အဲ့ခါကျတော့ဗ <c oughs> ျာဖြစ်လဲဆိုတော့တချို့လူနာတွေဒီနေမှာဟိုနေမှာအများစုကရှိကြတယ်အဲ့တော့ကျမတို့စပက်စစ်တစ်တွေရှိတဲ့စီကိုတချို့လူနာတွေလာကြရမလို့ပဲနဲ့လာနေရတဲ့ဟာမျိုးလေးတွေလည်းရှိတယ် now တချို့ကြလို့ရှိရင်လာတဲ့เนี่ยဒါပေမဲ့လာအမှန်မသိတဲ့အတွက်ပေါ့နော်ဒီဖာသာဒီဒိုင်နိုစစ်နဲ့မန်နေဂျ်မန့်မှာ various လေးတွေရှိနေတာရှိတယ်ပေါ့အဲ့ဒီခါကျတော့ကျမတို့ရဲ့ <c oughs> the rogue or dementia patient မျိုး care လုပ်တဲ့အခါမှာအဲ့ gap ကြီးอ่ะကြီးဖြစ်နေတာကိုကျမတို့သတိထားမိပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့တိုင်းပြည်မှာတခြားနိုင်ငံတွေလိုမျိုးဘာနော်ဒီဒီ care ကိုဒီ gap ကို fill လုပ်ဖို့အတွက်ကို systematic approach ပေါ့နော် coordinated or organized approach နဲ့ care ပေးနိုင်နေတယ်ဟာမရှိတဲ့အတွက်ကြောင့်မလို့ကိုသက်ဆိုင်ရာကဏ္ဍကနေပြီးတော့တပိုင်းတပိုင်းလေးပဲလုပ်နေကြတာဖြစ်ပါတယ်။နော်။အဲ့တော့ ဒီ <laughs> <laughs> gap ကိုချက်ချင်းဖြည့်ဖို့ဆိုတာဒီ limited human resource ကိုနေချင်းညချင်းကျမတို့ဟိုဖြန့်ดิโบဆိုတာမဖြစ်နိုင်ဘူးအဲ့ခါမှာကျမတို့ဒီ care လုပ်နေတဲ့ဒီ primary sector secondary sector နဲ့ tertiary sector ကြားမှာဒီ share care လုပ <sh arp ça> yeah. <else> ်ဖို့လုပ်နိုင်ရင် patient တွေအတွက်အများကြီးကောင်းပါတယ်အဲ့တော့ဒီ share care ကိုပေးနိုင်ဖို့အတွက်ကိုဆိုလို့ရှိရင်ကျမတို့ sharing of the knowledge between us ကလည်းအရေးကြီးပါဗောနော်အဲ့တော့ ဒီအခုကာလမှာပေါ့เนาะဟိုကိုဗစ်ရဲ့ဒီကျမတို့ခံစားရတဲ့ကိုဗစ်ရဲ့ impact ပေါ့เนาะဒီဟိုဒီ time ဟိုပါအတန်းပြီကျမတို့ရဲ့အတန်းပြီမှာအထူးသဖြင့် under developed ဖြစ်တဲ့အတွက်ကြောင့်မလို့အဲဟို economically socially เนาะအရာရာအမျ no? ားကြီးကျမတို့မှာ disadvantages တ no? ွေ negative impact တ e e e no so ွေအများကြီးရှိပါတယ်ဒါပေမဲ့အဲ့ဒီအแทးကကျမတို့အဲကောင်းတဲ့အချက်ကလေးတခုကတော့ဗာလဲဆိုလို့ရှိရင်အရင်တော့ဆိုရင်ကျမတို့ CM တွေလှုပ်လို့ရင်ဒီမရန်ကုန်မန္တလေးမြို့ကြီးနဲ့တိုင်းနယ်ပြည်နယ်မြို့ကြီးတွေမှာပဲကျမတို့ကဒါလုတ်ကြရတယ် team ကလှည့်လည်သွားလာပြည့်ခါအဲ့တော့ကျမတို့အကုန်ကြကြီးများတယ်အဲပြီးလို့ရှင့် participant တွေအထူးသဖြင့်ဒီနယ်က เออဒီဆရာရှင်မတွေအနေနဲ့ရန်ကုန်ကိုဒီဟိုကိုကိုကိုပိုင်းဒီကိုရဲ့အုံကလင်းနဲ့ကိုရဲ့ဒီအရေပိတ်ထားပြီးတော့ဒီရန်ကုန်မန္တလေးမြို့ကြီးတွေမှာလာတက်ဖို့ဆိုတာလည်းအများတမ်းမဖြစ်နိုင်ပါဘူးအဲ့ခါကျတော့အခုဒီကိုဗစ်မှာတော့ကျွန်မတို့ဒီ CM တွေကို through online လောက်လာလို့ရတဲ့အတွက်ကြောင့်လို့ကောင်းတဲ့အချက်ကတော့ဗာလဲဆိုလို့ရှင်ဒီ sponsor company ဘက်ကလည်း အဲဒီအကောင်ကြဲနည်းနည်းနဲ့ဒီ CM တွေကိုလုတ်ပေးလို့ရတယ်ပါတစ္စစ်ပန်နေအနေနဲ့ကုတ်အိမ်ကနေပဲဒီ learning process ကိုလုတ်လို့ရတယ်တို့တို့အတွက်အချိန်ကုန်နေတတ်တာနေကုန်နေတတ်တာ traveling expenses စီလည်းညော့သွားတာပေါ့เนาะအဲ့ခါကျတော့အဲ့တော့ဒါဒီ covid ရဲ့အဲ positive ဟိုဟို impact ပေါ့လေဒါကျမတို့ဒါအတွက်ကတော့ကျမတို့ရဲ့ ဟို continue learning မ so, ှာတော့တော်တော်လေးကိုကောင်းမွန်တဲ့အချက်ပေါ့เนาะဟို now ကျွန်တော်တို့အနေနဲ့ဆိုလဲဒီနိုင်ငံ locally မှာနေမဟုတ်ဘော့ regional တို့ဒီနိုင်ငံညာတို့ဆိုရင်ခရိုင်းဆိုရင်ကျွန်တော်တို့ကဒီ under developed country ဆိုတဲ့အခါကြာတော့ကျွန်တော်တို့အဟို conference တွေကို up to date knowledge တွေရဖို့အတွက်တက်ခြင်းเนี่ยအခါမှာအရင်ဆိုလို့ရှိရင်ကျွန်တော်တို့က budget ကိုအရင်တွက်ရပါလေအအခုဆိုလို့ရှိရင်လဲကျွန်တော်တို့ဒီ online ဟာလေးတွေရဈေးတက်တာလဲဆိုတဲ့အခါကြာတော့အဲ့ဒါလေးတွေဒီ now တစ်ခါ post ဟိုဟာမှာ conference မှာ သူကဒီအွန်လိုင်း access ကို set ပြီးပေးတဲ့အတွက်ကျမတို့တွေလည်းတက်ရတာကြီးလည်းပို့လွှဲလာတယ်ပေါ့လေဒါကတော့ဒီအာတာချက်ခလေးပါအဲ့တော့ dimensional series နဲ့ပတ်သက်ပြီးတော့ပြန်ပြီးပြောရလို့ရှိရင်တော့အမှကျမတို့ခါတိုင်းပုံမှန်လာပြီးတော့ဒီ company တွေကနေပြီးတော့ oh dimensional နဲ့ပတ်သက်ပြီးပြောပေးပါဗာလေးပြောပေးပါဆိုလို့ရှိရင်ကျမတို့လှုပ်လှုပ်လှုပ်ဆင်ရတော့ dimensional talk တွေကိုကျမတို့အများစုလောက်ကြတာကတော့အဲ့ treatment targeted ပိုဖြစ်တာပေါ့နော်အဲ့တော့အဲခေါင်းစဉ်တစ်ခုဟိုဘယ်လိုလဲပြောကြမှာလဲ30 40 minutes အတွင်းမှာ အဲ جماعه တို့ဒီစပီကာနှစ်ယောက်သုံးယောက်သုံးမဟုတ်ဟိုပြောကြရဲပေါ့เนาะပြောကြရဲခါမှာတော့ جماعه တို့ကဟို sort of rushing ပ uh, ေ deep, uh, uh, ါ့အဲပြီးလို့ရှိရင်ဒါ ਉਹ ဘဲဟာဘာမှအဲ့လိုမျိုးဒီ in depth သုံးမဟုတ်နည်းနည်းလေး deep ပါသွားဖို့အတွက်အဲအခွင့်အရေးအမြင်မရပါဘူးအဲ့ဒီခါကြာလို့ရှိရင် جماعه တို့က doesn't go doesn't go ပဲ superficial ပဲသွားနေတာဖြစ်တာပေါ့เนาะအဲ့တော့ဂျမန်ရှောက်လိုယောဂကြာတဲ့ခါကျတော့ဒါဆရာတို့ဆမမိုဒီ community မှာအများကြီးနေနေတဲ့ဆရာတွေအနေနဲ့သိပါ အဲ့တော့ဟိုကို့အချင်းချင်းတွေထဲမှာတော့ပဲကိုယ့်ရဲ့အဆွေမျိုးတွေထဲမှာတော့ပဲအဲကလင်းနစ်ကိုလာတဲ့လူတွေထဲမှာတော့ပဲနော်မာလဲဆိုတော့မှတ်ဉာဏ်မကအောင်အသက်ဟို20ပတ်ဝန်းကျင်အရလဲအဲဗာလဲဆိုတော့စမတ်မှတ်ဉာဏ်ကြီးအရန်မေ့တယ်အရန်မေ့တယ်ဆရာဆရာမဆိုတာဒါဆရာတို့ 哦တန်းနေကြတာဖြစ်မှာပဲပေါ့အဲ့တော့ကျမတို့ကလူနာကမှတ်ဉာဏ်တွေမကောင်းတော့ဘူးလို့ပြောတာနေပဲအဲဘာလဲဆိုတော့သူ့ကို dementia treatment ပေးရတော့မှာလား哦ဟုတ်ပြီအသက်တော့ကြီးတယ်မှတ်ဉာဏ်ယိုမဲ့ရွယ်ပဲ dementia ဖြစ်မဲ့ရွယ်ပဲဒါပေမဲ့အဲ့ဒါဟိုယောက္တူကနေပြီးရောအိမ်ကပြောတယ်သူကိုယ်တိုင်ကပြောတယ်အဲ့ဒါနေဝကျမတို့က treatment ကိုတန်းပေးလိုက်ရမှာလားဆိုတဲ့အခါကျတော့ dementia ဆိုတဲ့ရောဂါရဲ့ diagnostic treatment တီး เอิ่มเดี๋ยวတော့လွယ်မနေဘူးပေါ့เนาะတို့တော့ကျမတို့ primary care physician နေနေလုံးဝအလံဝေးပြီးတော့ဒါဘူး diagnosis မလုပ်နိုင် treatment မပေးနိုင်တဲ့ဟာမျိုးလားဆိုလဲလုံးဝမဟုတ်ပါဘူးအဲ့ခါကျတော့ကျမတို့ကအဲ့တော့ဒီ Isaiah နေပြီးရခါကျတော့ dimension နဲ့ပတ်သက်ပြီး talk လေးပြောပေးပါလို့ကျမတို့ဟို လာပြီးတော့ request လုပ်တဲ့ခါမှာအဲနဲ့ကျမကတို့ကိုမေးတယ်အဲ့တော့ဒီဒီ series လို့မျိုးနဲ့လုပ်လို့ရှိရင်တော့ကျမ target ထားချင်တာကဘာလဲဆိုလို့ရှိရင် primary care position အဲဆရာဝန် general practitioner တွေကိုရဲ့ဘာလဲဆိုတော့ coverage ကလူနာတွေနဲ့တကယ်ကို first ဟို contact point ညာဆရာဝန်ဆရာမတွေဖြစ်တယ်အဲ့ခါကျတော့ဆရာရောရဲ့ coverage နဲ့ဆရာကလူနာတွေကိုအများကြီးကျမတို့ specialist တွေနဲ့အများကြီးပို့ပြီးတော့ support ပေးနိုင်တယ် care ပေးနိုင်တယ်အဲ့ခါကျတော့ demand ရှိတဲ့လူနာတွေကြီးကျမတို့စီကိုတချို့ဒီလာနေကြမလို့ပဲ ရဲ့ဆရာတို့ဆရာမတို့ရယ်စက်တင်မာတွင်ပေးလို့ရတဲ့ဟာရှိတယ်ပေးလို့အများကြီးပေးလို့ရတယ်အဲကျမတို့ဆီကနေပြီးတော့ဥမာ treatment ကို diagnosis ရသွားတယ်တချို့ difficult case လေးတွေပေါ့နော်အဲတော့ specialist ဆီမှာ diagnosis လုပ်တယ် management initial part ကိုလုပ်တယ်အဲ့ဒါပြီးသွားလို့ရှိရင် continue care ကိုဆရာတို့ဆရာမတို့အနေနဲ့ အများကြီးဆက်ပြီးလုတ်ပေးနိုင်နေတယ်အဲ့တော့ဒီ setting လေးဟိုရှိတဲ့အဲ့အတွက်ကြမလို့ جماعه တော့မလည်းဆိုရင်ဒါဆိုရင် جماعه တို့ဟို to refresh your memory ပေါ့နော်နောက်ခကြတော့အဲ့တော့ جماعه တို့ဒီအာမှာ share care ဟာလေးကိုဘယ်လိုလုတ်ကြမလဲအဲ့အတွက်ဒီ knowledge လေးကို share လုပ်ဖို့အတွက်ကို series လေး၄နဲ့ dementia ရဲ့ topics အကုန်လုံး enzyme လေးပါမେ different types of dementia ပေါ့နော်တီတင်းတိထိုက်တဲ့ level လေးတစ်ခုကို جماعه တို့ share လုပ်လို့ရှိရင်ကောင်းမယ်လို့ جماعه ပြောတဲ့အခါကြတော့တို့ရလဲဝင်းမြတ်ဝင်းတာနေအဲ့လိုလေးလုတ်ပါမယ်ဆိုပြီးတို့ actively ပဲဟိုပြောဟိုပါ ဟိုဟို organize လုပ်ပေးပါတယ်အဲ့အတွက်လည်းဒီမှာတက်လက်ဆားတဲ့ e sign company နဲ့ team တစ်ခုလုံးကိုကျေးဇူးတင်ကြောင်းပြောချင်ပါတယ်အဲအဲ့လို commitment လုပ်တဲ့အချိန်မှာလည်းပဲ جماعه လည်းကိုဟိုပါကိုစဉ်းစားရပါတယ်ဘာလဲဆိုတော့ဒါ جماعه ရဲ့ဟိုပါတော့ဟိုဒီအချိန်မှာကြာတော့ကျွန်တော်တို့အယွေတွေအများဆုံးကတော့ဟို送ရောဆန်ရောပေါ့နော်ဒီနှစ်ခုလုံးအဲ့အတွက်ကိုခဲလုံးနေရတဲ့အချိန်ဟိုမိဘအသက်ကြီးတဲ့မိဘတွေရှိတယ်အဲနောက်ကိုရဲ့ဟိုကလေးတွေရှိတယ်နောက်ဒီဘက်က ဟိုဒီကျမတို့ဒီ middle age အရွယ်ရဲ့ဟို middle age center ဘောလေအဲ့တော့အဲ့ဟာလေးကြီးရှိတယ်ပေါ့အဲ့ခါကြာလို့ရှိရင်ဒါလေးတွေလုတ်တဲ့ခါမှာကိုယ့်ရဲ့ကိုယ်ပိုင်အချိန်တွေကနေအထူးသဖြင့်ဒီလိုမျိုး serious like ကြာတဲ့ခါကျတော့ commit ပို့လုတ်ရတာပေါ့နော်ဒါမဲ့အဲ့လို commit လုတ်တဲ့ခါမှာတော့ကျမကတော့ဒီလိုတွေးပါတယ်ဘာလဲဆိုရဲခါကျတော့တစ်ခုပြောမယ်ဆိုရင်ကျမကိုယ်တိုင် prepare လုတ်ရတဲ့စာတွေပြန်ဖတ်ရတယ် machine လာတယ်အဲ့တော့တချို့ဟာတွေမေ့နေတဲ့ဟာတွေလည်းပြန်ပြီး refresh လုပ်လို့ရရတဲ့အတွက်ကြောင့်မလို့ဟိုစာဖတ်ဖြစ်တယ် အတွက်လည်းအကျိုးရှိတယ်ဟိုတက်ရောက်တဲ့ဆရာကြီးဆရာမကြီးတွေအတွက်လည်းအတိုင်းအတာတစ်ခုကြည့်အကျိုးရှိတယ်နောက်ဆုံးအန်ယူဆာဖြစ်တဲ့ကျမတို့ရဲ့အခဲကိုလက်ခံယူมาဖြစ်တဲ့လူနာကြီးအတွက်ကိုလည်းအကျိုးရှိတယ်လို့ယူယူဆားတဲ့အတွက်ကျမလည်းဝန်ပန်းတက်တာနဲ့ပေါ့နော်ဟိုလို啊လုတ်ချင်มาတယ်အဲနောက်အဲ့လိုလုတ်တဲ့ချိန်မှာတော့ကျမကခုနကပဲ team နဲ့ဒါလေးမစခင်ပြောတာကိုကိုကိုလည်းစမ်းမှာဖို့တော့ဆွတန်းပါတယ်လို့ဘာလဲဆိုရဲခါကျတော့အဲစမ်းမှာမှာလည်းဒါလေးကိုဆက်လုပ်နိုင်มาဖြစ်တဲ့အစားကတော့ကျမကဒီ programer ဒီဟိုပါနော်ဒီ other neurologist ကိုပါ ဒီအပိုင်းလိုက်ပေါ့နော်ဒါပေမဲ့အဲဝမ်းရီဇန်လေးကြောင့်ညီမအဲ့ဒါမလုပ်ဖြစ်တာပါတင်းနဲ့လည်းညီမအစားအရောပြောပါသေးတယ်အဲ့ဒါပါလဲဆိုတော့အဲ့ခါညီမဒီ series မှာဒီဟိုဘလို symptoms ကို analyze လုပ်ပြီးတော့ test လေးတွေမှာညီမတို့ရဲ့ ကိုပေးတဲ့အခြေအနေတွေကလည်းပြီးရောပေါ့နော်။ဥမာကိုနိုင်ငံခြားမှာလိုဟာ dementia အတွက်ဟာ neuro psychiatric test ကြီးတွေပါတယ်တယ်။ကျမ UK မှာကျမเสีย dementia ကိုကျမ test လုပ်တဲ့နေရာ dementia ကို specialize လုပ်တာပါ။အဲ့မှာ center research center ရှိပါတယ်။အဲ့ခါကျတော့အဲ့မှာဆိုလို့ရှိရင်တို့ရောတခဲကို share လုပ်တာ။ case time ကိုတို့ရောပါ research purpose နဲ့ပါတဲ့အတွက်ကြောင့်လိုဟာ spec တွေရော pad တွေရောဓာရီရောညာရီရောအဲ့ဒါတွေပါအကုန်လုံးလုပ်တယ် neuro psychiatric test စီဆိုလို့ရှိရင် the whole land ကိုလုပ်ကြ။လုပ်ကြတဲ့ခါကျတော့ ကြမ်းပိုင်ကျမတို့စက်တင်မှာ data တွေလုတ်ဖို့ဆိုတာ aim တောင်မက်လို့မရပါဘူး။သို့တော့ကိုယ့်ရဲ့ရှိတဲ့ available resources เนี่ยကျမတို့က data ကိုလုတ်ဖို့အတွက်မှာအထူးသဖြင့်ဟို GP setting မှာပေါ့နော် data လုတ်နိုင်ဖို့အတွက်ကိုကျမတို့ကအာ data ကိုရည်စူးပြီးတော့ data လုတ်ကြမှာဖြစ်တယ်ပေါ့နော်။ဆိုတဲ့အခါကျတော့အဲ့တော့ဟိုဟို ကျေရို့အနေနဲ့လေဒါလေးကိုဟိုစင်ဆက်မပြတ်လေးတတ်သွားရင်ကျမကလည်းဟိုကျွမ်းမာနေတဲ့အတွက်လုံထနိုင်မယ်။အဲ့တော့ကျမကကုနာပြောတဲ့ဒီ series ကိုပုံဖော်တဲ့နေရမှာကျမကဒီလိုအဆင့်အဆက်လေးတွဲကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီရဲ့ဟို framework လေးကိုကျမကပုံဖော်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျမပဲဒီ framework လေးအတွင်းမှာ ໂລເຈນເນပုံစံໂຫပြောတာດີໂຫໂຫເບອັນມາສຽງຮູ້ວ່າມາໂປຈູ້ຊິແມ່ທີແນດ້ວຍຈັງມາດາໂຫຕົກໍດໍລົກໄລ່ຢາດາຜິດປາແດເບບໍນໍສະນໍແລລະອဲ့ລໍອဲ့ລໍເລດແຕຄວ້ຈາມະລໍຈັງມາດີຄອມິດເມັ້ນອີນେອັມຍາບໍນໍແລລະອຸບມາບຽວລຸຊິຈັງມາຢີຊາບຽວນາແລລະໂຫບາແລໂຊລະລາສມິນິດ .com ດາຄະກະເລຜິດຕົ້ແດພຣີເປໂລຍິນແນເບບໍນໍມະນີ အဲဒ <py> ါပ <ics> ွဲမစခင်မှာ جماعه ဆယ်ခွဲလောက်မှာမိုက်ဂရိ جماعه အကြီးအကျယ်ရရတဲ့ခါကျတော့အခုစိတ်တောက်တယ်ပြီးတော့ညအဲလိုဒီ၄၅ရက်မှာမှာပါဝါပွိုင်းတွေကို جماعه တခါလေးကြားအိုင်ဒီယာမရအောင်ပေါဘလိုလေးပေါ့နော်ကိုကအပြောကောင်းတဲ့လူမဟုတ်တော့ဟိုဗာလဲဆိုလို့ရရှင်ဟိုဘက်အန်မှာဟိုနားသာနားထောင်အောင်အနေပြီးလဲပြောရင်ဆိုတဲ့ဟာမျိုးပေါ့နော်ဟိုအဲလိုမျိုးလည်းမဖြစ်စေချင်တော့ကိုတတ်နိုင်တဲ့ထဲကနေ ကိုရဲ့လုံနိုင်တဲ့လောက်တည်းကနေစူးစားပြီးတော့ဘလိုလေးနဲ့ပြီးအင်ဖော်မေးရှင်းလေးပြီးရင်တော့ဟိုအဆင်ပြေလောက်လဲပေါ့เนาะပူရှင်လောက်လဲဆိုတော့ဟာကိုတွေးတယ်နောက်အဲ့ PowerPoint အကုန်လုံးကလဲကျမရဲ့ကိုဘိုင်အိုင်ဒီယာပေရှန့်ရဲ့စနေရီရအစကျမတွေးတဲ့ပေရှန့်ညီရဲ့စနေရိုလေးတွေကိုဟိုလောက်တာဖြစ်တဲ့အတွက်ကျမအတွက်တော့ နော်တဖက်ကပြောရင်ပြင်းမှန်းပါတယ်အဲဆိုရဲခါကျတော့အဲ့တော့အခုလိုမျိုးမိုင်းဂရိန်းထားတဲ့ခါကျရင်ပြီးရင်အိမ်မှာပေါ့နော်ဟိုဘာလဲဆိုတော့အလုတ်ရှုပ်တော့ဒီဒီဒါလေးလှုပ်ရင်းနဲ့ဆိုတော့ခေါင်းကိုက်တဲ့ခါကျခေါင်းကိုက်တဲ့ဂိုက်တဲ့တင်းညင်းတင်းညူဆိုတော့အဲ့တော့ဟိုတဖက်ကပြောရင်ခေါင်းချိုးတွေအများကြီးဖြစ်တယ်ပျော်တယ်လှုပ်ရတာလဲကိုကိုယ်တိုင်းလည်း motivated ဖြစ်တယ်ဒါမဲ့တခါလေးကြာရင်တော့အဲ့လိုမျိုးမိုင်းဂရိန်းထပ်ပြီးတော့အဲ့လိုတခြားဟာတွေနဲ့ရှုပ်ရှက်ကတ်သွားတဲ့ခါမှာ timeline နဲ့မီပေါ့နော်ဟိုကို commitment ကိုပြီးအောင်လုပ်တဲ့ခါမှာဟိုအိမ်မှာတော့ ဟိုရောက်ကြမျက်ဆောင်ထိုးတာတော့နည်းနည်းခံရတာပေါ့เนาะတ ഞ്ഞി တညူနဲ့ပြီးတော့လဲစီယံမီတွေလက်ကံမျက်မီတော့ပြောနေပြန်ပြီပေါ့เนาะဆိုရဲခါကျတမတော်ခုနနောက်နေနောက်ဆိုလက်ဂိတ်တွေဆွဲပြီးတော့လို့လမ်းမပေါ်လေးမှာရောင်းလည်လဲနေဆိုရဲအဲ့ဒါအိမ်ကဒီလောက်တွေအလုပ်တွေရှုပ်တာနဲ့ချားလိုက်လို့ပဲလို့ဆိုပြီးတော့ကျွန်မဟိုခေါ်ယူကြွေးမွေးကြပါလို့တော့နောက်နေပါသေးတယ်အဲ့တော့အပြန်ပြီးတော့ပြောရလိုရှိလို့ရှိရင်ကျွန်မတို့ဒီအဲဒီမန်ရှာစီယံမီစီးရီးလေးကိုဒီနေ့အချိန်ပေးပြီးတော့အာတက်တက်လူတွေစိတ်ဝင်စား เน่အချိန်ပေးပြီးတက်တဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်အဲ့တော့ဒီ CM program တဲ့မှာတော့ဟိုနှစ်လတစ်ခါပေါ့เนาะအစားဟိုကျမတို့အခက်အခဲလေးကြီးလဲရှိမှာဆိုတဲ့အခါကြာတော့အဲ့လိုလေးလှုပ်ထားဒါမဲ့တစ်ခါကြာတော့နည်းနည်းလေးကြာသွားရတဲ့အခါကြာလို့ရှိရင်ဟိုပါပေါ့เนาะရှေ့ရပြောထားရတယ်နောက်နဲ့မှနည်းနည်းလေးတွေးသေးသွားမလားအဲ့တော့ကျမတို့တစ်နှစ်အတွင်းမှာအခုတော့ team နေတဲ့ကျမတို့ဟိုပါပေါ့เนาะဟို season လိုက်တဲ့ဒီ2023လေးတည်းမှာပဲ program လေးကိုပြီးအောင်ကျမတို့အားစိုက်ပြီးတော့လုပ်လိုက်တဲ့ဆိုလို့ရှိရင်ဆရာတို့အတွက်လည်းဟိုအကျိုးရှိမလားလို့ ဆိုပြီးတော့ကျမတို့အဲ့လိုလေးစီစဉ်ထားပါတယ်။အဲနောက်ဆရာတို့တက်ရောက်တဲ့လူတွေရဲ့ email လေးယူလေတို့ကို company ကိုယူထားဖို့ကျမ request လုပ်ထားပါဗာ။အဲအဲ့ဒါကျမကျမတို့ရဲ့ဥမာဒီ core participant ပေါ့နော်။ကျမခုနကတော့နှောင်းနေ။ဒီနေ့အတွက်ပွဲတွေလည်းထပ်တယ်လို့ကလေးတွေကပြောကြတဲ့အခါကြတော့တက်တယ်လို့အသိရှိရင်ကျမတို့ရဲ့ပွဲကြီးဒီအောင်မြင်တယ်လို့ကျမယူဆပါမယ်လို့ဆိုပြီးတို့ကိုကျမနှောင်းနေပါဗာ။အဲ့တော့အခုတော့အသိသက်ကြော်တယ်လို့သိရတဲ့အတွက်ကျမအတွက်တော့ဒါ အဲ့တော့ call participant တွေအတွက်ပေါ့เนาะအဲ့တော့ جماعه ကလိုအပ်လို့ရှိရင် جماعه ဟိုဒီ power point တွေကို share လုပ်ဖို့အတွက်เนาะနောက်တစ်ခါကျတော့ဒီအပြန်အလှန် جماعه တို့ဒီ meeting ဓာတ်လေးတွေပေါ့เนาะဒီ time frame အတွက်မှာမမင်းနိုင်ခဲ့ရင်လည်း جماعه ဒါကိုဟိုတာဝန်ယူပြီးတော့ ချေပေးဖို့အတွက်ကို جماعه ဟိုစဉ်းစားထားပါတယ်အဲ့ဒါကြောင့်မလို့ဒီ program အပြီးမှာတော့ جماعه တို့ကဒီ CME series learning objectives တွေကို fulfill လုပ်တင်တော့လုပ်နိုင်မယ်လို့လည်း جماعه ကတော့ positively မျှော်လင့်ပါတယ်။အဲ့ဒါကြောင့်မို့ဆရာတို့ဆရာမတို့လည်း regularly တက်ပေးဖို့အတွက်ကို request လုပ်ပါရဲပေါ့နော်။အဲအဲ့ဒါနဲ့ جماعه ရဲ့ introduction လေးကို جماعه ကအဆုံးသတ်ပြရစီ။အဲ့ဒါပြီးရင်တော့ جماعه talk လေးကိုစပါမယ်။ ဒါတော့ဒီမယ့်ရှေးကပေါ့နော်ဟို dimensional talks လေးတွေကိုတချို့ဟိုတက်ဖူးတဲ့လူနေကျွန်မ MMA မှာပြောဖူးတယ် GP session မှာပြောဖူးတယ်နောက်ဒီဟို CM မှာဟိုလေးပေါ့နော်အလင်းသင်းသလိုဟိုပေါ့ dimensional နဲ့ပတ်သက်ပြီးပြောဖူးတာလေးရှိတဲ့အတွက်ကြောင့်ကျွန်တော်တို့တချို့ဟာလေးတွေဒီကျွန်မထပ်တဲ့ PowerPoint slide လေးညီအစ်ကိုအမြဲတမ်း regular CM တက်တတ်တဲ့ဆရာကြီးအတွက်တော့ရှိပါလိမ့်မယ်တချို့ဟာလေးတွေဒီထပ်တော်လဲပဲဟိုကျွန်မ refresh လုပ်ချင်ပါတယ်ဘာဖြစ်လို့လဲဆိုရဲအခါကျတော့ဒီ basic framework လေးကိုသိဖို့အတွက်ကိုကျွန်မအာရည်ရွယ်လို့ပါ เนาะเออ learning objectives บ่เนาะดาทีนี้ talk ได้บ่ครับจ๊ะมา the whole CME program อวดโก learning objectives อ่ะบาเลยဆိုလို့ရှိရင် to effectively diagnose persons with dementia เออคุณน่ะပြောတယ်လို့ပဲเนาะအဲ့တော့ကျွန်တော်တို့ဒီမှာတချို့ဆိုရင် severe dementia ပေါ့ moderate dementia severe dementia ပေါ်တင်းရေးတည်တာနေပြီဘာလဲဆိုတော့ យយោពពំកို့ဒီមីតាស៊ុ ਨੇ community យតਾมาအားဒါငွေပြန်နေပြီ आ, းဆိုပြီးတော့ទីតាနေပြီးသားလူတွေបងเนาะតិចខ្លួនណាទេជីលូលូណាမျိုးဆိုលុយရှင်ក្រុមពួក treatment ងបေးလို့យပြီးအားបာမ high flow test စီបាទឯលိုမျိုးតខ ારે advanced စီမលូဘူးအဲ့ဒါဆိုលុយရှင်ဒီ primary care setting မာရင်ပေးလို့ရနေတဲ့အာမျိုးလေးတွေဒီမှာတို့စီကိုတချို့ဟိုဟွာပေါ့ပေါ့နော်ဟိုတကယ်ဟိုမလိုပဲねဟိုဟွာပေါ့ရောက်လာသလိုဖြစ်တာပေါ့နော်ဒါသူတို့ရဲ့မြို့သူတို့ရဲ့နေမာရင်ဟိုသူတို့ကိုဒီကြည့်ပေးနေတဲ့ဆရာဝန်ဆရာမတွေကနေပြောဒိုင်အဂနိုစလိုလုပ်ရတဲ့မန်နေဂျ်မန့်လုပ်လို့ရတယ်အဲ့မှာမန်နေဂျ်မန့်ဘက်မှာခက်လာတော့မှလိုအပ်သလိုဟိုစိုက်ကီယက်ထရစ်စီကိုပို့ခြင်းအဲဒီဟိုဟွာပေါ့ behavior and psychiatric symptoms စီများလာလို့ရှင်စိုက်ကီယက်ထရစ်ကိုပို့တာတို့လိုအပ်လို့တော့မှ secondary ဒါမှမဟုတ်လို့ရှင်တက်ရွှေကေ တို့ပို့တာလို့ပေါ့เนาะအဲ့ခါကျတော့အဲ့လိုလူနာမျိုးတွေပေါ့เนาะနောက်တစ်ခါကျတော့ဘာလဲဆိုလို့ရှင် early ပေါ့ကျမတို့အဓိကကဘာလဲဆိုတော့ dementia ရက full blooming တည်တာနေမှဆိုရင်ဆရာတို့ဆမတို့တည်တဲ့အတိုင်းပဲ treatment ဒီအချိန်မှာပေးပေးမှာလဲ effective မဖြစ်တော့ဘူးအဲ့အချိန်မှာဆိုလို့ရှင် care pattern တွေတော့အများကြီးများနေတယ်အဲ့တော့ကျမတို့ကတတ်နိုင်သလောက် slow down လုပ်နေတာပေါ့ဒီ dementia process it is irreversible အဲ့တော့ကျမတို့ဒီ cure လို့လို့မရဘူးတို့တော့ဒီရဲ့ဟာမှာ early မှာပြီးခဲ့ရင်တော့တို့ရဲ့ research ရအ evidence based medicine ရတို့ကပြောထားပြီးသားပဲဘာလဲဆိုလို့ရှင်တို့တို့ဒီ

the slow download uh, e so uh, လ so ို ati, ့ညာဒီ process ဆိုအာ e ro, so, actively, းအားချမ်းမီးကြပို့ကျမတို့ကအကြောစာကြာမယ်အဲ့တော့တချို့အားလိဓမန်ရှားဟာကိုအားလိဓမန်ရှားမှာဒီအားလိဓမန်ရှားလို့ပြောဖို့ညာဓမန်ရှားလို့ပြောဖို့ဆိုလို့ရှိရင်ဒါဒီအဲကိုအတွက်ဆိုလဲအဓမန်ရှားရသွားပြီဆိုရင်ဒါဒီ irreversible ဖြစ်တယ်ဆိုတာသိတယ်ဒါဒီတော်တော်လက်ခံရခတ်ပါတယ်အထူးသဖြင့်ဒါလဲဆို Active လीအလုပ်လုပ်နေတဲ့ပေါ့เนาะ whether educated or non educated ဟုတ်တယ်လားเนาะအဲ့တော့ဒီ family မှာ main income ကိုရှာနေတဲ့လူအဲ့လိုလူຫນားတွေအတွက်ကဓမန်ရှားစပြီဆိုရင်ဒါဒီ quite အဲ့တော့ကျမတို့အာလိဒမန်ရှားမှာကုနိုင်လေရင်ဘာလဲဆိုတော့အကကြာတော့သူဆက်ပြီးတော့ actively လုပ်နိုင်တဲ့ live မှာသူဆက်နေလို့ရတယ်အဲ့တော့ကျမတို့ဒီ consequences <laughs> တွေကိုအများကြီးကျမတို့ကာကွယ်လို့ရတယ်အဲဒီ slow down လုပ်ထားလို့ရတာဖြစ်တဲ့အတွက်အဲ့တော့အာလိဒမန်ရှားလို့ case မျိုးမှာကြာလို့ရှိရင်ကျမတို့ကအလွယ်တကူနဲ့ကျမမှတ်ညာရော့နေပါပြီကျွန်တော်မှတ်ညာရော့နေပါပြီလို့ပြောလိုက်ရုံနဲ့ဆရာတို့ primary care setting မှာဒါ ઓ diagnosis ကို definite diagnosis or အဲ့ဒီအနိစတ်ဆုံး diagnosis လို့ပို့မလွှဲပါဘူးအဲ့လို case တွေမှာကျမတို့ဒီ specialist care setting မှာဒါမှကျွန်မတို့ဘာလို့ test တွေကိုအသုံးပြုရလဲနောက်တစ်ခါကြာလို့ရှိရင်ဒီ imaging တွေကိုအသုံးပြုရတယ်အဲ့ဒါရင်းနဲ့မှာကျွန်မတို့က diagnosis လို့ရတော့အဲ့တော့ကျွန်မတို့က early မှာမိကျင်တယ် early မှာမိကျင်တယ်တကြောင့်မလို့ဒီ data မှာ what are the early symptoms ပေါ့နော်ဘာဖြစ်လို့ကျွန်မတို့က early dementia လို့ပြောစလဲဆိုတဲ့ဟာကိုဒီသုံးသိတဲ့ diagnostic criteria တွေသုံးသုံးသိတဲ့ test လေးတွေကိုကျွန်မဒီမှာ ဟုတ်နော် local setting ပေါ့ကျမတို့ရဲ့ဒီ poor resource setting နဲ့လိုက်လျောညီထွေဖြစ်မဲ့အားလေးကိုကျမကြိုးစားပြီးတော့တင်ပြมาဖြစ်တဲ့အဲအကြောင်းကိုကျမရဲ့ learning objectives နောက်တစ်ခုက to recognize early symptoms of dementia and to do timely referral of the patients for specialist care when necessary เนาะ necessary ဖြစ်တဲ့အခါနောက်တစ်ခါကျ to utilize resources available for patients with dementia ဘာလို့လဲဆိုရဲအခါကျတော့ကျမတို့ကအဲဒီ dementia patient ၏ အဲ <lad> ့တေ or less or less ာ so behavior, <h CR 1> ့ကိ like ုယ်တို့ကျမတို့ဘာတွေက like really ျမတို့ဘာမှပြည်နေနေပေါ့နော်ကိုနိုင်ငံခြားသွားနိုင်တဲ့အုပ်စုကတော့တချို့ဟာကိုကျမတို့ဆီမှာမရအောင်မသေးကြရင်ကျမတို့လှုပ်ရတယ်ပေါ့အဲ့တော့ကျမတို့မှာ99%ကတော့ဒါပွင့်နေပြောလို့ရှိရင်မသွားနိုင်တဲ့အုပ်စုဖြစ်တယ်အဲ့ခါကျလို့ရှိရင်ဟုတ်ပြီကျမတို့ဆီကို refer လုပ်တယ်ဩတို့မဟုတ်ဆရာတို့က primary ကနေ secondary refer လုပ်တယ် secondary ကနေ dashboard refer လုပ်တယ်ဩ primary ကနေပြီးလိုအပ်လို့ကဲ dashboard မှာမှရမယ်ဆိုပြီးတော့ refer လုပ်တဲ့အခါမှာကျမတို့ဒီ diagnostic steps စီကျမတို့ provide လောက်နိုင်တာပဲရှိလဲเนาะ what are the screening test ပေါ့เนาะအဲဘာ imaging တွေကိုတော့ဟိုလှုပ်လို့ရနိုင်လဲဆိုတဲ့အားလေးတွေကို جماعه ကဒီတန်းမှာဒီ series set မှာ coverage ရအောင်တတ်နိုင်ဆုံးပေါ့เนาะ indented မဟုတ်တော့လဲပဲနည်းနည်းလေး جماعه တို့ခိုင်းိုင်းပြောနေကြ talk တဲ့ဆာလို့ရှိရင် جماعه တို့နည်းနည်းလေး detail ပြောသွားဖို့အစီအစဉ်ရှိပါတယ်အဲ့တော့ဒီ၃ချက်ကတော့ جماعه ရဲ့ main landing objectives ဖြစ်ပါတယ် အဲ wrote, ့တေ wrote, wrote, ာ့ဒီနေ့တောက်ဆင်းเนี่ยကတော့ overview ပေါ့အဲ့တော့ဗါလဲဆိုတော့ဒီကုနာပြောတယ် memory problem လို a, a, l are, l ့ပြောပြီးတော့လာတဲ a, ့လ e ူနာတွေကိုကျမတို့ကတွေ့တဲ့အခါမှာဟုတ်ပြီဘာဖြစ်လို့ကျမတို့က dementia လို့ပြောမှလဲ ကျမရှင်းရှာလို့ပြောဖို့အတွက်ဗားအချက်လက်တွေလိုရဲ့ပေါ့เนาะအဲ့တော့ဒီနေ့ content struct ကတော့ جماعه definition ပေါ့เนาะနောက်တစ်ခါ prevalence ဘယ်လောက်များလဲဒါထုံးစံအတိုင်းပေါ့လေ type severity ရှိလဲဘယ်လို جماعه တို့ diagnosis လုပ်မလဲပြီးလို့ရှိရင်ဒီ diagnostic criteria ကိုအသုံးပြုပြီးတော့ جماعه တို့ case scenario လေးပေါ့เนาะဒါ جماعه ရဲ့အဲဒီ patient ကြီးဇာနေပြီးတော့ဒီ patient ကြီး جماعه ဟိုဟိုဟာပေါ့ဂျုံခဲတဲ့ patient ကြီးရဲ့ real ဒီဟိုဟာ patient ကြီးရဲ့ scenario လေးနေ جماعه ပြင်ပြသွားမှာဖြစ်ပါတယ်အဲ့တော့ dementia တော့ဒါ conventionally ပြော defined လုပ်လဲဆိုတော့ it is a diagnosis a clinical syndrome of cognitive decline that is sufficiently severe to interfere with social or occupational functioning အဲ့တော့ mdd တဲ့ mdd တယ်ဆိုတာနဲ့တော့မပြီးသွားဘူးဗာလဲဆိုလို့ရှင်အဲ့ဒီ mdd ရဲ့ cognitive decline ပေါ့နော်ဒါပမာလို့ပြောရင်တော့ mdd ပဲညီမတို့ပြောလိုက်တာပေါ့ cognitive decline ဆိုတဲ့အာမှာဘာပြီးပါလဲဆိုလို့ရှင် memory တခုដែរမဟုတ်ကျွန်မတို့ mdd လို့ပြောလိုက် memory ပေါ့ memory တခုដែរမဟုတ်သူ့မှာအဲဟိုပါဝင်တဲ့ အဲဒီတခြားအားတွေရှိတယ်အဲ့ဒါဒီဘာဖြစ်ရမလဲဆိုတော့ကသူ daily ပေါ့အရှင်မဆိုလဲအရှင်မလျောက်အဲအလုပ်လုပ်နေတဲ့လူဆက်အလုပ်လုပ်နေနေရယုံသမားလဲယုံသမားလျောက်ပေါ့နော်ဟိုအဲ့တော့သူဒီအဲသူရဲ့ social occupational ကိုဒီနေ့တိုင်းလုပ်နေတဲ့ daily activity မှာ interfere ဖြစ်လောက်တဲ့အသည့်ဖြစ်တဲ့အကြောင်းမှာကျွန်တော်တို့ကအဲ့ကြမ်းမှာ dementia လို့သတ်မှတ်ပါတယ် WHO ကတော့ in other way WHO ကဘယ်လိုသတ်မှတ်လဲဆိုလို့ရှင် that is a deterioration in cognitive function beyond what might be expected from the usual consequences of the biological aging အဲ့တော့ညီမတို့ကအသက်ကြီးလာရင်ပျက်စီးတယ်တာမရဘူးညီမတို့ရဲ့အုတ်နောက်ကလေးတွေဒီတစ်ဖြည်းဖြည်းနဲ့ကျုံသွားတယ် အကျုံသွားတဲ့အခါမှာကျမတို့ဒီသူ့ရဲ့အကျုံသွားတဲ့အလျောက်ဒီ aging အရာကျမတို့ရဲ့ neuron cell တွေ loss ဖြစ်သွားတဲ့အခါမှာကျမတို့ aging ရာကျမတို့ memory တွေလဲယော့သွားကြရတယ် cognitive cognition ပေါ့လေ cognition တွေယော့သွားတယ်ဒါမဲ့အဲ့ cognitive ယော့သွားတဲ့ဟာကိုကျမတို့ dementia လို့မခေါ်အဲ့ဒါကြောင့်မလို့ဒီသူ့ရဲ့ biological aging ရဲ့ consequences ကြောင့်ယော့တာထဲမက cognition function deterioration ဖြစ်ပြီးဆိုရင်လေဒါ dementia လို့သတ်မှတ်ပါတယ်လို့ဒါ dewisho criteria အရာပြောပါတယ်အဲ့တော့ prevalence ကိ Pre ấy, mà, uh, no, ုကြည့်လိုက်ရင်အဲ့တော့65%နဲ့ကြော်ရတဲ့လူကတော့အဲ့မှာတက်ရမှာပေါ့เนาะဒီ5%လောက်ကတော့ dimensional ရှိပါတယ်တဲ့ Global prevalence ပေါ့အဲ့ဒီတခါမှဒီ east နဲ့ west နဲ့မတူအာ developed country နဲ့ under developed country မတူเนาะဘာလို့ကျွန်တော်တို့ဒီကျွန်တော်တို့ပမာပြင်လို့မျိုးဆိုလို့ရှိရင်အခုဆိုတော့ so vascular dementia အားအားတွေ့တာပဲတော်တော်ကိုစိတ်မချမ်းမမြေ့ပွဲကောင်းလာအောင်တွေ့ပါတယ်เนาะအဲ့အခါကျတော့ဒီနောက်ပိုင်း vascular dementia ပြောတဲ့အခါကျဝင်လဲပါပါမယ်ဘာဖြစ်လို့ဒီ impact ကဘလောက်ကြီးသလဲအဲဘလောက်ခဲမှာကျွန်တော်တို့ struggle ဖြစ်တယ်လဲဆိုတာလေเนาะဆိုတော့ အဲ့တော့ the prevalence อ่ะ ajamo dementia aging နဲ့လေဟိုအသက်ကြီးလာရင် dementia ပိုဖြစ်တာဖြစ်တဲ့အတွက် the prevalence increases with aging အ ajamo 65နှစ်ကျော်တဲ့လူတွေမှာဆိုလို့ရှိရင်အဲ့တော့1/3ကြော်ကြော်လောက်ကတော့အာဒါ dementia ရှိမှာပါပဲတဲ့အဲ့တော့လူနာတွေလာလို့ရှိရင်70ကျော်ပေါ့နော်အဲ့50ဒီ70ကျော်85ကျော်မျိုးလိုက်အဲ့တော့သူရဲ့ the way ဟိုပါကိုကြီးလာတော့ဥမာထားလိုက်ပါတော့ဟိုပါအတွက်လည်း parkinson အတွက်ဖြစ်ရင်ဖြစ်မယ် or အဲဒါမှမဟုတ် other ပေါ့နော် neurological problem အတွက်ဖြစ်ရင်ဖြစ်မယ်ဒါပေမဲ့သူတို့ရဲ့လှုပ်ရှားသွားတာ ဗုံတို့ရဲ့ပြောပုံဆိုပုံကြည်လိုက်လို့ရှင်မှန်ညာယော့နေရလို့ကျမတို့ကတင် အဲ့ခါကြတဲ့လူနာရှင်ကိုမေးလိုက်ကြခါမှာအဖိုးကအမှန်ညာနည်းနည်းညှို့တယ်ထင်တယ်နော်ဟာမညှို့ဘူးဆရာမဟာကောင်းလိုက်တာပါအမလေးဟိုသူ့ဟိုဘယ်တော့မှဟာမျာဘယ်တော့မှဘယ်လိုဟာဘသူ့ကိုအကျွေးပေးထားတယ်အဲ့ဒီကအစာအသေးစိတ်မှတ်မိတာပေါ့နော် they deny ပေါ့နော် actually ရတော့ဒါလဲဆိုရဲခါကြတော့အဲ dementia ရဲ့ symptoms ကြီးတွေက quite obvious အဲ့တော့အဲ့တော့အသက်85နှစ်ကျော်လို့ရှိရင်40%လောက်ရှိနေပြီပေါ့နော်အဲ့တော့ lifetime risk of dementia ကလည်းဆိုလို့ရှိရင် around 20%လောက်မှာရှိတယ် overall prevalence ကတော့ around 4 assessment လောက်မှာရှိတယ်လို့ပြောတယ်เนาะဒါတော့ prevalence ပေါ့เนาะအဲ့တော့ဟုတ်ပြီခုနကကျမပြောခဲ့တယ်အဲဟုတ်ပြီအသက်ကြီးလ ାଇ မိတတ်တာ ਨੇ အဲနောက်အများစုဒီအခု MCI ပေါ့เนาะ mild cognitive impairment ပေါ့အဲ့တော့အဲ့ဒါရဲ့ dementia ရဲ့まあ generally speaking ပေါ့เนาะဒီရဲ့ဇရာဒီမလည်းဆိုတော့ဗလေးတွေกว่าชาလဲပေါ့ဟုတ်ပြီအဲ့တော့ အသက်ကြီးလာလို့ဖြစ်တဲ့ connected changes ကကြာတော့သူက my changes in memory ပဲဖြစ်တယ်။နောက်တော့ rate of information processing အဲ့ဒါကွာတယ်ပေါ့။အဲ့တော့ جماعه ကူးနာ جماعه ရဲ့ data တွေပျောက်သွားမှာဆိုလို့စိတ်ပူတဲ့အကြောင်းပြောတော့ جماعه team က အဲကလ uh, ေးတွ And, uh, ေကပြောတယ်အဲ့ဒါပါလဲဆိုတော့အမကဘလို့တဲမှာထည့်လိုက်လွယ်ပါတယ် behind အဲ့ဒါကဂျမကပြောဂျမကကလို့အသက်ကြီးလာတော့ကိုကိုကတော့လောလောဆယ်တော့ MCI လို့သတ်မှတ်ခြင်းသေးတယ်ပေါ့နော်အဲ့တော့ normal aging change ဖြစ်တဲ့ cognitive changes လို့ခက်သတ်မှတ်ခြင်းသေးတယ်ဂျမကပြောဟာအဲ့အဲ့လို information တွေသိမှတ်လို့မရတော့သိလည်းလိုက်လို့မရတော့သိမတတ်တော့ဘူးလို့မတတ်လွယ်တော့ဘူးလို့ဂျမကတော့ပြောပါသေးတယ်အဲ့တော့သူကပါလဲဆို information process နေတော့အဲ့တော့ဆရာတို့ဆရာမတို့လည်းတတိထားမိမယ်တဲ့ကို့အိမ်မှာလူလက်ပိုင်းလူငယ်ပိုင်းဟိုးဟိုး PC လေးရစားဟာ vital ဘလို့လုံးလိုက်ဘယ်ဟာဘလို့လဲဘယ်ခလုတ်ဘလို့ ခုနေ့ဆိုရင်တို့တို့လိုက်လောက်တောင်ကြည့်ကိုကမျက်စိတွေမူးနေရောပဲတို့တို့တွက်ကြတာအိုးတခါတည်းညာလိုက်တာမှတောတောတောအဲ့တော့အဲ့ဒါဘာလဲဆိုတော့ကျမတို့ဒီ information processing ပေါ့တခုခုလန်လို့ပို့ learning process ကျမတို့ h အရာနှေးသွားကြရဲပေါ့နော်အဲ့တော့အဲ့ချိန်မှာ mci ကြတော့ဘာလဲဆိုရဲအခါကျတော့ဒီ memory difficulty ဒီ objective memory impairment မှာရှိတယ်အဲ့တော့သူ့ကိုသူမေးမေးတာနေမဟုတ်သူအများကြီးလာတယ်တကယ်မိုင်းဘရိန်းပေါ့အဲ့လိုမိုင်းဘရိန်း patient တွေဘာတွေဘာလဲဆိုတော့အဲတို့လာပြီဆိုရင်ပြောတယ်ဘာလဲ အာအရင် meeting တာကျမ ཡ ိအမေးလိုက်တာမှဘလို့ပဲချမ်းသာပေါ့ဟိုဘာဖြစ်တယ်ပေါ့တကယ်တကယ်ကျတော့အသက်လေးကြည့်တော့လည်း30ပဲ။ဘာမှဟိုကမဟုတ်ဘူး။အသက်လေးကြည့်တော့လည်း66နှစ်သမီးကလည်းပြောခြင်းပြောနေတာ။ဘာလို့သူစာဖတ်လို့မရအောင်ပါညာ actually ကဒါ MCI လည်းမဟုတ်ဘူးပေါ့။တကယ်တော့ stress or other things or မ you န know, ေ rain, ာ migraine chronic migraine except ကလည်းခေါင်းနဲ့ပိနေရလဲ memory loss ကြီးလေဒါဥပမာပြောပြ။အဲ့ခါကျတော့အဲ့တော့ subjective ပေါ့သူတို့စိတ်ထဲမှာထင်တယ်။အဲ့တော့ MCI လို့ပြောဖို့ကကျမတို့ objective memory impairment ကိုကျမတို့ ဟုတ်ရှိရမယ်ဗော။ Objective ဖြစ်ဖို့ကတော့ကျမတို့ test တွေလုပ်တဲ့အကြောင်းလေးနောက်ဆုံးပြောပြမှာ။အဲဒီဘက်က dementia ကတော့သိကြတယ်ဗော။အဲ့ memory မမ MCI test sign severe ဖြစ်မယ်။အဲ့ကြောင့်မလို့ age change ဖြစ်တဲ့ဒီ second ဟိုဟာမှာပြရတဲ့အမှာဆိုရင် तू ကအဲ့ daily functioning မှာကျမတို့ကအမိတယ်မိတယ် on နေဒါပေမဲ့ effect မဖြစ်ဘူး။ MCI ကြာလို့ရှိရင်ဗာလဲဆိုတော့ तू လဲ effect တော့မဖြစ်သေးဘူး။ Preserve of ability to function in daily life ။ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ complex thing တွေကြာလို့ရှိရင် तू လည်းလုံးဝလာ struggle ဖြစ်တယ်။ အဲဒါမို့သူအရှုပ်ရှုပ်ရှက်သုံးလေးငါးခုနဲ့ဘယ်လိုပါ냐ဆိုလို့ရှိရင်သူ့မှာနည်းနည်းလေးခက်တယ် struggle ဖြစ်တယ်တို့တော့ cope လုပ်နိုင်တယ် manage လုပ်နိုင်တယ်ဒီဘက်က dimensional group ကြလို့ရှိရင်တော့ तू ကဒီ daily activity daily living ကိုသူ့ရဲ့ daily routine ကို तू လုပ်ဖို့အတွက်မှအဲ तू က sufficiently severe to interfere ပေါ့နော်အဲ့တော့ဒီဘက်ကဒီကောင်နောက်အချက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင် จมัยเนี่ย normal agent มาอ่ะโซโลชินหอบพี่จม้า agent ได้ใชณีบีลาปอเนาะเดี๋ยวโหลมิวเปลี่ยนเปียเนาะบาละ young normal adults เนี่ยရှင်ยิง အနေနဲ့နေတာပြောတာပေါ့အဲ့တော့ခုနကပြောသလိုပေါ့နော်ဟို ID ရော Bio အကုန်လုံးကိုသူတို့ဒီတွတ်တွတ်လဲ့လဲ့လုံးနိုင်ခြိုင်းနိုင် information တခုဆိုလဲအဲတွတ်တွတ်လဲ့လဲ့မှတ်နိုင်နေလုံးနိုင်နေဒါလေးကိုချိန်မှာကျမတို့ကခက်နေတယ်ပေါ့နော် MCI ကြလို့ရှင့်ဘာလဲဆိုတော့ကျမတို့ဒီ memory တွေမှာကျမခုနကပြောသလိုပဲ cognition ပေါ့ cognition တွေမှာ memory လို့မဆိုလို့ပေါ့ cognition ပေါ့နော်အဲ့ cognition တွေမှာ domain တွေရှိတယ်ကျမပြန်ပုံနဲ့ပြပါမယ်အဲ့မှာတို့ကဘာဖြစ်လဲဆိုတဲ့အဲ့ lit's one domain က effect ဖြစ်နေ ဒီဘက်က aging ကြောက်တာမှာအဲ့လိုမျိုးလိုက်မှာမရှိဘူးဒီဘက်က dementia ကြာကျလို့ရှိရင်တော့ဒီဒီ cognition ဒီ one on one မှာ severe အနေဖြစ်တယ်ပေါ့နော်အဲ့တော့ဒါက quarter jet ကြီးပေါ့အဲ့ဒါကြောင့်မလို့ကျမတို့က aging ကြောက်ဘောဖြစ်တဲ့ခါမှာကြာရင်ပါလဲဆိုတော့ new learning လေးတွေမှာနည်းနည်းလေးခက်နော်အဲ့တော့ကျမကခုနပြောသလိုပေါ့ကျမတို့ i cloud ထဲမှာဘယ်တော့ပဲချမ်းသာဆိုရင်ကျမနည်းနည်းလေးခက် နော်အဲ့တော့နောက်တစ်ခါကြကြလို့ရှင်အဲဒီရဲ့ဟာဒီ h အရာ decline ဖြစ်တယ်နောက်တစ်ခါကြကြလို့ရှင်အဲဒါပေမဲ့အဲ့ချိန်မှာကျွန်မတို့က q record ပေါ့နော်ဒီเนี่ยဆက်စပ်ပတ်သက်တဲ့ဒီလုတ်တဲ့ဟာဒီ recall လုတ်တဲ့ဒီဟိုမှတ်မှတ်သားเสียဆက်ဆက်ပြီးတော့မှတ်အမယ်ဟာဒီကြလို့ရှင်တော့ကျွန်မတို့တွေကလုတ်နိုင်သေးတဲ့ပေါ့နော် အဲ့တော့ MCI ကြာလို့ရှိရင်လည်းဆိုတော့ daily routine မှာတော့ तू affect မဖြစ်ဘူးဒါပေမဲ့သူ့ရဲ့ cognition <laughs> မှာ domain တွေမှာ तू ကအဲသူထိနေပြီအားကြောင့်တစ်ချိန်ကြာရင်သူဒီအကုံလုံးတော့မဟုတ်ဘူးအဲ့မှာ MCI လို့သတ်မှတ်ထားတဲ့လူတွေအကုံလုံးကတော့ဒီဟိုဟာတွေကိုမဝင်သွားဘူး dementia တစ်ချိန်ဖြစ်သွားမှလို့ဆိုမဖြစ်သွားဘူး तू က slowly သူမှာ aging は plus ကြာလေးရှိနေမယ်သို့တော့အဲ့မှာတော့ तू က around 20 30%ကတော့ ဒီ dementia လဲကိုဝင်သွားနိုင်တယ်လို့ပြောရဲပါတော့ progress ဖြစ်သွားနိုင်တယ်ပေါ့အဲ့တော့သူဒီ pre dementia state လို့ကျမတို့လည်းပြောလို့ရနိုင်တယ်ပေါ့နော်အဲ့မှာမှအဲဒီ dementia ကတော့ဗာလဲဆို progressive cognitive decline ဗာဘာဖြစ်လို့ဒီ MCI မှာကျတော့သူတို့ study ရာတချို့က static ပဲတလောက်တလောက်လေးပဲပုံမစိုးတော့ပြီးရင်သူ့ရဲ့ normal aging နဲ့မျှဟိုဖြစ်သွားတယ်အဲတချို့ကကျတော့ progression ဖြစ်သွားတဲ့ဟာကိုလေတွေ့ရတယ်လို့ပြောရဲပါတော့နော်အဲ့ဒါကြောင့်မလို့ဒါကတော့ roughly speaking ဒီ qualify ချက်နော် aging ရဲ့ MCI ရဲ့ ကြည <c oughs> ့ o, okay. being, no? li ်လို့ရှိရင်ဒီ dimension เนี่ย watcher jet ကိုอาจารย์นี่เปาะป่ะละถ้าเกิดคุณน่ะจะมาเปาะพิซาหานี่เปลี่ยนพี่တော့เปาะในตะบ้อบาเปอ่อดิအစိုင်းไลน์ရတော့ جماعه တို့ normal agent อย่างทิพย์ๆเลี้ยย่อตัวได้หาก่อนเนาะดิอปยาไลน์นี่ก็บาเลยဆိုรู้ရှင် جماعه တို့ดิ MCI ป้อเออดิดิ pre clinical ป้อเนเน่เลย pre clinical แกဆိုราတော့ that just for โหตําเลดิบาลิเออบาเลยဆိုรู้ရှင်ไอ้เฉิ่มมา Luna ก็กุกๆๆตีดิเบ้ลูกอ่ะไม่ไม่ยိတ်หนีตีอะสပြီးတော့ မေ uh, may, may ine, ho, းမေးတယ်လို့ကိုထင်တယ်ဟိုဆစ်စ်လိုက်ရင်လည်း normal တွေထွက်တယ်အဲ့လို criteria ဝင်နေအဲ့လိုအဲ့လိုအုပ်စုလေးတွေအရောရှိတတ်ပါတယ်အဲ့တော့ပြီးတော့မှ MCI ကျလို့ရှိရင် तू က one or more domain လေးမှာ mildly impaired ဖြစ်လာပြီးတဲ့အခါကျမှပြီးမှဒီ dementia ဆိုတဲ့ဒီ any online လေးနဲ့ mild moderate severe ဆိုပြီးတော့အခါကျတော့ data stage လေးတွေပေါ့နော်ဒါကတော့အဲဒီ pattern လေးကို memory decline cognitive decline ညာလေးကိုပြောပြတာပါ အဲ့တော့ဟုတ်ပြီမေ့တတ်တယ်အဲဟိုဒီ daily process တွေမှာလုပ်နိုင်တာမှာအခက်အခဲတွေရှိလာပြီအဲ့လိုဖြစ်တိုင်းမှာကျမတို့ကဩဟိုဟာဒါတွေမှာအခက်အခဲလာပြီဆိုရင်ကျမတို့က demand <laughs> ရှာလို့ပဲတတ်မှတ်လိုက်မလားအဲ့တော့အဲ့မှာတော့ဒါဒီ conventionally speaking ပေါ့နော်ဒါဒီ reversible causes တွေကိုကျမတို့အမြဲတမ်း explore လုပ်အရေးကြီးတယ် reversible လို့ဆိုတော့လဲပဲဆရာတို့ဆရာမတို့ဒီကျမဆက်ပြောသွားတဲ့အထားမှာတွေ့ပါမယ် partially တချို့ cases ကြီးကတော့ partially ပဲ reversible ပါဒါပေမဲ့ at least progressive decline ဟုတ်ချင်မှဟုတ်မှာပေါ့เนาะဘာလဲဆိုတော့ဒါတွေကတော့ treatable ဟို curative မဟုတ်တော့လည်းပဲ treatable or ထိန်းထားလို့ရတယ်လို့ဒီစလိုက်ရအောင်ဥပမာဆိုလို့ရှိရင်အဲ HIV syphilis เน no? าะ Lyme disease ဓာတ်ဒီအဲ temporarily သူဒီဟို combination ကြီးကြာမဲ့ဖြစ်မယ်เนาะတို့တို့ဒီ delirium တော့အဲ့ချိန်မှာ memory ဒီဟိုပါပေါ့ဟိုဒီ Lyme disease ဆိုရင်ဓာတ် QLT လို့လို့ရရပေါ့ unless သူမှာ scar တွေပါနေတိတ်ကြိုင်တမျိုးပေါ့เนาะ syphilis ဆိုလဲ tertiary syphilis ဖြစ်သွားရင်တော့ဒါတမျိုးပေါ့เนาะအဲ့တော့ဒီ disease စီဒီ infection တွေ rule out လုပ်တဲ့နေ inflammation condition တွေပါလဲဆိုတော့အခုဆိုရင်ကျမတို့စီမှာ cerebritis စီရှိတယ် Hashimoto เนาะ encephalopathy တွေရှိတယ် autoimmune encephalitis စီရှိတယ်နောက် multiple sclerosis စီပေါ့เนาะဒါတွေကလဲကောင်းကောင်း treat လုပ်လို့ရှိရင်ကျမတို့ဒီအဲ့သူ့ရဲ့ progression ကိုတားထားနိုင်တယ်ပေါ့ at least ပေါ့เนาะအဲ့တော့ and partially reversible လုပ်လို့ရတယ်နောက်တစ်ချို့က tumor ဖြစ်တယ်ဥမာမန်နေဂျိုးမှာအကြီးအော့ဖြစ်တယ်အဲဆပ်ဂျိုးရဲ့ဟမ်ရေ့ဂျ်အော့ဖြစ်တယ်ဖယ်လိုက်တယ်လင်ဖိုမာတိဒီခါလေးကျုရ်ထိလို့လို့ရတယ်အဲ့ဒါကြာလို့ရှင့်သူ့ရဲ့ memory တိပြန်ကောင်းလာမှာပေါ့နော်အဲ့တော့အဲ့ဒီဓာတ်ဒီကိုကျမတို့ exclude လုပ်ရမှာမယ် toxic and metabolic ပေါ့နော်အဲ့တော့ဟိုအရက်တောက်တာနှစ်သိကြရင်တော့အဲ့ဒါ irreversible but နော်နောက်ကကြာတော့တချို့ drugs တွေကလည်း memory ကို effect ဖြစ်နိုင်တာရှိတယ်နော်အဲအဲ့မှာလည်းအထူးသဖြင့်ဘာလဲဆိုတော့ကျမတို့သုံးတဲ့ antidepressant antipsychotic နော်အဲနောက် neurological problem တွေမှာ anti epileptic တွေတချို့ဒီဘာလဲဆိုရဲခါကြ memory တွေကိုနှေးစေနိုင်တာရှိတတ်ပါတယ်အဲဒါ drugs မှာ iatrogenic ပေါ့ကိုသူ memory တွေညော့တယ်ဆိုဥပမာ for example migraine မှာကျမတို့သုံးတဲ့ topiramate လိုမျိုးပေါ့သူက memory ကိုညော့စေနိုင်တယ်အဲအဲ့ဒီ topiro တောက်နေတဲ့လူတွေနည်းနည်းကြာရင်သူတို့ပြောတာမှတ်ရတာဟိုဟိုမကောင်းလို့ပဲဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်အဲ့ဒါဒါကကျမ example ကိုပြောပြတာပါ အဲန uh, no? uh, ောက်တော့ endocrine disorder ပေါ့နော်အဲ့ဒါတော့လူတိုင်းသိပါရတယ် diabetes, thyroid, parathyroid ပါဆိုတော့ဒီ disease တွေအားလည်းပဲကျမတို့ကောင်းလဲထည့်ထားရမယ်။အဲ long term vitamin D deficiency ပ no? uh, ေါ့နော်အဲ့ဒီဟာတွေက thiamine deficiency, B12 deficiency ပေါ့။ အဲ့တော့ခုနကပြောတဲ့ဟာတွေကတော့ error reversible <inaudible> personally reversible or reversible causes ခုကတော့ hope irreversible causes of dementia အဲ့မှာ primary dementia on neurodegenerative ပေါ့ جماعه တို့ဒါဒီ alzheimer dementia with louie body جماعه တို့เนาะ dlb လို့သူကခေါ်တာ ftdd လို့ခေါ်ရ frontotemporal dementia now အဲ parkinson disease ေမှာဖြစ်တဲ့ dementia cortico basal degeneration နောက်တစ်ခါ huntington <inaudible> disease မှာလည်း dementia ရဖြစ်တတ်တယ်အဲ့တော့အဲ့ဒါတွေကလည်းဒါလည်းဆိုတော့ dementia ရဲ့ primary neurodegenerative primary dementia បោះ data ever progressive decline in cognition ဖြစ်มา ው နောက်ប្រခជាတော့ another category อ่ะ vascular dementia អឺចាំពួកស៊ីมาតតော်នេះអង្គអញ្ញាដែរលើចាំអញ្ញា highlight លុបពីပြောរះហ่าបាទអឺដូចទៅ vascular dementia ក៏ចាំពួកទី preventable ဖြစ်လာဆိုဖြစ်တယ်អញ្ចឹងពួកចាំពួកក៏មិនពិខិនអាលីมาဆိုရင်ទុយឯ vascular risk factors យោកောင်းកောင်း manage លុបណាយ at least សောចាំពួកទីហូហូហ่าប alé អញ្ញាណពកគូ slow down လုပ်ထားနိုင်တယ်အဲ့ဒါကြောင့်မလို့ကျမတို့ဒီဓာတ်ကို effectively efficiently နော်ဒီ clinician နဲ့ဟိုပါဒီကျမတို့ care လုပ်တဲ့ doctors ကြီးကနေပြီးရတဲ့ခါကြတော့ဒီ vascular risk factors ကြီးကိုကောင်းကောင်း treat လုပ်မယ်ဥပမာ diabetes treat လုပ်မယ် stroke ကိုတစ်ခါဖြစ်ပြီးနေလားနောက်ခါမဖြစ်အောင်ဒီစားလေး treat လုပ်လို့ရှိရင်တော့ကျမတို့ဒီ vascular dementia သိ part of the ဟိုပါ preventable လို့ ဟိုပ oh, no. di so so no. so ြောလို့ရတယ်ပေါ့เนาะဒီ diagram လေးကတော့ဘာကိုပြလဲဆိုလို့ရှိရင်ဒီမှာ alzheimer ကတော့ percentage အများဆုံးပေါ့เนาะအခုကတော့ကျမတို့တိုင်းပြလို့မျိုးနဲ့ဆိုရင် mixed type ကိုမြားမယ်လို့ကျမဟို expect လုပ်ပါတယ်ဘာလို့လဲဆိုတော့ vascular ဟာ9%မကရှိလိမ့်မယ်လို့ထင်နေအခုဆိုရင်ဒီအသက်50 60ပတ်ချာလဲဒီမှာ stroke တွေလည်းတအားเยอะတော့လीဒါတွေကအများဆုံးမြားလာတယ်နောက်တစ်ခါကြတော့ hidden ပါလေးလဲဆိုခုနကပြော infection ပေါ့ tertiary syphilis ဒ no? ီเนาะ tertiary syphilis တင်ထားတဲ့ young show လေးတွေလာရည်ဆိုလို့ရှိရင်အဲ့မှာများသားပဲเนาะအဲ့တော့ other dimension ရှားတွေကတော့ဒီ percentage ကြီးကတော့ less ဟိုဟော5%ပေါ့เนาะထုတ်ပြီဒါဆိုရင်ကျမတို့က uh dementia တက mm ုတ်ဘလို diagnosis လုပ်မယ်အဲ့တော့ جماعه တော့ဒီရဲ့ဟာမှာပေါ့နော်ဆရာတို့ဆရာမတို့တွေ့လွယ်အောင်ဆိုရင် جماعه form လေးတကုတ်လေးပေါ့ဘေးမှာဆရာတို့တွေ့ကိုစက်တင်မှာလိုင်းညံအောင်လုပ်တာ dementia တကုတ်ကို diagnose လုပ်ချင်တဲ့ဆိုရင် tick လေးလုံလို့ရအောင် yes no လေးနဲ့ပေါ့နော်ဒီ history take မှာ format လေးပြင်အောင် جماعه ဒီ power point ပြင်နေတယ်အဲ့ဒါလေးလုတ်ပေးမယ်လို့တော့စိတ်ကူထားပါနဲ့เนาะအဲ့တော့ جماعه ဟို clinic မှာလဲဟိုဟို history ယူတဲ့အခါမှာဒီ format လေးကိုဟိုတုံးလိုက်လို့ရှိရင်လွယ်ကူတယ်ပေါ့နော်အဲ့တော့ history မှာအဲဘာလေးတွေဟိုကလောက်ရမလဲနောက်က history ရေးကြည့်တယ် clinical assessment ကြီးတော့တာဓာတ်ကြီးက bait ဟိုကြီးလိုဖြစ်နေတာတကယ်တကယ်လောက်လို့ရှိရင် used to ဖြစ်သွားတယ် familiar ဖြစ်သွားတယ်ဆိုလို့ရှိရင်ဒါဘလောက်မှမကြပါဘူး5 10 minutes ဆိုရင်ဒါ everything is done ကျမဆိုလို့ဒါ history နဲ့ clinical assessment ကိုပြောတာပါเนาะအဲ့တော့ diagnosis တကူလုပ်မယ်ဆိုရင် history ပါမယ် clinical assessment ပါမယ် lab လိုအပ်ရင်တော့မယ် neuro imaging လိုအပ်တယ်လို့တော့မှာမယ်ပေါ့ဟုတ်ပြီဒါဆိုလို့ရှိရင် history နဲ့စအောင်အဲ့တော့ history မှာဆိုလို့ရှိရင်အဲ့တော့ကျမကတော့ဒီဟာမှလေဟိုခုနကဟို introduction မှာပြောခဲ့တယ်လို့ပဲပေါ့နော်ဗါလဲဆိုတော့အာဟိုဒီ talk တကူ ဒီ highlight တခု topics လေးတခုကိုပဲဥမာ treatment လေးဖြစ်စေ၊ bale လေးဖြစ်စေအဲ့လိုမျိုး highlight လောက်တာမဟုတ်ဘဲနဲ့ a sort of ဟိုကဘောနော just to refresh your memory ကျမ lecture သဘောလိုမျိုးဟိုပဲပြောသွားမှာဖြစ်ပါတယ်ပေါ့နော်အဲ့တော့တချို့ဟာလေးတွေကိုတော့ကျမလိုရာထက်ပို့ပြီးဟိုကပေါ့လိုအပ်သလိုနည်းနည်းလေးကျမဟိုပါခေါမလဲအဲရှင်းပြပြီးတော့အချိန်ယူရတာလေးတော့ရှိပါ့ပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့ history မှာကျမတို့အရေးကြီးတာ onset ပဲနော်အဲ့တော့ acute လာ ตัวไอ้มะหมั่นไม่รอโอ้บาญ่าဆိုတဲ့ဟာဒီ insidious ล่ะเนาะအဲ့တော့เอ่อ chronic ล่ะပေါ့เนาะတော့เนาะနောက်တစ်ခါကြကြလို့ရှင့် progressive ဖြစ်လာမိတယ်မိတက်လာတယ်အမေကမိတက်လာတယ်အဲ့တော့ဒါဒီဟိုဗာလဲဆိုတော့ဒီတ្នាក់្នាក់နေအတွင်းမှာပို့ပို့ဆိုးလာဒါမှမဟုတ်လို့ရှင့်အမေလိုက်တက်တာလို့ဖြစ်လိုက် ਨੇ လာဒါမှမဟုတ် step wise ပေါ့เนาะတဖြည်းဖြည်းတဖြည်းဖြည်းဟိုပို့ပို့ပြီးတော့ဟိုဗာလဲဆိုတော့ဆိုးလာတယ်နည်းနည်းလေးငြိမ်သွားတယ်ဆိုးလာတယ်ငြိမ်သွားတယ်ဆိုတော့ဒီ step wise เนี่ยသွားလာလာเนาะနောက်တစ်ခါကြကြလို့ရှင့်အဲ့မှာအရေးအကြီးဆုံးอ่ะဗာလဲဆိုတော့ metadata လားလေလို့ပြောတာတခုတည်းနဲ့မလုံလောက်ဘူး။ဘာလို့လဲဆိုတော့ brain ရဲ့ function မှာ metadata memory ပေါ့။ Memory ဒီ temporary loop က mainly လုပ်တယ်။ဒါပေမဲ့ကျမတို့ demand မှာ every ဟိုပါသူ loop ရဲ့ ဒီရဲ့ function တွေဒီကြလာတဲ့အခါမှာကျမတို့က types of demand shape ပုံမှန်လေး multi-detail တယ်ဆိုတဲ့အခါကျတော့ကျမတို့ကဒီ major domains of the brain ဆိုတဲ့ဟာကိုကျမတို့က assess လုပ်ရအောင်အဲ့တော့ history မှာ assess ဆွဲဖို့ဆိုတော့ဟုတ်ပြီလူနာက啊 complex attention အောက်နေပြီလို့က executive function ကမကောင်းတော့ဘူးလို့အဲ့လိုလာရမှာမဟုတ်တာအဲ့ခါကျတော့ကျမတို့ကဒါကိုပြန်ပြီးတော့ဟိုဟိုသူတို့ပြောတဲ့အမေကတော့ခိုင်းလာတဲ့ဟိုသူ့ရဲ့အမြင်မ်းဟိုသူ့ရဲ့အဲအမျိုးသားရဲ့မောင်ဆိုတော့ဗာခေါမလဲ ကဲဘ okay, um. ုံမတ်အဲတော့အဲတော့မတ်ကိုခါတိုင်းဆိုရင်အဲ့ဒါတည်တဲ့ဟာကိုအခုကြတော့ဘသူကြီးလဲဘဲဝိုင်းနဲ့မှားနေတယ်ဆိုတာမျိုးပေါ့နော် for example အဲဒီလိုမျိုးနဲ့သူတို့ complaint ကလာမှာအဲ့ဒါကိုကျမတို့ကဘလူးတာကို current rate လုတ်ပြီးကျမတို့ရဲ့ဒီဘဲလုတ်စီရတော့ဖြင့် function မလုတ်ဘူးလဲเนาะတခြားကြရင်ဘာလဲဆိုရဲခါကြတော့ရှေ့မှာထမင်းဟင်းချက်ထားတယ်အဲ၄၅မျိုးမှာဘာမှဟိုမရှိစတတ်တော့ဦးဆရာမှာ เออธรรมเมกานเนี่ยมาซ้นเนี่ยဆိုษาဆိုရင်လည်းဒါပဲပဟင်းကုံလာလဲမထက်တတ်တ no? ော့ဘူးဆိုတာမျိုးอ่ะဘယ်လောက်ကဖန်ရှင်ကရော့နေတာလဲเนาะဆိုတော့အဲ့ဒါလေးတွေတည်ဖို့တွေ့အဲ့ဒိုမ েইন စေကိုကျမတို့အနည်းဆုံးတော့ basic idea လေးရအောင်တည်ဖို့လို့ပါတယ်အဲ့တော့အဲ့ဒီမှာကျမကเนาะအဲ့တော့ six domain မှာဟုတ်ပြီ complex attention ဆိုတာပါလဲဆိုတဲ့အခါကျတော့တကုတ်ကိုကျမတို့အခုဆိုရင်ဆရာလို့ကျမတို့ပါလဲဆိုတော့ကျမပြောတဲ့ဟာကိုအသေးစားအဲဘယ်ဝိုးမှာ distract မဖြစ်စัสစင်း attention ရှိရမလို့မွင့်ရော သင်អាចသွားနိုင်မယ်နို့မလို့ရှိရင်မေ့သွားနိုင်မှာနော် divided attention အော်ဒါလေးလက်တက်တယ်ဆရာယူတင်စွင်လာရဲ့ talk ဒီလက်တက်တယ်နော်အဲ့တော့ဟိုဘက်ကူလိုက်ကြည့်တယ်ကူလိုက်နော်အဲ့တော့တခါလေးညီမတို့ဖြစ်တတ်တယ်တခုခုလုံနေတယ်ဒါမှမေးအားဟာမှမပါလဲဆိုတာလှမ်းပြောလိုက်တယ် for example ပေါ့နော်အဲ့တော့ selective attention now information processing speed အဲ့ဒါတွေက complex attention ပေါ့အဲ့ဒါတွေကိုညီမတို့ဘယ်ဒီဓာလေးတွေမှာသူဘာတွေခက်ခဲနေလဲ executive function နော်ဒါလဲဆိုတော့ဒီ planning လုပ်တယ်ဟို decision making လုပ်တယ်ခဏတိုင်းဆန်ဒီဟိုဈေးနှုံးနေတိတယ်ဆန်ရောင်းဝင်လုပ်တယ်အခုအဖေရမမှတ်မီတော့ဘူးလွဲတယ်ဈေးနှုံးနေပြောတာလဲလွဲတယ်ပြီးရင်သူမပြောညင်းနေအဲ့တော့အဲ့မှာ record လုပ်ထားပြီပြန်ပြောပြတော့မအေးငါအဲ့လိုပြောမိလားလို့ဖြစ်တယ်ပေါ့ for example ပေါ့နော်နောက်တစ်ခုကဂျာ working memory နောက်တစ်ခုကဟိုဒီတခုတ်ခုတ်မှာလွဲနေလို့ပြန်ပြောရင် the respond လုပ်တဲ့ပုံပေါ့နောက်တစ်ခုကဂျာ social disinhibition နော်ဒါလူရှိသူရှိမကုတ်အောင် private ပါစေအမ <issance> ှားလှမ်းပြီးကုတ်ချန်လေးကုန်နေမယ်เนาะအဲ့လိုမျိုးတွေပေါ့အင်းရှိမှာရှူပေါ့ချာရင်ရှူပေါ့ချာမယ်เนาะနောက်က mental flexibility မလည်းဆိုအရင်ဆိုရင်သူဒီပြောလို့ဆိုလို့လွယ်တယ်တခုတ်ခုမှပြောလိုက်လို့ရှိရင်လက်ခံတယ်အဲ့ဒီဟာဒီ flexible သိပ်မဖြစ်တော့ဘူးအာဒါဆိုရင်ဒါပဲဘလို့မှအဲ့ဒါကိုလုံးဝဆွဲကင်ထားတယ် very rigid ဖြစ်လာတယ်ပေါ့เนาะဒါတွေက executive function learning and memory မှာကျွန်တော်ကခုနပြောသလိုပဲပေါ့ဒီ new things တ like ွ Re ေက <spe> ိ <spe> ုလည်း learn မလုပ်နိုင်ဘူး learn လောက်ထားပြီးသားဟာကိုလည်းဟိုမှာမဖြစ်ဘူး recall မလုပ်နိုင်ဘူးเนาะနောက်ကကြာလို့ရှိရင် semantics or language coach ပေါ့เนาะအဲ့ဒါဒီ නේ ဒီ autobiographical ဘယ်သူ ਨੇ ဘယ်သူကတော့ဘယ်လိုအမျိုးတော်ပြီးဖြစ်တယ်ဘယ်ကိုယ့်ရဲ့ဒီရှေးမာဟာဆိုလဲပြောအဲ့လိုမျိုးတွေပေါ့ဒီ long term memory မှာလဲအဲဒီဟာဒီ record လုပ်တာမှာကတ်လာတယ်နောက်က implicit learning ပေါ့ implicit learning ဆိုတာဘာလဲဆိုရင်ဥမာကျမတို့ဒီအဟို for example ထားလိုက်ပါတော့ဒီဟို ဒီဟိုပါစပိန်စီးလေစပိန်စီးတင်နေဆိုရင်စပိန်စီးမတင်ခင်မှာလဲကိုရည်မြင်ထားပြူထားတဲ့ဟာပေါ်မှာမူတီဗီ جماعه တို့ကဘာလို့လေးတက်လိုက်တဲ့ဘာညာဆိုတာကို့မှာဒီ implicit learning <laughs> ဆိုတာရှိရဲအဲ့တော့ဟိုအစကနေအဆုံးဒီအဲ့တော့ကို့ပတ်ဝန်းကျင်မှာဖြစ်ပြက်နေတဲ့ဟာတွေကိုကြည့်ပြီးတော့ جماعه တို့က learning process အတူပါတူဓာကြီးအတွက်လမ်းလုံနေတာဟေးဆိုပြီးတော့မဟုတ်ဖ ೇನೆ جماعه တို့ကအဲ့ learning လေးရရှိနေအဲ့ learning နေမှာတို့ကမရတော့ဘူးနော်ဆိုတဲ့အခါကျတော့ ပါအဲ့တော့ properly instruction ပေးပြီးတော့လောက်တာတော့မရဘူး။အဲ့တော့ဒီ implicit learning 裡面မှာတို့ defect ဖြစ်လာမယ်။အဲ့ဒါအကြတော့ဗာလဲဆိုကျွန်မကခုနပြောသွားအလိုလိုနေရင်ねမြင်တွေ့ကြားရနေပြီးတော့အဲလောက်လာနိုင်တဲ့ဟာ ability တွေယော့လာမယ်။ဒါ history မှာပေါ့เนาะတို့ပြောလို့ရှိရင်အဲ့တော့ language မှာဆိုလို့ရှိရင် number တွေ throw ခေါ်ရဲတို့အာနောက်ပြီးမထွက်ဘူးပေါ့เนาะသူဒီဖြစ်ဒီ a physic type တွေမှာဆိုလို့ရှိရင် အဲဘလို့မှဟိုကမဖြစ်ဘူးနောက်တော့ what find in difficulty ရှိတယ် fluency အောက်လာတယ်ဒါဒါ the message တိတ်ဆိုးတယ်လို့ဆိုဇာတို့ဆမတို့တွေ့မှာမလည်းဆိုတော့ပြောလို့ရှိရင်တစ်ပြေးပြေးနဲ့အဲဗာလည်းဆိုတော့ဟိုကဒီဟို ပြောမဲ့ဟာဟိုမနေ့ကဗားဆားခဲ့တယ်ဗားလုပ်ခဲ့တယ်ဆိုလေတူว่าဟိုအဲကြောင့် post-stroke dysphagia နဲ့တိတ်မှားတတ်တယ်အဲ့ဒါကြတော့လေနော် grammar တွေမှားတယ်နော် syntax ဆိုတာလဲဒါရှေ့နောက်စီစဉ်ညွတ်မှုပေါ့အဲ့လိုစကားလုံးတွေရှေ့ရောက်နောက်ရောက်နဲ့အသာတူစီစဉ်မမှန်စွာပြောတာမျိုး receptive language အဲ့ဒါပါလဲဆိုလို့ရှိရင်ကျမတို့ဒီအဲကိုကပြောတဲ့ဟာကတော့ fluency ပေါ့နော်အဲ့ဒါမဲ့ ဒီတိုင်းမှာ جماعه တို့ကသူပြောတဲ့ဟာ comprehand လောက်ပြီးတော့သူကတော့ဖြင့်ကဲဒီရဲဟာကိုဒီစာရွက်ကိုယူပြီးတော့အိမ်အောက်ကိုသွားပြီးလို့ရှင်ဘယ်စာအုပ်ထဲမှာဘာဝင်ယူပြီးတော့ဘယ်လိုဆိုရဲအဲ့လိုဟာမျိုးတွေကိုပလာတာပြန်ပြီးတော့ဒါလှုပ်ဖို့เนาะအဲ့ပြီးညလူတယောက်ကပြောလိုက်တဲ့ဟာကို season တကြနားလည်ဖို့ပေါ့เนาะနားလည်ပြီးတော့အဲ့ဒီဟာ comprehand ပြန်လို့ပေါ့အဲ့တော့ဒီ receptive language ရှင်မှာလည်း weak ဖြစ်လာတာရှိတယ်နောက် domain တကူကတော့ perceptual motor function ပေါ့เนาะအဲ့တော့ဘာလဲဆိုတော့ جماعه ရဲ့ hospital loop ကနေပြီးတော့ visual ဒီဟိုနေရာပြီးဖြစ်တယ်ပြီးရင်ကျမတို့ကတကယ်ဒီတကားပေါက်ကတော့အခန်းထဲဝင်လာရင်အဲညာဘက်ချမ်းမှာရှိတယ်ပြန်ထွက်ရင်အဲညာဘက်ချမ်းကိုသွားရမယ် toilet ကတော့ဘဘက်အပေါက်ကနေပြီးတော့ထွက်သွားလို့ရရှင် အဲ့ဒါトワ लेट ဘက်ကိုသွားရတာဖြစ်တဲ့ဥပမာ for example အဲ့လိုဟာမျိုးတွေမှာသူကဒီ visual spatial core of visual ဒီ constructional ဒီဟာတွေမရဘူးအဲ့ဒါရဲ့ reasoning တွေမရဘူးเนาะနောက်ကကြာတော့အဲ့ဒီအတွက်ကိုလိုက်ပြီးတက်လို့မဲ့ဒီ motor coordination တွေတွေအနှဲလာတယ်အဲ့တော့အဲ့ဒါလူနာမျိုးဆိုလို့ရှိရင်ကျမတို့ကဗာလဲဆိုတာကဲလက်ငါးချောင်းထောင်ပါဦး copy my hand ဆိုရင်ငါးချောင်းထောင်ဆိုရင်လေအဲ့ဒီငါးချောင်းထောင်ပြထားတဲ့ဟာကိုသူမှသူ့လက်ကိုသူဘလို့လှောက်အောင်မသိဘူး เออท้องปีแกดีโลหลบไปอ๋อดีโลหลบไปอ๋อเนาะโหว่ะปอกเอ่ออะละสรวยแกเล่2ชั้นถองน่ะก็อปปี้หลบป่ะดิเฉยนี้เนาะไม่เปลี่ยวอยู่เล่3ชั้นถองมาอ๋อเนาะเออเล่2ชั้นถองน่ะก็อปปี้หลบไปอ๋อสรวยตูไอ้เล่2ชั้นอ๋อไลค์ copy lobe မျိုးထောင်တက်ပို့ပေါ့เนาะဒါ perception motor coordination นี่ဒါထိတဲ့ဟာပေါ့เนาะ social cognition ကကျမကคุณပြောဆိုလို့ပဲခိုင်းတွေးတဲ့ခဲโอ้ဒါညာယောက်ဖယောက်မဒါမဟုတ်လို့ရှိရင်ကိုတာတမိအရင်ဦးမှမမတ်မိတာမျိုးတွေရှိတယ်เนาะဒါအဲ့ဒါလေးတွေပေါ့အဲ့တော့ဒါကျမကคุณပြောတဲ့6 domain ပေါ့ကျမတို့ဒီ dimensional လို့ဒီဟိုဖြစ်ပြီးဆိုရင်အဲ့တော့ဒီတခုလည်း6 domain မှာ အကောင်လုံးကြီးဖြစ်မှာမဟုတ်ဘူး one area ရှင်းမယ်အဲဒါ more than one domain order အော်ဒါကိုဆိုလိုတာပေါ့နော်အဲ့ဒါတွေကိုလုပ်နေတဲ့ဟာတွေကဗာလဲကျွန်တော် referent loop တెంပရယ် loop project loop possible ဒီ diagram နဲ့မှာပြထားသလိုပဲပေါ့နော် frontal loop ဆိုလို့ရှင်း executive function နော်ဒီမှာဆိုရင် language ဆို project loop နဲ့ဒီဘက်မှာ temporal loop ကဒါအဓိကဟိုနော်ဟိုလုပ်တယ်နော်အဲ့တော့ part of ပါနဲ့ပါတော့တဲ့ဒီဟိုဟာလေးလေးပါတယ်ပေါ့နော်ဒီ frontal loop လည်းပါနောက် ဒီမှာ basal ganglia motor ဆိုရင် cerebellum နဲ့เนาะဒီဟို prefrontal loop တို့ပါလို့လဲအဲပါတယ်เนาะဒီဘက်ကဒီဟို executive function social cognition emotion တွေကြာတော့ moral frontal loop ကလှုပ်တယ်เนาะနောက်ဘက်ကြာလို့ရှင် landing and memory ကြာလို့ရှင် temporal loop နဲ့အဲတချို့ language loop overline နဲ့ပတ်သက်တာဆိုလဲ prefrontal loop ကပါတယ်ပေါ့ဒါကတော့ဗာလဲဆိုကျွန်တော်ရဲ့အတိအသော loops of the brain တွေညာနေပြီးတော့ဒီ six domain ကိုတာဝန်ထမ်းဆောင်နေကြတာဖြစ်တယ် နော်အဲ့တော့ဒါကကြာမလို့ခုန history မှာသူတို့ပြောတဲ့ complaint တွေမှာပြောလို့ရှင်ဟာအမေကတော့အရင်မှတ်မိရလို့မှတ်မှန်းမရဘူးဒါ social cognition ဒီ domain တော့ ठी ပြီနောက်ခါကျတော့အပြင်ထွက်ရင်ခြံမြင်ထွက်သွားလို့ရှင်တကယ်ရရှုပ်ပောက်နေတာအဲ့ဒါခြံမြင်ကြီးမှားထွက်သွားတယ်ဆိုရင်ဒါခုန visual spatial ဟာဒီမှားနေပြီပေါ့အဲ့တော့ဆိုလိုတာသူတို့ရ history မှာဒီလက္ခဏာရှိတယ်လို့ပြောလိုက်ရင် तू ကကျမတို့ကဘယ်လို interpret လောအော် तू ပြီးလို့ရှင်ခုနပြောသလိုပေါ့ဟာငိုဈေးတွေဆံဈေးတွေ widetilde တူကိုတိုင်းဟိုဘာလဲအခုမ widetilde တော့ဆိုတာ executive function ဒါလွဲလာပြီဆိုတော့ جماعه တို့ကဒါကိုသိရလဲသူ့ရဲ့ symptoms ကို جماعه တို့ဒီဘက်က bed domain လောက်မှာထိတယ်လဲဆိုတော့ဟာနေ جماعه တို့ကပြန်ပြီးတော့ translate လုပ်နေကြတာပေါ့เนาะဒါတော့အဲ့တော့ history သိရခြင်းအဖြစ်အဲအဲ့ဒါဒီ جماعه တို့ဒီအဲ the symptoms တွေ ਨੇ သူဒီနေရာလေးတွေလည်းလဲဆိုတော့ကျွန်တော်မှန်းလို့ရတယ်ပေါ့အဲ့တော့ physical examination မှာဒါဆို history ပြီးတော့ physical exam physical မှာတို့ဘာတွေမေးလဲပေါ့เนาะဒီ history မှာပဲအဲ let ဟိုါ let ဒီခြေတွေလေးတော့ဆီလားလေဖြတ်ဖူးလားလမ်းရှောင်ရင်ဂျိုင်းသလားအဲ let တုံသလားအဲစခနဲ့စခနဲ့တွေတုံသလားဒါ dementia မှာရှိတတ်တယ်အဲနောက်ခါကျစရှူးတွေစစီးတွေမနိုင်ဘူးလားနောက်ခါကျညာဘက်အိတ်ရလား now b yin nyabat ma to lo ariem sleep disorder yi shi de no ama tacho parkinson ne dementia yi so po so de tacho a ja lo shin sleep apnea yi shi de a da lei yi le jama ro may a me history ma now a ye ji sa ma lo medical history ma no a da a ko long sia ro sa ma lo ti de risk factor yi paw hypertension da diabetes stroke heart disease smoking alcohol no now family ne social history a ye ji de ba bi lo le so de ka ja familial form ne shi de no now ka ja lo shin psychiatric problem เน่ဒီမှာတွဲပြီးတော့ဒီစေးတွေကြောင့် memory တွေကြာတောတာလည်းရှိတယ်အဲ့တော့ဒါတွေသိပို့လို့တယ် now parkinson disease ရှိတလား family ထဲမှာလည်းဒါတွေသိပို့လို့ရပေါ့เนาะအဲ့တော့ history ပြီးသွားတဲ့အခါမှာဟုတ်ပြီအဲ့တော့ Luna ရဲ့ history ပြီးသွားတဲ့အခါမှာအဲ့ဒီထဲကနေခုနကပြောရဟာအဖေရောအဖေစိတ်အရင်ဆိုရေးနှုတ်နေဘာဘာဘာနေအမှတ်မိတာအခုတလွဲတွေပြောရဘာညာဆိုတဲ့ဟာတွေပေါ့ तू อ่ะပြောတာဟုတ်တယ်ကျွန်မခုနကပြောသလိုပဲအဲ့ဘယ်โดเมเนียတော့ထိနေပြီချင်တယ်ဟေးလို့ကျမတို့ခေါင်းထဲမှာ switch on ဖြစ်သွားတယ်သို့တော် data wo tatte pya bo hop pi tatte pya bo twet ka objective bo kuna ha subjective bo no tu wa lo data dai a lo di objective ly pya bo twet dementia ya diagnosis ma a yee chi de a cha mlo jma lo cognitive assessment twet cognitive assessment ni loe wae a lo cognitive assessment ni wo belo loe ja me no ai ma formal testing ne informal testing so pi yo sarru sarru na khu bo no a lo da le bo pya pya chin ne formal testing ka lo ba loe le ai ma le again neuropsychiatric tests နဲ့ neurocognition test တွေ memory test တွေမှာကျမတို့ကြည့်လိုက်လို့ရှိရင် screening test တွေရှိတယ်နော်နောက်တစ်ခါကျတော့ screening ထက်ပိုပြီးတော့ specify ဖြစ်တဲ့ test တွေရှိတယ်အဲ့တော့ကျမတို့ရဲ့ setting မှာဆရာတို့ရဲ့ primary care setting မှာကျမတို့ကကျမကခုနပြောသလိုပဲအာဒီဒီ dementia ရဲ့ touch center research center တွေမှာလုပ်တယ်လို့အော်တို့မဟုတ်ကျွန်မတို့ထက် advanced setting မှာလုပ်တယ်လို့ကျမတို့ကဒီ memory test တွေကိုဟို ဘာလဲဆိုတော့ sophisticated test စီကို جماعه တို့ကလုပ်နေပို့က جماعه တို့စက်တင်မှာမဖြစ်နိုင်ဘူးအခု جماعه တို့ industry so call ပေါ့လေเนาะဒီ specialist ဒီဟိုါ setter မှာတောင်မှဘာလဲဆိုတော့ جماعه တို့မလုပ်နိုင်လုပ်ဖို့အတွက် جماعه တို့မှာတစ်တစ်ချက်က train လုတ်ထားတဲ့ person မရှိဘူးနှစ်တစ်ချက်က time limitation အဲ့ဒါကိုလူတယောက်ယောက်ကိုလုပ်နေလိုက်လို့ရှင်အပြင်အလူတွေလည်းပြရမှာမဟုတ်တော့ဘူးเนาะဆိုတော့အာဘာလဲဆိုတော့အဲ့လိုမျိုးလေးပေါ့အဲ့တော့ جماعه တို့မှာ limitation นี่အများကြီးရှိတယ်အဲ့ဒါကြောင့်မလို့ جماعه တို့က جماعه တို့တုံးတဲ့ဟာလဲနောက်တစ်ခုက အော် neuro di cognitive test စီဆိုတာမှအများကြီးပဲအဲ့ဒါဒီကိုကျမတို့ကကျမတို့อ่ะကျမတို့ရဗာသာစကားနဲ့မဟုတ်ဘူးလေအဲ့တော့ကျမတို့ကဗာပြန်လုံးအောင်လဲဒါ test ကိုတုံဖို့ဆိုရင်မြန်မာမှုပြူရတယ်မြန်မာမီးပြူဖို့အတွက်ကျမတို့မှာတစ်တစ်ချက်က copyright issue ရှိတယ်တချို့ဟာလေးတွေတိတ်ကောင်းနေဒါပေမဲ့ကျမတို့မှာအဲသူတို့ကိုဒါဟောဝါရှိတယ်တချို့ကရောင်းတာเนาะပတ်စံပေးရတယ်အဲနောက်တစ်ချက်ကကြတော့အဲ့တော့ဘာမှလို့ပြန်လိုက်ပြီအင်္ဂလိပ်လိုကနေပါဒါပေမဲ့သူတို့ယဉ်ကျေးမှုနဲ့လောက်ထားတဲ့ ပြေမလ er kind of so ား no if not good or bad ဆိုတဲ့ဟာလိုမျိုးเนาะနောက်တစ်ခါကျတော့ ingran ဘုရင်မကြီးရတော့ elizabeth ဘုရင်မကြီးကပဲခုနှစ်ကမွေးလဲလို့အခုဆိုရင်ပဲခုနှစ်မှာဆုံးလဲလို့ဆိုတဲ့ဟာတွေကကျမတို့ကစက်တင်မှာပဲဖြစ်နိုင်မှာမဟုတ်เนาะဆိုရဲခါကျတော့အဲ့တော့အဲ့လိုမျိုးဟာလေးတွေမှာ diet ဘာသာပြန်လို့လည်းမရပြန်ပါဘူးအဲ့တော့ကျမတို့ရဲ့ culture နဲ့ကျမတို့ရဲ့ background ပေါ်ပါမူတည်ပြီးတော့ပြန်တဲ့အခါမှာ validity ဆိုတဲ့ issue ကဖြစ်လာပြန်ရောเนาะအဲ့တော့ဒီ test ကို30% 30%ရဲ့90% 90% ဒါပေမဲ့ကျမတို့ဒါပြန်ဖို့ဩဟုတ်ပြီဒါကိုဘသူကဥษาမီလောက်มาလဲဘယ်ဌာနဥษาမီလောက်มาတယ် validity ကပါလောက်มาလဲဆိုတော့ steps တွေအများကြီးရှိပါတယ်အဲ့တော့ကျမတို့မှာဟိုဒီအစိုးရရအကောင့်ပေါ်လေးဒီမှာအခုလောလောဆယ်တော့ဟိုဆရာကြီးအုံးကြိုင်ဆိုတာဒီ neuro psychologist လို့ပြောမလားဒီဟို psychiatrist ဟိုဆရာကြီးဆရာမတွေအရတော့တည်ပါတယ်အဲ့ဆရာကြီးကဟိုဟာပေါ့နော်ဒါကျမတို့အမြဲတမ်းလဲကျေးဇူးတင်တယ်ကျမကတော့ဒီဘာမှပြန် test လေးတွေ ဟိုအတော့အတိုင်းမှာတော့ဆရာကြီးရဲ့ဂျေစုကြားကျွန်မပတ်စနလီဆရာကြီးကိုအပြစ်မမသိပါဘူးဒါပေမဲ့ဆရာကြီးဂျေစုကြားအများအားအောက်မေ့ပြီးတော့ဟိုဖြစ်ပါတယ်။ဒါလဲဆိုတဲ့အခါကျတော့သူဒါဟိုလုတ်ခဲ့တဲ့အတွက်ကျွန်မတို့အခုဒီဘမလို့ ပြန်တဲ့ form လေးကို جماعه ဟိုဟွာ share လုပ်ဖို့အဆင်သင့်ရှိပါတယ်။နောက်နောက်မှာလဲ جماعه ဒီရဲ့ how familiar ဖြစ်အောင်လို့ဒီ case scenario ပြောတဲ့ခါလဲ جماعه ပြောသွားပါမယ်။အဲ့တော့ဒါကတော့ English version ပေါ့เนาะ။အဲ့မှာ variety သုံးတည်းလဲ။အဲ့တော့ MMSE ကတော့အသုံးဆုံးပဲ။ She hang long time ဟိုပါ time tested だပေါ့เนาะ။အာသူ့ရဲ့ sensitivity specificity tight တဲ့လောက်ကောင်းနေအဲเนาะ။အဲ့တော့တို့တော့အ nægect တွေရှိတယ်။အဲ့တော့ variety ဆန်းလဲ orientation, registration เนาะ။အခုန domain 6ခုတည်းရတာဟာဒီဆန်းတာပါပဲ။ attention, calculation, recall, language, copy เนาะ။ အဲ့တော့ total အမှတ်ကဘယ်လောက်ရှိလဲဆိုလို့ရှိရင်ဒါဆရာတို့ဆရာမတို့ဒါလေးကိုတစ်ချက်ကျမပို့ဟိုပါတော့အဲအကျဲ့ချဲ့ပြီးနည်းနည်းပြောတာပါလဲဆိုတော့တကယ်လို့တို့ရှိရင်လှုပ်နေကြဟိုပါလှုပ်လို့ရှိရင်ဘယ်လောက်မှမကြအောင်ကြည့်လိုက်နော်ဟာမေကုန်းနေ့အများကြီးငါရဲ့ဒီလောက် busy ဟိုပါမှာလှုပ်နိုင်ပါ့မလား even လေဆရာတို့စီမှာ attend လုပ်တဲ့ဟို either nurse aid or วะแน่ๆนี่หัวปอเนาะ educated อันเลเวลนี้ตะคูရှိတယ်လူတယောက်ကို train လို့ထားရအောင်ရပါတယ်အဲ့တော့အဲ့လူကိုပဲထောက်ဆောင်လုတ်ခိုင်းအဲ့ဒါဆိုလို့ရှိရင် inter ဟွာပေါ့ test ဟွာပေါ့เนาะ test ရဲ့ reliability ကပုံတောင်တတ်သွားပါတယ်ဘာဆိုတော့သူ့ကိုကောင်းကောင်း train လုပ်လိုက်လို့ရှိရင် तू อ่ะအဲ့ဒါဆိုလုတ်နေကြဆိုရင်အစင်ဟောချောနာပဲ جماعه ဆိုလဲဒီမှာဟိုတချို့ဆိုရင် nurse အလေးလေးတွေကိုပဲ جماعه က train လုပ်ပြီးခိုင်းရတာလीဘာလို့လဲဆိုရဲအခါကျတော့ جماعه အဲ့ဒါကြီးကိုဒီလူနာတယောက်နဲ့15မိနစ်မိနစ်နည်းဆယ်အချိန်ကုန်ခံဖို့ဆိုတာ جماعه set တင်มาတော့ daily busy life မှာတော့မဖြစ်နိုင်ဘူးအဲ့တော့ဒါလေးတွေကိုပြပြရိရွက်ချက်ကဆရာတို့ကိုဖက်မီလီယာဖြစ်စေခြင်းနဲ့အဲ့မှာဆရာတို့အတွက်မိုခာကျမပြောမယ် mm mmsi ပြောမယ် clock drawing test ပြောမယ်အဲ့မှာဘယ်လိုဟာမျိုးတော့ဘယ်လို၄တုံးတင်တယ်ဆရာတို့စက်တင်နေနဲ့ဘာလေး၃ရင်ဟိုဖြစ်မလဲဆိုတဲ့ဟာကိုကျမကအာဟိုဆရာတို့အိုင်ဒီယာရအောင်လို့ပြောပြခြင်းဖြစ်ပါတယ်အဲ့တော့အဲ့မှာတော့ဗာလဲဆိုလို့ဆိုရင် maximum ဆိုအမှတ်၃၀အဲ့တော့23ဆိုရင်အဲ့တော့24နဲ့အထက်ဆိုရင်ကောင်းနေပါတော့ damage เออตะชั่วว่าတော့သူ education နဲ့လဲအဲ့တော့ electre subject တွေမှာဆိုရင်တော့တချို့က cut off point တွေကအပြောင်းနေပေါ့လေအဲ့တော့ဒါကတော့ lol loss ဆက်ခဏနေထားလိုက်အဲ့တော့တကယ်တကယ်လုပ်လို့ရှင်5 to 10 minutes ပဲဟိုဟာကြာတယ်ပေါ့เนาะအဲ့ဒါကြောင့်မလို့ repeatedly လည်းသုံးလို့လွယ်တယ် routine နေနောက်မှ तू memory တွေကောင်းလာလားမကောင်းလာလားကျမတို့ပြန် test လုပ်တဲ့အခါမှာလည်းအသုံးဝင်တယ်ပေါ့ นอกจากอโมกข์มุกขาจรก็บาเลยสมมุติว่าดีถ้าแล้อตู่ๆเว้ยป่ะอกุนะที่มาสู่ visual spatial เอ่อ exact เนาะที่ executive function เนี่ยดาวสร้างน่ะที่ account นี้โบบากลางแล้วปล่อยไข่น่ะ naming ดาว memory สร้างน่ะป่าเลย attention ป่าเลย language ป่าเลย နောက်တစ်ခါ abstract ပေါ့နော်အဲ့တော့ဟိုမှာအဲဒီ abstract thinking ပ th ab uh, uh, so um, so so no? ါတယ် delay record ပေါ့ခုနကပြောထားပြီးသားအဲဒီဟို face တို့ပါတို့ညာတို့ဒါတွေဆိုရင်ဥပမာ velvet တို့ပါလို့ဆိုကျွန်မတို့ဘာမလိုပြန်လာဆိုရင်အဲ့ဒါသက်သက်ပြန်ရတာပေါ့နော်အဲ့လိုဟာမျိုးပေါ့အဲ့တော့အဲ့ဒါဒီကို delay record နဲ့ပြန်မေးတယ်နောက်တစ်ခါကြတော့ orientation ကိုစမ်းနေပေါ့အဲ့တော့ mocha ကလည်း mocha လေးောက်မကောင်းလဲဆိုလို့ရှိရင်သူဒီ mmsc တဲ့ပို့ပြီးတော့ more sensitivity ပိုကောင်းတယ်နောက်တစ်ခါကြတော့ ali dementia တွေကို detection rate ပိုကောင်းတယ်ဆိုပြီးတော့ literature တွေကပြောတယ်သူ တို့တော့လေ तू ကလေအမှတ်30ပဲ तू ကလေ10 minutes လောက်ပဲကြာတယ်အဲ့တော့ score 26 or above က normal လို့ယူစရတယ်တကယ်လို့ education နေရင်တော့အဲဥပမာ तू 26ရရင်28ပေးရတယ်25ဆိုရင်26မှပေးရတယ်ပေါ့เนาะဒါအဲ့ဒါကတော့ mocha test ရဲ့ဟာ နားခွက်ကြတော့ clock down ဝင်ကြမတို့ ctt လို့အတူကောက်ခေါ်ပါတယ်အဲ့တော့ဒီမှာသူ့ဟို instruction လေးပေးထားတယ်ပေါ့နော်ဒီထဲမှာ나이ဝိုင်းပေးထားတယ်အဲ့ဒီထဲမှာ나이နဲ့တူအောင်နံပါတ်띠ထဲပါပြီးရင်7နာရီ7မိနစ်မှာလက်တံထားပါဆိုရင်တို့ဆွဲခိုင်းလိုက်တယ်ပေါ့ဆွဲခိုင်းလိုက်ရင်ကြမတို့ကသူ့ရဲ့ဘယ်လို interpret ပြန်လုပ်လဲဆိုလို့ရှိရင် तू ကတော့အယံမြန်တယ်အဲ့တော့ကြမ screening မှာလည်းတော်တော်လေးသုံးပြစ်တယ် quick screening ဖြစ်တယ် damage generally less useful for the bot my mci အတွက်ကတော့ useful ဖြစ်ပတ်ဖက်ပဲကိုတော့ထအောင်ကောင်းအောင်မယ်တို့ဆွဲထားတာเนาะအဲ့တော့ तू อ่ะ तू อ่ะလေတကယ်တကယ်じゃတော့ဟိုကောက်နေချက်တွေလည်းအများကြီးပဲဘာလဲဆိုတော့ဒီအဝိုင်းတစ်ခုတည်းမှာ나ရီဆွဲဆိုလို့ရှိရင်3 6တို့လက်တံ7 7မိနစ်ဆိုလို့ရှိရင်အဲဒါက executive function ပါတယ် visual spatial လည်းပါတယ်ဟုတ်တော့ဘာဗေမာထားမှာလားညာမှာထားမှာလားမိနစ်တောင်ဗေမာထားမှာလဲဟုတ်တော့အဲနောက်တစ်ခုက language skill လည်းပါတယ်ဆိုတော့တချို့က1နဲ့3လေးတောင်မရည်တတ်တော့ဘူးเนาะအဲ့အခါကျတော့နောက်တစ်ခုကတော့ attention เนาะဒါမဲ့သူ့ကို effect ဖြစ်စေနိုင်တဲ့အားလေးတွေကလည်းပါရှိလဲဆိုတဲ့အခါကျဥမာတချို့အသက်အရเนาะ psychiatric เนาะပညာမတက်ဘူးဆိုရင် तू က나이ကိုတချို့ဆာမတက်တော့나이ကိုဖတ်ဆိုရင်ဖတ်တတ်တယ် conventional နဲ့ဟာနဲ့ဖတ်တတ်တယ်ဒါမဲ့အထက်မှာထဲဆိုရင် तू က1နဲ့3လေးမထက်တတ်ဘူး आयो ကြိခိုင်းလိုင်းတော့သူ3ຫນ ᱟᱭ ਈ ဒါတော့5ຫນ ᱟᱭ ဖြတ်တတ်တယ်အแทထိခိုင်းဆိုမထက်တတ်ဘူးနောက်ခုကတချို့ साइकेट्रिक डिसऑर्डर စီတမားတွေမှာဆိုလဲသူကဖြစ်တလို့ဆွဲလိုက်တယ်ဗောလေเนาะအဲ့လိုမျိုးလေးတွေရှိတယ်ဗောသူ့ရဲ့ drawbacks လေးတွေอ่ะအဲ့တော့အဲ့မှာနောက်ခုကပြဿနာ cloud drawing မှာ scoring system လေးတွေအခုနှစ်တခုတူ scoring method ကြီးအန္တရာယ်ရှိတယ်အဲ့တော့ကိုက best scoring method လေးကိုတော့ຕົ້ມလဲဆိုတဲ့ဟာနဲ့ကိုဘတ်ကိုဟိုကလုံးအောင်မှာဗောเนาะဆိုရဲအခါကျတော့ generally ကတော့ဘာကိုကြည်လဲဆိုလို့ရှင် तू ကဒီ space လေးဗော เออแต่คราวนี <im> ้จ้ายิน10:30เลยสบีนายแกมาเทปไลท์เลยเทปไลท์ไปแล้วตะแกรงๆจ้ายินอ่าโหบาเลยสรุปปกติอันဖြင့်04ป่ะเนาะ00:20ดูเจ้ามาต่ําหมดเลย04หน้ามาตัว6ขุ่นนี่ยากหนี ပြင်းဒီဘက်က6:47တိတိထိုင်ကျဲတောက်တော့ဘာလဲဆိုတော့အဲ့ဒါ spacing ကိုသူမရတော့လားနောက်ခါကျတော့အဲ့ဒါじゃမဟုတ်ဒီ369:02ဟာဟိုလိုင်းဟိုဖြစ်လားပြီးရင် clock hands ကြီးဆွဲလို့ရှင်မိနစ်နဲ့နာရီလက်တံဆိုလို့ရှင်အဲ့နာရီလက်တံကိုအရှိဆွဲပြီးမိနစ်လက်တံအတူဖြင်းဖြစ်မှာ17:10မိနစ်မှာတော်လို့ရှင်တော့အဲ့ဒီ body မှာမူတီးပြီးတော့ဟိုဟာဖြစ်တယ်ဒါမဲ့သူမှာပြဿနာခုနကပြောသလိုပဲ scoring system တွေကအမျိုးမျိုးရှိတော့ကိုယ့်အတွက်ဘယ် scoring system ကိုသုံးမလဲဆိုတဲ့ဟာလေးလိုတာပေါ့เนาะ အဲ့တော့ဒီ slide ကတော့ပါလဲဆိုတော့ test တွေအများကြီးရှိတယ်ဒီ test တွေပေါ်မှာ multi ပြီးတော့ MMSC ရဲ့ domain တွေอ่ะဘာဝကြည့်တာလဲအဲဒါလေးကိုပဲ جماعه ကပြောတာဒါပေမဲ့အဲ့တော့ جماعه တို့ခုနကပြောတဲ့ MMSC ရော Mocha ရောជីလိုက်လို့ရှင်တော်တော်များများ domain တွေကိုတော့သူကာလာလေးတွေ့ရတယ်အဲ့ဆိုတော့အားအเจ้าမလို့ဒီ test လေးတွေကနောက် جماعه တို့မှာဘာမှပြင်မှာ data ပြန်ထားတာ validity လဲလောက်ထားပြီးသားဟာ MMSC ရဲ့ Mocha ရဲ့ဒါပဲရှိတယ် နော်ဆိုတော့ clock drawing ရတော့ဒါအကြီးအကျယ် validate လုပ်စရာမလိုဘူးဆိုတဲ့အခါကျတော့ဘာလို့လဲဆိုတော့ तू ကအแท้မှအကြီးအကျယ်ဘာမှဟို language နဲ့ပတ်သက်လို့ culture နဲ့ပတ်သက်လို့ဒါ international ပဲဒီတက်ကနေစနစ်ထဲတဲ့ဟာຫນာရီလက်တံအတူအရှိเนาะအဲ့ဒါဆိုတဲ့အခါကျအရောဒါကတော့ဒီဒါလေးကတော့ဘာကိုပြလဲဆိုတော့ domain နေမှာတချို့ test เสียအဲ့ဒါကြောင့်မို့ modify လုပ်ပြီးတော့ तू ကအကုန်လုံးပါအောင်လုပ်ကြတဲ့ test စီဟာကို idea ရအောင်ပဲဒီ slide လေးကပြခြင်းဖြစ်ပါတယ်အဲ့တော့ဟုတ်ပြီ ဒါကကျမပြောတဲ့ဒီ MMS0 roomkha room clock domain တို့အဲ့ဒါတွေက formal testing ပေါ့ခုန domain တွေသူတို့ပြောလိုက်တဲ့ history မှာပဲဟာတယ်အဲ့တော့ informal testing ခုနကပြောသလိုဓာရီနဲ့မလုတ်ဘူး7 minutes 75 7 minutes 5 minutes အချိန်ပေးဖို့မလွယ်ဘူးဒါပေမဲ့ informal testing ကကျမအတွက်တော့ပိုခက်တယ်လို့ပဲဗါပြီလို့လဲဆိုတော့သို့သော် informal testing ကိုဘယ်သူတွေကလောက်ရလဲဆိုတော့ MMS0 ရော mocha ရော clock domain လောက်ကိုပဲမလုတ်တော့တဲ့ severe form of dimension ရှိတယ်တချို့ကြတော့ဗါလဲဆိုတော့ထိုင်ခိုင်းလို့မရတာ အဲလိ Hands ု up, so rel, so stand, falls falls ့ဆိုတော့သူရဲ့အဲ့ချိန်မှာအဲသူ dimensionally severe ဖြစ်တဲ့အတွက်ဖြစ်စီသူမှာ delirium ဖြစ်နေလို့ဖြစ်စီဒါမှမဟုတ်လို့ရှိရင်သူစိတ်မကြည်လို့ဖြစ်စီမဟုတ်ဘူးမဟုတ်တဲ့အခါကျရင်ကျမတို့က first setting မှာသူကလာတယ် dimensionally လို့ထင်ရတယ်လူနာပြောတဲ့အရာဒါပေမဲ့သူကထိုင်နေချင်းထိုင်ခိုင်းလို့ကိုမရအောင်ထထထွက်သွားတယ်အဲ့လိုဟာမျိုးမှာကျမတို့က formal testing ကိုထိုင်လို့ဖို့ဆိုတာမဖြစ်နိုင်တဲ့အခါမှာ informal testing ကိုသုံးရပါတယ်အဲ့တော့ informal testing ဆိုတာဘာလဲဆိုတော့ရိုးရိုးသူ့အမေးဖြေလေးလုပ်ရင်တော့သူကဖြေတယ်အမေးကြီးမနဲ့စာစားပြီးပြီလားဆိုပြီးပြီးပြီ เออไอ้เหล่านี้ก็บาเน่ซาเลยဆိုရင်บาเน่ซาเลยဆိုရင် तू စဉ်းစားလို့မရอ่ะအဲ့တော့ဘာเน่ซาเลยဆိုတော့ဘာလဲဆိုတော့ तू ကဒါဒီကျွန်မပြောတဲ့ informational content ပါ तू တကယ်တကယ် तू ခေါင်းထဲမှာ तू မမှတ်မိအဲ့ဒီခါကျတော့ तू ကဘာလဲဆိုတော့ရောချတယ်ဘယ်လိုလဲဆိုတော့သူတို့ကြွေတာစားရတာပဲအင်းไอ้เหล่านี้น่ะ तू တော့အဲ့ဒါကျတော့ तू တော့စဉ်းစားလို့မရ तू စိတ်တိုတယ်ဘာလို့လဲဆိုတော့ तू တော့မဖြေနိုင်တဲ့အမေးတစ်ခုကိုအเจ้าသားတွေစားမေးမရရင်စိတ်ညစ်တယ်လို့ပေါ့နော် စိတ်တူတယ်လို့တော့ပြောလို့မရပါဘူးအဲ့တော့ကလေးတွေကိုတစ်ခါတစ်ခါမေးလို့မရ යි စိတ်တူတယ်လို့ပဲဖြေခြင်းသို့ရအဲ့အခါကြ။သတို့ကျွေးတာစားတာဟုတ်ပါတယ်။သတို့ကျွေးတာဘာကြီးကျွေးလဲအမေကြီး။ဘေးကြီးပြောပါအောင်ဆိုလို့ရှင်သတို့ကျွေးတာစားရတာပဲလေ။ပြောလိုက်လေ။အဲသူ့ဘေးကတာပါလာတဲ့တာပြောလိုက်လေ။ဘာစားခဲ့လဲ။အဲကိုကိုကကိုလေးစဉ်းစားကသတို့မပြန်ခိုင်းဘူးဆို။အဲ့အခါကြီးကြရင်ဘာဖြစ်လဲဆိုဘေးကလူနာရှင်ကသတို့မေးတယ်ထင်လို့လူနာမေးတဲ့ဟာကိုရီကလည်းအချိန်ကနည်းတယ်မှာအဲ့အခါကြတော့သတို့ကဘာလဲအရင်ဆုံးပြောပြလိုက်ပါဘာ။ မေးရင်မနေ့ကပါစားခဲ့တာမဟင်းစားခဲ့တဲ့ဆရာမအင်ရှူဝလေးနဲ့တောက်ခဲ့တယ်သေးရောအဲ့နော်ဟာ question မအောင်နဲ့ جماعه အဲ့လိုပြော啊အဲ့တော့အဲ့တော့တို့ရောအဲ့မှာကြားလို့ရှင်တို့ရောလေတို့ရောမဖြေနိုင်မဖြေနိုင်ခါကျပါလာတဲ့လူအဲ့တော့တစ်ခါလေဘလောက်ထိဖြည့်လဲဆိုပါလာတဲ့လူဗတ်တော်လဲဆိုလို့ရှင်သူကြည့်ပြီးရခါကျတော့တကယ်ကတမိအင်အာသူကြည့်ပြီးတော့ အဲ့တို့မဖြေတတ်ဘူးပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့တော့ informational contents are ဒီမင်းနဲ့ဘာနဲ့လားလဲဘယ်နည်းရရောက်လဲအဲ့လိုမျိုးလေးတွေကိုပြန်ပြီးမေးရတယ်သူတို့ရဲ့ response are vague လား detail response က e de re, like er, uh, ိုပြောနိုင်လားတချို့က memory မကောင်းတာပြောတယ်အမလေးပြောလိုက်တာမှတခါတည်းမင်းနဲ့ဘနနာကြီးထားပြီးဘာနဲ့ဘာနဲ့စားအဲ့တော့အဲသူကကိုထက်တောင်မြန်နေတဲ့ခါကျကိုမင်းနဲ့ကဘာစားခဲ့ပါလိမ့်လို့ကိုတွေးလို့ရှိရင်တောင်မှကိုစိတ်ထဲမှာတိတ်မမှတ်မိခြင်းတော့တခါတည်းသူတို့ကပြောလိုက်တာမှလေ biological memory ကိုအဲတို့တို့ကိုယ်တိုင် complaint လုပ်လို့နာကျွန်မအယားကိုမိတ်တတ်နေပြီးဆံမမှတ်မိဘာညာ dementia ဖြစ်နေပြီးလားမသိဘူး။နောက်အထူးသဖြင့်မိဘတွေမှာ dementia နည်းနည်းလေးစောစောနေဖြစ်ထားတဲ့သားသမီးတွေမှာအဲ anxiety ရှိတယ်ပေါ့နော်။ဒါအပေါ်မှာနောက် general knowledge ပေါ့။အဲဒီတော်လောမှာခက်စားတဲ့ဟာဘာလဲဘာညာပေါ့နော်။ဆိုရဲအကကြာတော့အဲ့လိုမေးလို့ရှိလို့ရှိရင်လဲတို့တို့ဒီဘာမှမသိတော့ဘာလဲဆိုတော့တို့တို့ဒီ attentive မဖြစ်တော့အ executive function ကတော်တော်ဒီ information တွေကိုတို့တို့မလုပ်နိုင်တော့ဘူး။အဲ့တော့အဲ့ဒါ ဟုတ်ပါ Informal testing ပေါ့နောက်ကသူတို့ရဲ့ hobby လေးတွေလုပ်သေးလားအရင်ဆုံးဇမားကြီးကိုရီးယားကအမေအားလေးတရက်မှအပြတ်မခံဘူးအဲရက်ကြော်တော့အချိန်လေးကြော်ထားရင်ဒါမှငါ့ကို TV မဖွင့်သေးဘူးဆိုဖြစ်နေတာအခုတော့အဲ့ဒါလေးပြလည်းမကြည့်တော့ဘူးဇမား Loss of interest ဖြစ်လာတယ်နော်နောက်ကကြာတော့သူ occupation မှာအဆင်ပြေလားမပအဲ့ဒါလေးတွေပေါ့နော်ဒါက informal testing ခုနကပြောတဲ့ domain တွေမှာဘယ်ဟာလေးတွေတော့ထိနေပြီလဲဆိုတဲ့ဟာအဲ့တော့ဇမားတို့ကမေးရအိမ်ပြန်ထွက်သွားပြန်အိမ်ပြန်လာတတ်လားတို့ကားမောင်းလာနေမှာနေရာတွေလွဲပြီးသွားသလားတို့ သူရဲ့အလုပ်မှာလို့သူအစဉ်ပြေတယ်ပြောသလားသူမဟုတ်သူကတော့ပြေတယ်ခါလီ dementia သူခုဖြစ်နေမှမသိဘုံမှလူတွေကသိတယ်အဲ့တော့အဲ့တော့အဲ့ဒီ informant ကိုမေးရတာမျိုးဒါမျိုးလေးတွေပေါ့နော်ဒါကတော့ကျမတို့ informally ဒါသည် informal cognitive assessment လို့ခေါ်တာပေါ့နော်ဆိုတော့အဲ့တော့ကျမအခုပြောသွားတာမှာ history taking ပြီးပြီးတော့ရှင် cognitive testing နေနေ formative နဲ့ informal နဲ့ informal ပြီးသွားပြီပေါ့ပြီးရင် hope clinical examination လုပ်ကြ Examination မှာတော့ကျမတို့ကဗာလဲဆိုလို့ရှင် အာဖီဇီကယ်မနျူရိုလော်ဂျီအစ်သမ်မေးရှင်းပလပ်စိုက်ကီယက်ထရစ်နဲ့ပတ်သက်တဲ့အားလေးတွေလဲကျမတို့ကဟိုသူ့ရဲ့ဒီဘီဟေဗီယာတွေပါပြီးလဲကြည့်သွားရတဲ့ဟစ်စတရီမှာလည်းမေးရတယ်ပေါ့အဲတော့ဗက်ဆူလာဒီမန်ရှားလိုဘာတွေအတွက်ဆိုလို့ရှိရင်ဒီမှာဟိုသူ့မှာဘာလဲဆိုတော့ဖိုကပ်ဆိုင်းတွေရှိနေတာမျိုးနော်နောက်ကကြာလို့ရှိရင်သူ့မှာဘီဟေဗီယာတွေပေါ့နော်မျိုးစုံပဇက်လေးတွေပလပ်ပလပ်လုပ်နေတာမိုင်ဂရိုနက်ဆီနေတာတချို့အက်ပနောမွတ်မန့်ဆီနေတာအိုင်မွတ်မန့်တွေရှိနေတာနော်နောက်ပါကင်ဆန်တွေမှာရစ်ဂျစ်တီစပက်စစ်တီရှိနေတာ နော်အဲပြီးလို့ရှိရင် primitive reflexes တွေတချို့ dimension တွေမှာ primitive reflexes တွေရှိနေတာ hand posture တွေမှာဘယ်လိုလဲ gait ကဘယ်လိုလဲဒါ physical examination မှာကျမတို့ကြည့်ရတဲ့အရာတွေဖြစ်တယ်။နောက်ကခုနပြောတဲ့ partially reversible or uh, reversible causes တွေကိုသိဖို့အတွက်ကျမတို့ဒီ other systemic problem how လဲကြည့်ရတယ်ပေါ့เนาะ error da physical examination နောက်တော့ကြာတော့ကျွန်မခုနပြောတဲ့ဒီ advanced setting နေမှာရောဒီဟာမှာလုံနိုင်တဲ့ time consuming တော့ဖြစ်တယ်တခါလေး low out neuro psychiatric assessment နေတော့အထူးသဖြင့်ပါလဲဆိုတော့တခါလေး dementia moderate dementia ပြီး neuro psychiatric symptoms တွေဝင်လာတယ်တခြားကြလို့ရှင် early dementia မှာ depression ရ နော် depression ကြောက် dementia လက္ခဏာသိုးနေတာလားဒါမှမဟုတ်လို့ရှိရင် dementia ဖြစ်လာတဲ့အခါမှာတို့ကအစောပိုင်းမှာ insight ရှိသေးတယ်။တို့တို့ကတို့တို့ကလည်းဆိုတော့လှုပ်တာတွေမှာ तू ယုံမှာမလှုပ်နိုင်ဘူး၊ကုတ်မလှုပ်နိုင်ဘူး။မှေးနှင်းချက်တာတွေမှာအိမ်ရှင်မအနေနဲ့ဆိုလေသူမှ repetition နေတဲ့သူမေ့တော့လေစားထည့်ပြီးလားမထည့်သေးလားမသိဘူး။သူကတော့တစ်ယောက်တည်းစိတ်တွေရှုပ်နေ။အဲ့ခါကျမှဘာဖြစ်တတ်လဲဆိုတဲ့အခါကျတော့ depression sign လေးတွေဝင်လာတတ်တယ်။အဲ့တော့ဒါမျိုးမှမသိကြရင်ကျမတို့က neuro psychiatric assessment တွေကအရေးကြီးတယ် နောက်ပါ personality change ပေါ့သူ့အိမ်ကပြောရရင်သူဆိုအရင်တက်တက်ကြွကြွ plan plan နဲ့နေတာအခုတော့ငြိမ်ငြိမ်လာတယ်အဲတချို့ကျတော့ဗါလဲဆိုတော့အရင်နည်းနည်းငြိမ်ငြိမ်အေးအေးဆေးဆေးသမအခုဆဲတတ်လာတယ်ရုတ်တရက်ဒေါသထွက်လွဲတဲ့ aggressive ဖြစ်တဲ့เนาะဒါမျိုးတွေပေါ့နောက်မှကျတော့ဗါလဲဆိုလို့ရှင်သူ့တရားရောက်ကမကောင်းချင်နေလေဟုတ်တယ်ဒီမှာဗါလဲဆိုတော့အိမ်အောက်ထက်ကအဲ့ဒါမဖြစ်ဘူးဟိုပါဖြစ်မှာဟိုရက်ကဆိုအွားတရားောက်လာတယ်ဗါလဲဆိုတဲ့အခါကြောင့်အိမ်လာတဲမှာတဲ့ဘုရားကန်းရှေ့မှာဒီဘုရားရှိခိုးရင်ဟိုကလောက်တဲ့កော်ဇောတစ်ခုကို ကျူသွားပြီးတော့အင်နာတဲမှာဝင်ထိုင်နေတာနှစ်နိုင်တီးတီးခေါထုတ်လို့မရဘူးလေသူတမိယံခေါ်လာ။ငကောကတော့ dementia symptoms တွေကြောင့်ပြနေတာ anti dementia drugs တွေတောက်နေတယ်။ဒါပေမဲ့ ditolosem ပါတဲ့စကားတွေလည်းအရန်နေပြောနေလို့ရဆိုတော့အာကျမစီလာ non stops မိနစ်20လောက်ပြောနေတာသူတစ်ချင်းဘီလိုကြိုက်တဲ့အကြောင်းပါဘာညာတာတော့အမေကြီးဘာလို့ဖရကားနေရခင်ဗျာမမေကြီးဘာလို့အင်နာတဲမှာအကြာကြီးထိုင်နေလဲ။အေးလေတဲ့သူတို့ကကျမကိုထိုင်ကျမကလည်းထိုင်ရတဲ့အကြောင်းရှိရဲ့အလကားပဲထိုင်မှမလဲတဲ့။ဘာလို့လဲအမေကြီးရဲ့လိုပြောတဲ့အခါကျတော့ เอาถ้าก็เลยเด้ไอ้มาไม่ค้างจั่นเลยอ่ะเด้เออตัวพวกอ่ะโหตู้นำแมวก็บอกเลยด่าจมั่นำแมวဥပမာပြောดอดอมยดอมยဆိုပြီးတော့ตัวพวกอ่ะပြောနေတယ်လေအဲ့ဒါရဲ့ جماعه ကိုသူတို့ကပြဿနာရှာมาอ่ะเด้เออ جماعه อ่ะเด้သူတို့ပြဿနာမရှာအောင်ပုံရတာပေါ်เด้เออตัวတို့အတန်อ่ะမဝေးသွားတီးဘူးเด้เออตัวတို့อ่ะเด้โหဖြစ်နေတေးတာစောင့်နေတေးတာเด้เออ جماعه ကเบထွက်มาလေ جماعه ကိုအန်တီရပြုမဲ့ဟာအန်တီကိုမกาရအောင်လာအမေ तू ပြောတော့လဲအဟုတ် အဲအဲ့လိုမျိုးပြောတယ်။နောက်ကျမကတချင်းကြိုက်လို့တချင်းဆိုတာလေတဲ့။အဲနဲ့ကျမကလည်းနောက်တယ်။ပြီလာပဲတချင်းတိလားဆို။ဟိုတတ်တော်ဦးစည်းဆိုလို့ပြောတဲ့ခါကျအဲနဲ့ကျမကသူ့သမီးကိုပြောတယ်။သူတို့တော့သိမှာမဟုတ်ဘူးလို့ကျမတို့အပွားကြီးချင်းချင်းတော့သိတယ်လို့ကျမ။အဲဆိုပြောတော့အဲ့မှာ तू ကပဲတချင်းဘယ်လိုပဲချမ်းသာနေတယ်ဖြတ်လို့မပြအောင်3မိနစ်မိနစ်30လောက် तू တချင်းကြိုက်တဲ့အကြပါ။ဟိုယက်ကတော့ပြောတယ်တဲ့သူ့သမီးသူ့သားဟဲ့သူ့သားကိုပြောတယ်တဲ့ငှောက်ကိုဟိုပါပေါ့နော်။အဲဘာလဲတဲ့ရောက်ကလာတောင်းနေတယ်ပေါ့။ Alors for example เนาะไอ้คราวจากอ๋อดีดีหาเลี้ดิชื่อနိုင် ਨੇ ဒါကဘာလဲဆိုတော့အဲ့လို ตก็ खाली จ้ะลูกสิงห์ดีโลเมมโมรีบาญ่าเมลไล่เอง ủa อเมอีบาซะแก่เลยบาเลยซอเอเซ่เวตุဖြေတာမှန်နေဒါမဲ့ဒီလိုဟာမျိုးလေးတွေပေါ့เนาะအဲ့တော့ကျမတို့ကညိုစိုက်ကက်အတွက်အက်စက်မန့်ဒီတချို့เคสတွေမှာလိုတယ်အားကြောင့်တို့မှာ structured interview တွေရှိတယ်ပေါ့ဒါတွေကတော့ကျမတို့ကျမတို့အနေနဲ့တော့လှမ်းလမ်းမမီမှန်တိုင်းမပြောအောင်ဆရာတို့ဒီဒီမှာဒီနေ့ psychiatrist စီတက်နေခဲ့ရင်တော့မပြောတတ်ဘူးဆရာတို့ရဲ့ setting မှာတော့ဒီ neuro psychiatric assessment นี่အတွက်ဒီ validated ဟာတွေ၄ရှိခဲ့ရင်တော့လीသိကောင်းမှာပဲပေါ့เนาะဒါကျမတို့တချို့เคสတွေမှာလိုတာဟုတ် အဲ့လဲဆိုတော့ခုနကပြောတဲ့ domain name မှာတစ်ချို့ဟာတွေထိခိုက်တဲ့ဒါပေမဲ့ neuropsychiatric assessment เนี่ยမှာကျမတို့ပို့ပြီးတော့ information ရတဲ့ဟာတွေလည်းရှိတာဖြစ်တဲ့အတွက်လေဆိုတော့အဲ့တော့အခုက جماعه history မှာ history ပြီးတော့ပြီး physical examination ပြီ abi, ing, းသွ ay, o, ာ up, းပြ up, ီပြ le, ua, ale, wa, ma, u, ji, ီးရင်ဒီ low anxiety neuropsychiatric assessment ချိုးလူနာတွေကို low လောက်ပို low အတက်တဲ့အကြောင်းလေး information ပေးပြီးသွားတယ်။အခုကကြာတော့ဗာလဲဆိုတော့ diagnosis မာနောက်တစ်ခုအရေးကြီးတာကဘာလဲ? laboratory evaluation ပေါ့နော်။အဲ့တော့ lethargy ကဘာကြောင့်ို့တာလဲ?ခုနပြောတဲ့ irreversible reversible reversible cause တ uh, ွေမှ ago, ua, ua, wa, ua, wa, ua, ာအာခါလေးတွေကိုကျမတို့က issue လုပ်ဖို့အတွက်ကိုကျမတို့ဒါလို့ဒါတော့ဆရာလို့ကျမတို့အလုံးသိပြီးသားပါပဲ။ဗာလဲဆိုတော့ liver function မကောင်းရင် renal function မကောင်းရင် thyroid function နော်။နောက်တစ်ခုကကြာတော့နိုင်ငံ ကတော့ b12 ပေါ့ကျမတို့ဆီမှာတော့တိတ်မတွိပ်ပါဘူးအတော်ကိုရှားရှားပါပါး pernicious anemia တော့ပါလို့ကအဲ့လိုမျိုး ਨੇ ဖြစ်တာအောင်เนาะနောက်ခါကျတော့အာပြီးလို့ရှိရင်ဒီမှာ infective screening ပေါ့เนาะဒါအရေးကြီးတယ်ပေါ့เนาะနောက်ခါကျတော့ depression screening ကပါကြောက်ကြီးခုနပြောသလိုပဲ depression အဲဒီပရက်ရှင်ရှိနေလို့ memory တွေညော့လာလားဒါမှမဟုတ်ရင် early dementia မှာ depression နဲ့တွဲနေတာလားဒါမျိုးပေါ့နော်အဲ့တော့ number EEG လို့ခေါ်တဲ့ဟာကတော့ဘာလဲဆိုလို့ရှိရင်အဲဒါအမြဲတမ်း routine နေ recommendation လောက်ဆရာမလို့ဘူးအဲ advance setting ရှိတဲ့လူတွေမှာတော့ဘာလဲဆိုလို့ရှိရင်ကျမတို့ thank you အဲ့တော့ dementia အတွက်မှာတို့ဒီဟိုပါနော် indication ရှိလို့ရှိရင်အခုတို့မှာ csf လုပ်နိုင်တယ်နောက်ခုက genetic testing ကိုလည်း usually တော့ research center setting ကလွဲ recommendation မလုပ်ပါဘူးដែរအဲ့တော့ကျမတို့ basically တော့ကျမတို့ setting နေနေတော့အ ਨੇ ဆုံးတချို့ပေါ့နော်ဒီ clinical indication ရှိရင်မတိကျရင်ကျမတို့ metabolic cause ပေါ့အခုနားပြောသွားတယ်နော် infection cause တွေကို blue လောက်လောက်လောက်ပါမယ်ပေါ့နော် အဲ image နဲ့ပတ်သက်လို့ကတော့ဒါကတော့ကျမတို့ကတော့ big issue ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဆရာတို့ primary care setting မှာ CT သွားရိုက်ပါဆိုရင်လည်းတချို့လူနာတွေကမနိုင်ရှာဘူး။နော်။အဲ့ခါကျတော့ဘလို့လူနာမျိုးလူတိုင်းကိုလုပ်မှလားဆိုလို့ရှင်တော့ကျမတို့ setting မှာလူတိုင်းလုပ်ပါ။သတို့စီမှာတော့လုပ်တယ်။နော်။သတို့စီမှာတော့လုပ်တယ်။အဲ unless ပေါ့အရန်ကိုဟိုတော့နှစ်လောက် memory တဖြည်းဖြည်း decline ကြအရန်ကို protein တိတာနေတဲ့ဟာမျိုးမှာတော့တို့လုပ်ချင်မှလုပ်မယ်။သို့တော့ အဲဟိုအပေါတော့ usually ရက recommend လုပ်တယ်ကျမတို့တိုင်းဒီမှာအဲ့အတိုင်းကိုလူတိုင်းဝင် dimensional လို့ tin တဲ့လူတိုင်းကိုလုပ်နေလို့မဖြစ်တဲ့အခါကျတော့ကျမတို့က selectively ဘယ်လိုလူနာကိုတော့ဖြင့်ဥမာ stroke history ရှိတယ်เนาะနောက်ကကျတော့ other ဟာသူ့ရဲ့ဟို onset က rather acute လေးဖြစ်လွန်နေ memory ပြောရင်ဆမ တလားတော့ပဲရှိသေးတဲ့အမေကအရင်လောက်ထိအများကောင်းတာဒီတလားနှစ်လားတကယ်ရောမဟုတ်ဘူးသူတို့က minus symptoms လေးကိုသတိမှန်းဒါပေမဲ့သူတို့သိတဲ့လောက်ကသူတို့ဒီတလားနှစ်လားလို့ပဲထင်နေအဲ့ခါကျရင်ကျမတို့က selectively လीပေါ့တချို့ case လေးတွေကိုလောရလားရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့ဒါ imaging နဲ့ပတ်သက်လို့ကတော့ primary care setting မှာနည်းနည်းလေးခက်တယ်ဆရာတို့စိတ်ထဲမှာအဲဒါလေးကတော့လှုပ်လိုက်ရင်ပို့ပြီးတော့ information ရမယ်လို့ထင်လို့ရှိရင်နော်ဆရာတို့ဒီ physician နေနော်ဒီဒီဟိုအတိုင်းနဲ့ပြည်နယ်စေယုံနေ မာထိုင်တဲ့ physician တွေတော့မဟုတ်ဒီအပြစ်မှာဟိုဖြစ်တဲ့ဟာနော်ကိုကိုတိုင်လဲတောင်းလို့ရပြ private sector မှာညီအစ်ကိုအလုပ်လုပ်တဲ့လူတွေနေနေရတော့ဥမာ city လေးသွားလောက်လားဆိုရင်အဲ့တော့ဟိုလှုပ်လိုက်ပြီးအပြေထွက်လာတဲ့အခါမှာကျမတို့ဒီ cost web ကိုဟိုလှုပ်လို့ရရပေါ့နော်အဲ့တော့ another ဟိုကကြာလို့ရှိရင် functional imaging အဲ့တော့ functional imaging ကတော့ကျမတို့လိုအပ်တဲ့လို case တွေမှာအဲလှုပ်ရတယ်အဲ့အထူးသဖြင့် early နဲ့ diagnostic differentiation တွေမှာအရေးကြီးပါတယ်ဒါနဲ့ပတ်သက်လို့ကတော့ကျမအသေးစိတ်မပြောတော့ဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့နောက်ပိုင်း lecture မှာပတ်မှာပို့လို့ပါအဲ့တော့ အာအချိန်လေးကနည်းနည်းလေးဟိုပါဖြစ်နေတော့တဲ့ဒါပေမဲ့တကယ်လို့ညီအစ်ကို جماعه ဒီနေ့ question answer မှာဒီနေ့ပို့ကတော့အများကြီးရှုပ်မယ်မထင်ဘူးပေါ့နော်တကယ်လို့ question လေးတချို့ကို جماعه အချိန်ကြမဖြစ်နိုင်ကြလို့ရှိရင်လည်းအဲဆုထားပြီးညီအစ်ကို جماعه ဟိုဖြည့်ပေးဖို့ဟိုကလှုပ်ပေးပါမယ်နော်အဲ့တော့ဒီ diagram လေးကိုတော့ جماعه က가운데လေးဒီမှာ جماعه တို့ဒီ memory ထဲမှာအမှတ်ထားစီကြတယ်အဲ့တော့ dimensional လက္ခဏာတော့မဟုတ် cognitive function ရှင်အင်ပယ်ဖြစ်တယ်လို့ကွန်ပလိတလုပ်ပြီးလာလို့ရှင်ကျမတို့ခုနကပြောခဲ့တဲ့ process မှာ hesitant clinical examination လုပ်တယ် neuro cognitive test နဲ့ neuropsychiatric test စီကိုလိုအပ်သလိုပေါ့နော် dependent on the uh, cases ပေါ်မှာမူတည်ပြီးလုပ်တယ်ပြီးရင် lab နဲ့ neuro imaging လေးတွေကိုလိုအပ်သလိုလုပ်တယ်အဲ့ဒါပြီးရင်ကျမတို့ကဓာတ်ရီလုပ်ပြီးပြီးလို့ရှင်နော်သူ့မှာ nga da yoyou atat cha ba yoyou da my brain cha ba da mho stress cha ba elo la <laughs> delirian shi ni da cha ba da mho lo shin tu ma depressive eh di ho wa severe depression tu mho psychotic disorder shi da lo da myo de cha so yin ma hok pu so lo shin juma ro wa dementia ya criteria pye bi a lo criteria le o pyein juma pyo pya me ai kha cha lo shin juma ro wa ba o pyan chi ya mla is <laughs> it reversible others reversible bag treatable ဖြစ်တာเนาะအဲအဲဆုံးတော့ partially reversible ဖြစ်တဲ့အတွက်အဲ့ဒါမဟုတ်ဘူးဆိုရင် irreversible ဖြစ်ပြီးအဲ progressive decline ဖြစ်ပြီးဆိုတော့မှကျမတို့ကဘာကိုပြန်ခွဲရမလဲဆိုလို့ရှိရင်အဲသူဒီ types of dementia ကိုပြန်ခွဲရပါမယ်เนาะအဲ့တော့ဒါကိုကျမတို့က dementia ရဲ့အဲ့တော့ DSM 5 criteria တော့အခုကတော့ mostly ဟိုဘဘာပေါ့เนาะ applicable နဲ့ကျမတို့ setting အတွက်လဲ လို့ရတဲ့ဟာလေးပေါ့နော်ဆိုရဲခါကျတော့အဲ့မှာအဲသူကတော့ဘယ်လိုခွဲလဲဆိုတော့ major နဲ့ mild ဆိုပြီးတော့ခွဲတယ်။အဲ့ mild ကတော့ဘာလဲဆိုတော့ကျမတို့ပြောတဲ့ခုန MCI လို့ပြောတဲ့ category နဲ့ဟို very similar ပါပဲအဲ့မှာအနည်းငယ်ကွာခြားချက်လေးတချို့ပေါ့နော်ဒါလေး၄ရှိရဲဒါမဲ့ဒီ DSM 5ကနေပြီးတော့သူကနောက်ဆုံးမှဒီ mild neurocognitive ဘာလဲဆိုတော့ MCI early part လေးမှသူတို့ဒီ detect လုပ်တင်တယ်အဲ့ early part လေးမှ detect လုပ်ပြီးပြီးတော့မှ treatment ဟာလေးကို individualize ပေါ့နော်သူ တို့ပြန်ပြီးတော e ့ဟိုလောက်မြဲအဲ့ဒါကြောင့်မလို့ဒီဒီ purpose ကြောင့်တို့အဖွဲ့ရနေပြီးရတဲ့အခါကျတော့ဒါဒီအဲဒီ mild neurocognitive disorder နောက်က major ဆိုပြီးတော့နှစ်ခုရှိပါတယ်အဲ့တော့ major ကဘာတွေလဲအဲ့တော့ခုနကပြောတဲ့ domain ပေါ့ domain 6ခုပေါ့နော် compliance function executive function memory language အဲ့ဒီ6ခုတဲ့မှာ one or more cognitive domain ဒီကျမတို့ ठी ရမယ် ठी လို့ရှိရင်လည်းအဲ့ ठी တဲ့ဟာဒီ significantly ठी ရမယ်နော်အဲ့ဒီဟာမှလည်းဘယ်ကနေ ठी ရတာလဲဆိုတော့ information metadata no? တ so ေ well, somebody, you know ာ့ပြောလို့ဖြစ်စေเนาะဒါမှမဟုတ် clinician ရကနေဆန်းလိုက်လို့ဖြစ်စေအဲ့ဒါအားလေကျမတို့ကခုန test နေလည်းလုပ်လို့ဖြစ်စေဒါမှမဟုတ် informal testing တော့ဖြစ်စေသိခဲ့တဲ့အဲဒီဟိုအောင် number A ကဒါကိုပြည့်စုံမှ fulfill ဖြစ်ရမယ်ပြီးရင်သူဒီပါဖြစ်ရမလဲ major neurocognitive လို့ပြောဖို့အတွက်ကို daily activity မှာသူကဟိုအောင်ဖြစ်ရမယ် daily activity မှာ interviewer ဖြစ်ရမယ်နောက်တစ်ခါကျတော့သူဒီ delirium state မှာဖြစ်နေတာမဟုတ်ရဘူး နောက်တစ်ခုကသူမှာပါလဲဆိုတော့ other mental severe major depressive disorder ဆိုစကီဇိုဖီနီးယားတို့တိအမှားအဲ့လိုမျိုးဖြစ်နေတဲ့ဟာဆိုရင်တော့ तू က hallucination တွေရနေတာ ਈ ပါကြီးကตั๊วတူနိုင်နေလीအဲ့ဒါမဖြစ်ရဘူးတဲ့ဒါဆိုရင် major နဲ့ minor ဘာကွာလဲဒီတနေရာလေးပဲကွာအဲ့ဒါပါလဲဆိုတော့ဒီမှာ significant cognitive decline ဖြစ်တဲ့ချိန်မှာဒီမှာတော့ modest cognitive decline one or more ကတော့ဖြစ်တယ်ဒါပေမဲ့သူ့ရဲ့คุณ جماعه MCI MCI မှာတော့ပြောခဲ့တလို့ပဲ daily independent လေးလုံးလုံးနိုင်တယ် daily ဟာမှာ interview ကမဖြစ်ဘူးเนาะ delirium မဟုတ်ရဘူးနောက်နောက်မှ major psychiatric disease မရှိအောင်ဆိုတာတော့တူပါတယ်เนาะဟုတ်ပြီဒါဆိုလို့ရှိရင် جماعه က case လေးသုံးခုလေးတွားပါမယ်အဲ့တော့ဒီမှာကြီးလိုက်လို့ရှိရင်အသက်55နှစ်နော်ဟဟို57 year old mark hypertension for 4 years not taken any antihypertensive regularly ပေါ့เนาะ beatle ဟိုဟာပေါ့ konsar တဲ့ salicylic tablet တဲ့ तू ला တဲ့ဟာဘာလဲဆိုလို့ရှိရင် तू ဘေးကဦးစင်တပါးနဲ့ပါလာတယ်အာနှစ်လားရှိပြီလဲစကားပြောတာတွေ तू ပြောတာတွေဘာမှမသိဘူးနားမလည်ကြဘူးပြီးရင်မှတ်ညံ့နေလဲမရအောင်ပေါ့เนาะ तू ပြောတဲ့ဟာနဲ့ဘာပြောဆိုခြင်းမှမသိဘူးကိုပြောတဲ့ဟာကိုလဲ तू နားလဲပုံမရအောင်ဒါနှစ်လားရှိပြီပြီးရင်ခါတိုင်းလုံနေကြတရားဟောတာမလုံးနိုင်ဘူး तू အကြောင်းထိုင်ကြရောဖြစ်တယ်ပြီးရင်ပြောတဲ့ဟာကိုလဲ तू ဟို comprehension လုံးနိုင်ပုံမရအောင်လဲ तू เนี่ยလဲ effective conversation လုံးလို့မရအောင်ပေါ့เนาะအဲ့တော့ examination မှာကြီးလိုက်တော့ fully conscious ပဲ အဲဝ <speaking>, uh, ဲတ <en> ွေပါနေတူဖြေတယ်နော်တတ်တော်ဘယ်လောက်လဲဆိုရင်ဖြေတယ်တချို့ဟာတွေမှာကြာရင်စကလုံးတွေကဟိုပါလဲဆိုတော့ဟိုဟို mix ဖြစ်နေတယ်ပေါ့နော်အဲ့တော့ technicaly စလိုက်တာမှာတော့ဘာမှ primordial thread sign ဘာညာကြီးကြီးမားမားမရှိဘူး creatinine policy မရှိဘူးအဲ့တော့သူ့မှာတကယ်တကယ်ကြာလို့ရှင်သူကဘာဖြစ်နေလဲဆိုတဲ့အခါကျတော့ naming difficulty ကတော်တော်ဆိုးတာပေါ့နော်နောက်တစ်ခါကျတော့ motor နဲ့ motor နဲ့ sensory dysphasia က partially ပေါ့လုံးဝအပြည့်တော်လမ်းမဟုတ်ဘူးတချို့ဟာသူ့နားလေတယ် လူပြေးနိုင်တယ်တချို့ဟာကြ아요လူပြေးတဲ့ဟာတွေဒီပါပဲအထူးသဖြင့် naming difficulty ရှိတယ်။အဲ့တော့ history ပြန်မေးလိုက်တော့ဟုတ်ပြီဒီလိုနှလရှိသေးတယ်။အဲ့နှလမတိုင်ခင်ကလောကအကောင်လားကောင်းနေအသက်65ခွန်ပဲရှိသေးတယ်အဲ့ခါကျတော့မေးလိုက်တော့သူနှစ်ရက်လောက်ဖြားတယ်တဲ့ဖြားပြီးရက်ခါကျတော့အဲခြောက်လေးဆိုးလိုက်တယ်အဲ့ဒါလဲပြီးရောအဲ့လိုမျိုးဖြစ်သွားတာလို့ပြောတယ်နော်အဲ့ဒါနဲ့ အဲ့ဒါမဲ့သူ့ကိုဒီသူမလုံနိုင်တဲ့ဟာမျိုးလေးကိုဟို physical cues နဲ့လုံလို့ရှင်တော့သူပို့နားလဲဥမာလက်မြောက်ပါအောင်ဆိုရင်ဒီခါလေးသူလက်တီးဆုပ်ပါအောင်ဆိုရင်သူဒါကိုကျမတို့ကလုံပြလို့ရှင်ရတော့သူပို့ပြီးတော့အဲ့ဒါကို understand ဖြစ်တာကိုတွေ့ရတယ်အဲပြီးတော့သူတို့ပြန်မေးလိုက်တဲ့ခါကျတော့ဗာလဲစကားပြောလာအရဲစသဖြစ်ဖြစ်ကြရင်တော့ပုံတော်ဆိုးသေးတယ်တဲ့အခုတော့တဖြည်းဖြည်းလေးတိုးတက်လာတယ်ဆိုတော့ it means ဗာလဲဆိုလို့ရှင်သူဒီ progressive the climb ဟိုပေါ့ဆိုးတယ်ပြီးတော့แน่ๆလေးတိုးတက်လာဒါပေမဲ့ခုထိတော့စကားပြောတာ तू เนี่ยកាន់កងအရင်လို့ communication လုပ်လို့မရသေးပေါ့เนาะအဲ့တော့အဲဒါတော့ဟိုဟိုပါပေါ့ဟိုကျမတို့ကတော့ဒါပြင်မှာ city တန်းညိုက်တာပါပဲเนาะအဲသို့တော့တချို့ဟာဒီမှာ city တန်းညိုက်လို့မရတဲ့ဆီမျာတို့ဆီမျာတို့ဆီမျာတို့ setting มาဆိုလို့ရှိရင်တော့အဲဒါဒီဒီဟို clock drawing ပေါ့เนาะဒီဟာအတူပုံနားတယ်ဒါပေမဲ့တစ်ခုရှိတာသူ့ကို instruction ပြောဖို့တောင်တော်တော်ပြောอยู่อ่ะ မပါ။နော်သူနားလေတလောက်မှာဒါလုတ်ခဲ့လို့ရှင်ဒါဒီလိုမျိုးဟိုဟိုပောက်တက်ကြရနေဖြစ်နေတာတွေ့ရမှာနော်အဲ့တော့ဒီ1 2 3 4 5 6 80 71 73 74 75 76ဆိုအပတ်လေရေးလိုက်7ည80မိနစ်ရေးပါဆိုတော့71 80ရေးရပေါ့လေဒါ for example မှာအဲ့တော့ဒီလူနာမှာ diagnostic criteria ကိုကျမတို့က fulfill ဖြစ်လာ dementia ဟာအဲ့တော့သူမှာဘာ ठी လဲဆိုတော့ခုန landing memory and language အရင်စကားပြောနိုင်တယ်ဟိုဟိုအမေးဖြေကောင်းကောင်းလုပ်နိုင်တယ်အဲနောက် memory လဲသူပြားပြန်မဟောနိုင်ဘူးဒါမျိုးလေးပေါ့နော်သူမှာအဲ့ဒါ ठी တယ်နောက်တစ်ခုက interfere ဖြစ်တယ် daily ဟာသူမလုပ်နိုင်အောင်သူ assistance အခုသူမှာဒီဟိုလုံနေတယ် delirium စိတ်မဟုတ်ဘူး lucid ဖြစ်တယ်နောက်ဘက်ကကြာတော့သူမှာဒီ history အရာရော symptoms အရာ majority passage order မရှိဘူး အဲ့အကြောင်းမလို့ကျမတို့ဒီ mod ဟိုပါ civilly decline အရင်ထက်ဆိုင်ဖြစ်တယ်အဲ့တော့ dementia criteria fulfill လုပ်တယ်ပေါ့နော်ဒါပေမဲ့ကျမတို့သူ့မှာ odd ဖြစ်နေရပါ acute onset နောက် neurological deficit တကယ်တကယ်တို့ကဆက်မမှတ်ညံနေလဲမကောင်းတော့ဘူးဟိုဘာလဲပောက်တက်ကြရတွေပြောနေတယ်နော်ဘာမှလဲမမှတ်မိတော့ဘူးဆိုတဲ့ဟာဒီတကယ်တကယ်ကြတော့သူ့မှာ dysphagia ရှိနေတာအဲ့ဒါကဘာလဲဆိုလို့ရှိရင်ကျမတို့ကဒါသည် a uh, dementia ရဲ့ဒီဟို speech memory language problem mimic လ mm ောက်နိုင်တယ်အဲ့တော့ဒီလို case မျိုးမှာဆိုရင်ကျမတို့က imaging လုပ်လိုက်တဲ့အခါကျတော့သူကမလဲဆိုလို့ရှိရင်ဒီ in fact ဖြစ်နေတာတွေ့ရတယ်ပေါ့အဲ့တော့ဒီမှာဆိုလို့ရှိရင် cognitive memory problem ဒ uh, ီ progressive decline နဲ့ dementia မဟုတ်ဘူး although သူမှာဟို criteria တွေကသွားဝင်သလိုဖြစ်ပေမဲ့အဲ့တော့ mimic တွေဖြစ်နိုင်တယ်ပေါ့เนาะဒီ case မှာဆိုရင် strong ကြောက်ကိုရတော့ပေါ့နော်ဆိုတော့အဲ့ဒါက patient 1ပေါ့เนาะအားကြောင့်မို့ကျမတို့ဒီ reversible cause ကိုအမြဲတမ်းကြည့်ဖို့လိုတယ်ဆိုတာကို highlight လုပ်နေတာပါဒီ case မှာเนาะအဲ့တော့ second case အကြတော့ဗာလဲဆိုရဲခါကြတော့59 year old ဆီယမပေါ့เนาะ from an international school မှာအလုပ်လုပ်တယ်သူက तू မှညာသိမကောင်းဘူးတဲ့ကျမောက်ပြောတယ်တနှစ်လောက်ရှိပြီအားမရအောင်ပေါ့နော် तू ဘာဖြစ်လဲဆိုတော့ race finding difficulty during lectures စာတင်လို့ရှိရင်တချို့စကားလုံးကို तू စိတ်ကတိနေတယ်ဒါပေမဲ့ထွက်မလာဘူးဒီလိုရှိရင် spelling တွေကိုအရင်ဆိုရင်ပေါင်းနေပေါ့နော်ကိုတော့ဖြစ်နေတယ် executive function စီရုံးဆံလို့ပေါင်းကြည့်ပါလားဟိုတက်တဲ့လေးထွက်မှသာတွေ့ပေါ့ repetitive ဆိုတဲ့ဟာကိုပေါင်းကြည့်ပါလားကျမကတော့အခုနည်းနည်းခက်နေဆိုတော့ MCI ဖြစ်နေပြီလားမသိဘူးဆိုတော့အဲ့တော့ သူစပယ်လင်းနေོ་လေတဲ့။ငါရေးတာမှန်ရဲ့လားမသိဘူး။တံတံကြည့်နေရစံပါတဲ့။အဲ့ခါကျနောက်က appointment တွေကို جماعه နည်းနည်းလေး struggle ဖြစ်တယ်တဲ့။အဲ့တော့ miss ဖြစ်လာလို့ جماعه မေးတယ်။အဲ့တော့တီတို့ teacher ဆရာကြီးဆိုတဲ့ခါကျတော့တို့ zoom နေရှိတယ်ဟို hari ရှိတယ်ဆိုတော့ problem miss မဖြစ်ဘူးတဲ့ جماعه เอ่อ repeated reminder တော့လိုတာပေါတော့တဲ့သူကပြောတယ်။ جماعه အရင်လဲ stress များတယ် جماعه ရေးတဲ့။အိမ်မှာရောအကျောင်းမှာရောတဲ့။အဲ့တော့ جماعه အေးအကျောင်းမှာကြတော့ جماعه နည်းနည်း struggle ကောဖြစ်တော့တဲ့အဲ့လိုမျိုးနည်းနည်းလေးကုကုကူဟောဖြစ်တဲ့အာမရတော့ جماعه stress များတယ်တဲ့အဲ့တော့ तू อ่ะပြီးတော့ جماعه မှာအတော်တယောက်ကို جماعه तू อ่ะ single ပေါ့เนาะအတော်တယောက်ကို جماعه တာဝန်ယူထားရတယ်အတော်ကလည်း demented ရှိတယ်တဲ့ပြီးရင် तू อ่ะ design နဲ့ဆိုရင်လည်းခေါ်ထားပြီးရင် verbally aggressive ဖြစ်တယ်အရန်တစ်ခါလေး aggressive ဖြစ်တယ်ဟိုရက်ကဆို جماعه တဲ့အပြင်ခဏသွားတာဦးတဲ့ तू อ่ะဘာလဲဆိုတော့ပြတ်မလာသေးဘူးဆိုပြီးရက်ခါကျတော့အဲ့ဒီ तू ဟောလေး ਨੇ karaline နဲ့ထားခဲ့တာမှာအဲ့တကားကြီးနားမှာလာပြီးတော့ဒုန်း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 နဲ့လှုပ်နေတာတဲ့ ท้องเสร็จไปบ่จบเปลี่ยนมาดีแล้วปอนเนาะไอ้ขาเนี่ยแบบสุแล้วคณะคณะถะเด้ไอ้ขาจ้ะเจ้าญาเลยกังๆไอ้เกยโมว่าอูเสียมมาเด้ตัวก็เปลาะไปเอออ่ะเจ้าหมดตัวอ่ะเด้โหตะบัดมาโหตะคานี้สาเต็มโพด้วย prepare ลงว่าราโอ้กุโกรายตึก stress นี่เอ๊ะไม่ยาราโอ้นาวดีอดอญาสุญเจ้ามาจี้อ่ะเดมาเว้ตัวอลุตว๊าได้เฉิ่มมาเว้โหอ่ะตูพี่รอ family support ไม่ใช่เจ้ามาเปิ้อิ่มมาตชาบ่มีชี้ตัวจันดาริอ่ะရှိတယ် নাও แต่ยอกก็เลยบังกอกมานี่ด่ะแต่จันนาก็เลยเนเนวี้เลยใช่มั้ย جماعه ไอ้เจ้าพวกอ่ะหว่าง้วยจนเน่เลยแต่ตัวหนูก็บอกเอออ้าวแต่ดําเมอ้าวก็พี่จ้องมาだส่วนถึงลุกหน่ายล่ะสรอกอะคุทีတော့โคปปิ้งป้อเนาะดําเมเอ่อตัวสตรเกิลဖြစ်တယ်လို့ထင်တယ်แต่เออโนอินတားเฟရင့်စ်ออฟเดอะ వర్ คပေါ့ดิไอ้လို့တော့သူပြောတယ်เออแล้วนานๆจ้ะတော့เออตัวอ่ะเซฟရမိုင်းเดอร์ตัวကိုหลูเน่ป้อเนาะ အပိအကြံမို့ရတဲ့ခါတည်းသူစိတ်တက်ကြရတဲ့ frustrate ဖြစ်တယ်ပေါ့နော်အဲ့တော့နောက်ခါ तू มาတစ်ကိုယ်လုံးကို pain လာလို့ရှိရင်ခေါင်းခိုက်တယ်ဇက်ကြောတက်တယ်အန္တရာယ်ပဲပေါ့နော် तू ဒီအဲ့လိုမျိုးဖြစ်တယ်ပေါ့နော်အဲ့ဒီခါကျတော့ तू ကเจ้าမှာ dementia ဖြစ်နေပြီလားဆင်မားတဲ့အဲ့ဒါเจ้าမှာစိတ်ပူတယ်ဘာလို့ဆိုတော့เจ้าမှာ look after လုပ်မဲ့လူမရှိဘူးเจ้าမှာအတော်ကလည်း dementia ပေါ့လေအဲ့တော့ तू มาစိုးမင်းနေအဲ့တော့ तू ကเจ้าမှာပြောတယ်ဒီတိုင်းတော့ dementia ချီတော့ဘီလို့အဲ့လိုတော့ပြောလို့မရအောင် test လေးတော့လုပ်ကြည့်ပါလိုအပ်တယ်လို့ဆိုတော့ဒါက mock test ပေါ့เนาะဒီမှာကြည့်လို့ရှိရင်သူဒီမှာကကြီးပေါ့ဒီမှာတက်တဲ့ကကြီးဆိုရင်ဆွဲရမယ်နှစ်နဲ့ကကြီးဆိုတော့သူဒါတွေသုံးတဲ့ ကောင်ငယ်လေးနဲ့ဂါဂျီအဲ့ဒါလေးဆွဲထားတာမှန်တယ်ဒီမှာကူးတာလေးမှန်တယ်เนาะအနားကြီးပုံလေးဆွဲထားတာလည်းဒီမှာ၁၇၅စက်မနဲ့ဒီမင်းလက်တန်းအတူရှိမှန်တယ်အဲတတိဆန်အကောင်လေးတွေမှန်တယ်เนาะအဲ့တော့ခုနကမိုခါအော်ရီဂျင်နယ်ကအကောင်နဲ့ကျမတို့မကြည့်ပါဘူးလို့ဆိုတော့ကျမတို့မှာနွားပူဟာဖြစ်တယ်เนาะ down ဆိုရင်ပူတည်တယ်အားကြောင့်မလို့ validation ဆိုတာအဲ့ဒါမဆိုလို့လားအဲ့တော့အဲ့ဒါပြန်ပြောင်းထားရပေါ့เนาะ attention နေနဲ့အဲအဲ့မှာဒီမှာ1 2 3 5လေးဆိုရင်အစင်လိုက်ပြန်ရွက်ပါပါညာပေါ့เนาะဓာတ်လေးသူမှန်တယ်နှစ်မှတ်မှနှစ်မှတ်ရတယ်အဲနောက်ဘက် သလိုရှိရင်ဒီမှာကခခခကခဘာညာဆိုရင်အမှဟိုဟာပေါ့နော်ရွတ်ခိုင်းနေခငေရောက်တိုင်းမှာလက်နဲ့ပုတ်ပေါ့နော်အဲ့လိုဆိုလို့ရှိရင်သူဒီမှာမမှားဘူးမှန်တယ်ဩတရားနေခွန်တော့ဆက်ပြီးခွန်ခွန်စီရယ်7 destruction ခေါ်တာပေါ့အဲ့ဒါလည်းအမှတ်ပြရတယ်နော်။ तू ကတော့ memory မကောင်းလို့တော့ပြောနေရနော်။အဲ့တော့ language မှာတော့ तू ကဒီမှာဆိုလို့ရှိရင် तू sentence တခုရွတ်ခိုင်းပြီးပြန်ပြီးဟိုဟာလုတ်ခိုင်းတဲ့အခါမှာ तू ဒါမလုတ်နိုင်တော့ဒီမှာတမှတ်လေးရော့သွားတယ် now စကလုံးကျ Or, no, ွယ no, ်ွားမှုပေါ့အဲ့မှာကနဲ့ပတ်သက်တဲ့အကောင့်နေဟိုပြောပါဆိုလို့ရှိရင်အဒီခဏဒီကနဲ့စတဲ့စကလုံးနေပေါ့နော်ပြောပါဆိုရင်သူဒီမှာသိပ်မပြောနိုင်အောင်ဒီမှာနှစ်ခုလောက်ပဲရတယ်ပေါ့နော် abstraction ပေါ့ယထာနဲ့စပင်းဥမာငှပြောတီးလိမ်မောတီးဆိုရင်ဒါတတိ category နော်ယထာစပင်းဆိုရင်အရင်အမျိုးအစားဒါတွေသူရတယ်ပေါ့နော်အဲ့တော့သူမှာဗာလဲဆိုတော့ language ပေါ့အဲ့တော့ခုနကသူ့ရဲ့ history တဲ့မှာသူပြောတယ်သူဗာလဲ words fine difficulty သူရှိတယ်ပြောတယ်တချို့ဟာတွေသူဟိုဟာ สักะလုံးบาสร้ะหาหยุดแถวถั่วมะลาวเนาะเออตัวดี language เนี่ยปัดตะโลอะน่ะเนี่ยรอไกดตะโลนี่ล่ะปะเนาะนอกกว่าตัวเนี้ยเมย์เนาะเออแล้วดี memory อ่ะบาเลยสรุษอย่างคุณรู้ก็ด่า2คาหยุดป่ะดิคุณว่าเปลี่ยนซัวร์อ่ะพี่เองเปลี่ยนปิ๊อขณะนี้จายไอ้ห่าว delay record ปอ9นาทีแล้วทาไปมาเปลี่ยนเมย์ได้อาจายตัวทุกก็ไม่มันมีดูป่ะเนาะเออตัวทุกก็ไม่มันมีไอ้ห่าวเตลนซามาคุณมารู้บาโอเลยสรัวเปลี่ยนปิ๊อตัวโปรโวคมาลุบแทนเมย์ได้ห่าวดังแม้ တယ်ွန်စာပေးပြီးပြောတဲ့ဟာဆိုရင်တော့သူပြန်မှတ်မိသွားတယ် orientation အင်းနေတော့သူအမှတ်ပြေရအဲ့တော့သူ့ကိုဟိုဝါလုံးလိုက်လို့ရှိရင်သူကဒီအမှတ်ကဟိုဟိုပါတော့အဲသွားပြီးတော့ဒီ border line ဖြစ်နေတယ်ပေါ့နော်သူ့ block drawing ဆွဲခိုင်းရင်ဒီမှာဖြောင်းနေတာပဲသို့တော်ပါလဲဆိုတဲ့အခါကျတော့တင်းနှစ်အဲ့လိုအပြည့်မထက်ပြန်အဲ့အခါကျတော့ဒီ locate ရှင်မှာဟုတ်ပြီကျမတို့ကသူ့ကိုသတ်မှတ်မှာလားဟုတ်ပြီအဲ့တော့ကျမတို့ diagnostic criteria လေးကိုကြည့်ကြအောင်အဲ့တော့သူ့ရဲ့ cognitive domain မှာခုန landing မှာ နော်အခုဒီ तू ပြောတဲ့ history အရာရောเนาะအခုကျမတို့ test လုပ်လိုက်တဲ့ mocha test လေးမှာ landing and memory language 哦အဲ့ဒီမှာတော့ तू က domain နှစ်ခုမှာတော့ तू แน่ๆလေးအမှတ်နေနေပေါ့เนาะ तू မှာ damage daily activity interfere မဖြစ်ဘူးเนาะနောက်တစ်ခါကျတော့ delirian state မှာမဟုတ်ဘူး depressive မ ma, ှာ major depressive disorder တော့မရှိအဲ့ဆိုလို့ရှင် तू က mind ဒီလိုတွေ့လိုက်လို့ရှင် mind neuro cognitive disorder တဲ့ကိုဟိုဝင်သလိုဖြစ်နေတာပေါ့เนาะ ဟုတ်ပြီအဲ့တော့ဒီ case ဆို جماعه တို့ဟုတ်ပြီ MCI လို့သတ်မှတ်တော့မှာလားအဲ treatment ကိုပေးမှာလားမပေးဘူးလားအဲ့တော့ဒီမှာသူဒီဓာတ်မို့လို့ရှင့် MCI delay ရနေပြီး early dementia ပေါ့ dementia ရဲ့ဟာလေးတွေဝင်နေတာလားဘာဖြစ်လို့လဲဆိုတော့သူခုနသူမှတ်မှတ်မိတဲ့ဟာစတင်လာမှာရောသူကအေးဟို spelling တွေရောပြန်ကြည့်နေရတာတွေရောဘာတွေရောဆိုတဲ့အခါကြောင်အဲ့တော့ဒီလို case မျိုးကြာရင် جماعه တို့က further test လို့ နော်အဲ့တော့ခုနကပြောတဲ့ neurocognitive screening <No>? test လောက်เนี่ยကျမတို့ခြေနှက်နေလို့မရဘူးဒီလို case မျိုးဆိုလို့ရှင်ဘာဖြစ်လို့လဲဆိုတော့ကျမဒီမှာဟုတ်ပြီ senior ဆရာမတို့ဟာ treatment ပေးတော့မယ်ဆိုရင်အာ anti-dementia drugs တ <No>. ွေဒ no. ီ life long ပေးရတာပါနောက်ခုကဈေးတွေအခုကျမဒီမှာလာခြင်းလေးမှာအကဲဘလော့တွေဖြစ်နေပြီလဲဈေးလိုက်တဲ့ခါကျမတို့လောင်နည်းနည်းဟိုဟာ hard tag ရသွားခြင်း။အဲ့တော့ range လေးဒီဟို original ဟာမပြောဘဲနဲ့ကျမတို့အစင်းစင်းရဲရဲလေးဟာလေးနဲ့ပဲပြောရင်တောင်မှအာ 5 uh, mg lowest dose က uh, no? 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 ိုတလုံးကိုအခုဒီပတ်ချာလဲကျွန်မကကျွန်တော်တပန်းချာလာနေလို့ပြန်ကြည့်လိုက်အောင်မယ်เนาะအဲ့တော့စေးမှာเนาะအဲ့တော့ဒီမှာ range ကိုကြည့်လိုက်တော့เนาะ evidence based medicine ရာကျွန်မတို့မဖြစ်မနေပြိ့မှတ်စေးရေ range ຊီတလုံးကို800အနေပြီးတော့ဒါ lowest dose เนาะ5 mg တော့မဟုတ်ဒီ basic dose ຊ uh, uh, ီ800အနေ1000ကြားရှိတယ်အာ original ဟာဆိုဒီထက်အများကြီးဟိုပါเนาะစေးပို့ကြည့်တယ်အဲ့တော့ ແແມກຣາມສ່ອຍ2000ເພີຍສေးຕະຫຼົ່ງ2000ຕະຫຼົ່ງດີສေးຕະມຍູ້ນັ້ນແດ່6000 8000ອ້າຍມາ non evidence based medicine ບໍ for example jinko ບໍນໍປີ້ງ another ວ່າແລ້ວ memory ດີຕັດໃສ່ແດ່ສေးສອຍຫາຍຕະມາດີມາບໍ່ດີສະກະຫຼົ່ງໄຫຼປ ્યો ບຸ at the gate issue ວ່າບໍ່ກ້ານບໍເລີຍນໍດາອ້ວຈະບໍ່ຮູ້ເອົາອັນນີ້ໃສນີ້ຕີດລະຫຼາລູຈີ້ໄລດໍໂຕລູແລ900ອັນ900ຕະຖ່ອງຈາຊິດາດາມາ ဟိုဂျင်ကိုတန်းပါမာဟာငါတို့ကဒီ original ဂျင်ကိုပါဆိုတော့မပါသေးဘူးအဲအဲ့တော့ဒီလိုလူနာမျိုးကိုနော်သူ့မသူနဲ့သူတော့ delay struggle ဖြစ်နေတာဆရာတို့ဆရာမတို့က dementia စေးပေးတော့မှာလာကလအနေဆုံး6000 8000ဟုတ်ပြီခုမှ59နှစ်နော်သူဘယ်နှနှစ်ရှိမှာလဲဘယ်လောက်ပေးမှာလဲနော်ဗားရီဟိုဖြစ်မှာပဲဩအဲဒါဘို့ပေးဖို့က reluctant ဖြစ်တယ်အင်းတမျိုးကြီးပဲဟိုတိတ် जा တင်နေ။ဩအဲ့ဆိုလို့ရှိရင်တော့အဲ့ supplement လေးဂျင်ကိုလေးတောက်ထားတယ်။ဩဂျင်ကိုဆေးရရောအများလဲလို့လား။အဲ့ဒါကဘာတထောင်ပတ်ချာလဲ။အဲ့တော့ جماعه ဒါက food for dog ဆီရိုးတွေးစေချင်တာပါ။ဆီရိုးပေးလိုက်တဲ့ prescription လေးတခုတည်းဘာမှမဟုတ်ဘူး။ဒါပေမဲ့ဘာဖြစ်လဲဆိုတော့အခုဒီနှစ်ပိုင်းဆိုပုံစိုးတယ်။ဆက်မဆေးလေးရှော့လို့ရလား။10 mg 5လောက်လေးတောက်လို့မရဘူးလား။ဘာဖြစ်လို့လဲဆိုတော့ဆက်မရဲ့ဆေးသေးသေးကြီးလုံးလို့ကြားရတာအရန်ဂျင်နာဆီကောက်ပါတယ်။တနာဆီကလည်းကောက်ပါ ส่วนไอ้ขาเจ้าอภิဖြေရတာတော်တော်ခက်ပါတယ်အဲ့လိုချိန်မျိုးမှာသူဆေးတခြားဟာတွေကြီးလိုက်တဲ့အခါကြတော့ non evidence based all non essential medicine เนี่ยနောက်ထပ်3မျိုးလောက်ရှိတယ်အဲ့လိုချိန်မှာ جماعه ကအဲ جماعه ပေးထားတာတော့မဟုတ်ဘူးသူများပေးထားတယ်ဒါမှမဟုတ်တွဲပြီးကြည့်နေတဲ့တခြားဆရာတွေပေးထားတယ် is it fair is it ethical ဒါပေမဲ့ جماعه အဲ့ဒါကိုဖြုတ်ပါဆိုပြီးတော့အဲ အဲ့လိုလေဒဲ့ပြောလို့မရပြန်ဘူးပေါ့နော်အဲ့တော့ကျမကတော့ဗာပြောလဲဆိုရင်ဒါလေးတွေကတော့ essential မဖြစ်မနေကျမချစ်ပေးလိုက်မယ်နော်ကျန်းမာရေးကမတောက်ချင်လေဖြစ်တယ်ဆိုပြီးတော့ပဲကျမမလုပ်ရလဲဆိုတော့အဲ့လိုမျိုးနဲ့လုပ်ရတာ၄ရှိပါတယ်နော်ဒါလေးကတော့အဲ့တော့ဆရာတို့ဆရာမတို့အဲ့တော့ဒီတစ်ခုပြကျမအမြဲတမ်းပြောတယ်အေတိုဟိုဒီ lipid lowering no anti-demential drugs ဆိုအဲ့ဒါတွေကဗာနဲ့တူလဲဆိုတော့ယူထားရယောက်ျားမိန်းမပျံကွာခြင်းရရတယ်နော်လို့တယောက်ပြီးတယောက်ပြောင်းရတယ်ဒါတွေက life long commitment လို့လေ and you the men chart book ko aku 3 la taw mae memory တက်သွားမယ်ပြီးရင်ဟာပြန်ပြတ်မယ် no sorry အဲအဲအဲ့ဟာဟုတ်ကုန်ဟုတ် principal ကမဟုတ်ဘယ်တော့ပေးဖို့လိုပြီလာအထက်ခါအဲ့တော့ကျမကဘာဖြစ်လဲဆိုတော့ကျမကအဲ့ရဲ့ဟိုကုတ်ကုတ်ပြန်မေးတဲ့ဒီဒီအကျင့်တစ်ခုကဘာဖြစ်လဲဆိုတော့ကျမဒီမှာ practice neurology အနေနဲ့ practice လုပ်တဲ့အခါမှာကျမဘာဖြစ်လဲ guilty ဖြစ်တယ်ဘာလို့လဲဆိုတော့တချို့ဟာဒီမှာ busy clinical setting မှာလာတယ်လာတဲ့အခါမှာ even without neuro cognitive test အမှတ်ညာရော့သွားတယ်ဗျ obviously ပေါ့လေခုနဟို case တော့ now case တက်ခုပြောပါမယ်အဲ့လိုဟာမျိုးကလွယ်ရင်ကျမတချို့ဟာတွေက a lila mild ဟိုဥမာ mci လား mind tv လောက်ရှိနေတာလား i'm not sure အဲ့လိုဟာမျိုးတွေမှာ test မလုပ်ခဲနဲ့ကျမဟဲ့ဒီစေးလေးတောက်လိုက်ဆိုပြီးတော့ကျမဟိုကလောက်ပေါ့အဲ့ဒါနဲ့ပဲဒီကျမဒီရဲ့အချက်ကြောက်ကျမဒီတုံးအားတခုပဲဖြစ်သွားလဲဆိုတော့ကျမဒီ test လေးတွေကိုသုံးပါတယ်ပေါ့နော်သုံးတယ်သုံးပြအားလို့ကျမကျမအလုတ်လုတ်တဲ့စေးုံနေမှာတွန်းတွန်းတိုက်တိုက် ဟိုပြောရပါဗျာပြူဇာရပါဗျာကျွန်မဟိုလုပေးပါအဲ့လို train လုပေးဖို့အဲ့ကလေးတွေကိုလည်းဟိုလုရတယ်အဲဒီအမျိုးမျိုးပေါ့နော်ဆိုတဲ့အခါကျတော့အခုတော့ဟိုမဆိုးပေါ့လေးကျွန်မဟိုတင်းတင်းတင်းလျှောက်ပတ်တဲ့ဟာလေးတခုဒီ test လေးကြီးညကျွန်မသုံးနိုင်နေအခုပြောတဲ့ test ကြီးแทတဆင့်မြင်တဲ့ဟာတခုကိုလည်းကျွန်မဟိုဟာလေးလုထားပေါ့ဒါကကျွန်မကိုယ်ကြီးသိပြောတာမဟုတ်ပါဘူး။ဘာလို့လဲဆိုတော့ကျွန်မခုနပြောတဲ့ feeling ဒါကကျွန်မအတွေးကိုကျွန်မ share လုပ်တာအဲဘာလဲဆိုတဲ့အခါကျတော့ Daiya သူ့ကိုငါဆိုရင်တော့တောက်မှာလား Donny Prin သောက်တော့မှာလားဒီအသက်မှာ まあ、別に寝してもあれ、あ、あのမျိုးပေါ့เนาะそれでか ကြတော့အဲအဲ့တော့တစ်ခါလေးကြာရင်ကျမက dementia ဖြစ်နေပြီးလုံးဝရှင်းလိုက်တဲ့ case ကြီးဒါမှမဟုတ်ဖြစ်ဖို့သူ့ဟာလေးကမရိုက်တော့ရလိုက်မှာပဲအသက်ငယ်သေးတယ်ဆိုတော့ omnigenium အမကြီးထွက်လာတော့ကဲဒီလိုလို့เนาะ for example အဲ့လိုမျိုးလေးတွေပေါ့အဲ့တော့ကျမဆွေးလိုချင်တာဒါလေးတွေမှာဒီလို case မျိုးဆိုလို့ရှိရင် imaging လိုပြီးเนาะနောက်တစ်ခါကျတော့ screen နဲ့သူ့ဒီ depression ရစရာကြီးလေးသူ့နေရာပြောရင်ဒီပြောနေတဲ့ဟာတွေကဆိုတော့အဲ့တော့ screening for depression နဲ့ treatment လိုပြီးအဲ့တော့ဒီဟာလေးကိုကျမ highlight လုပ်ချင်တာပါ criteria ပြည့်တယ်ဒါပေမဲ့ကျမတို့ โอ้စဉ်းစားစရာတွေလောက်စရာတွေဒီလို case မျိုးရှိပါတယ်ဒီလို case မျိုးကြာလို့ရှင့်အလွယ်မပေးလိုက်ဖဲနဲ့ဘောเนาะကျမတို့ further test လုပ်ဖို့ဒါလေးကိုကျမ highlight လုပ်ခြင်းတာပါနောက်တစ်ခုကအခုကတော့ case 3ပေါ့เนาะဒါဓာတ်ပြင်းပြပါအဲ့တော့85 year old lady သူသမီးလေးနဲ့လာတယ်ကျမရောက်တုံးလေးဆန်းသွားခြင်းလို့အမေရေနှလုံးအတွက်လာပြတာပါအဲ progressive memory decline လောက်တော့၃နှစ်လောက်ရှိပြီပြောပါတယ် အခုဆိုရင်အိမ်ပြင်းထွက်သွားပြီးအိမ်လဲပြန်ဝင်တက်ဖို့ဆံမာတယ်ချန်ပီယံကိုရောက်ရောက်သွားတယ်ဘယ်ရရောက်သွားမှမသိဘူးလေအားကြောင့်လူလုံကအကူမပါရင်လမ်းဆောင်နိုင်သေးတဲ့ပွားလေး85ဆိုမြဲ very good 85ကို physically solo ထတာပါရောကလည်းကြီးကြီးမားမားမရှိဘူးခဏခဏပြန်မေးတယ်ညဘက်ခဏခဏထတယ်တကားကိုပြန်ကြည့်တယ်ပြီးရင်လူတွေလာတော့မယ်လူစိမ်းတွေလာမယ်ဆိုပြီးကြောက်တယ်တဲ့ พี่โหมาคันซิไลท์กะหล่นနေတယ်ဟာကိုလဲဟိုမာลူလာနေပြီးဟိုမာဘာកောင်ကြီးកတ်နေပြီးဖြစ်တယ်တဲ့သူပြည့်စီလေးသူบีလေးသူอถาม้าတယ်พี่ခဏခဏပြန် mê တယ်ทําင်းซ้าပြီးပြီးไม่ซ่าได้อูยင်းเนเนาะไอ้တို့ပြောတယ်เนาะအဲ့တော့ အာပြီးပြ elkaar, no? Now, ီ so းလ so ို့ရ like ှိရင်ဘာလဲဆိုရင်အငင်းတန်လာတယ်ရှင်ပါလေအမေကငကိုဆိုသိသေးတာပြီးရင်တန်တရားစိတ်တအားများတယ်တဲ့အိမ်မှာ కూ တဲ့ခလေးမလေးတွေကိုသူ့ရဲ့ဗာဘီးယူလိုက်ပြီးဘာလက်စွပ်ယူလိုက်ပြီးဖြစ်တယ်တဲ့နော်။အခုစစ်ဖြစ်လာတယ်ပေါ့နော်။အဲ့လိုမျိုးအမေကအရင်အဲ့လိုမဟုတ်ဘူးတဲ့တော်တော်အေးချမ်းရှိတယ်ပေါ့နော်။အဲ့တော့အခန်းထဲမှာထိုင်ပြီးစန်းတဲ့အချိန်မှာအမေကြီးကလေအာထိုင်ဆိုဗန်နာမအဲ့ခုံနဲ့တင်မနဲ့ကိုကြအောင်ထိုင်တတ်ဘူး။ อีรอกะอเมยล้างลิ๊เสาะออกอ๋อဆိုရင်တော့ပြန်ထွက်သွားခဏဒီမှာကဲအမေပြန်လုပ်ရပြီသွားတော့နော်ဆိုတဲ့အခါမှာသူကပြောလဲဆိုတော့လုံးဝနှမ်းရအပိတ်ဘက်ကိုလှည့်ထွက်သွား Visual Spatial မရဘောနော်အမေမဟုတ်မဟုတ်ဒီဘက်မှာပေါ့နော်အဲ့လိုအဲ့လိုမျိုးပေါ့ဆိုတော့အဲ့တော့အဲ့မှာတော့သူကသဘောကောင်းစွာလေးနဲ့အမေဓာတ်လေးလှုပ်ကြည့်ပါဆိုတော့ instruction ကို3 4 5ကပြောပြီးတော့လှုပ်တဲ့ချိန်မှာတော့ဓာတ်သူ့ရဲ့ clock drawing ပေါ့နော်အဲ့တော့ဒီလို case မျိုးကြာရင် جماعه MMSC နဲ့အမေရကိုခေါင်းရှုပ်ခိုင်းအမေရကစိတ်ညစ်ပြီးတော့ဒီဘောပင်လွတ်ပြစ်မှာလည်းရှိမှာပဲ เนาะสรุปแต่ขาจ้ะแล้วอีเวนต์ด่าที่คุณ Cognitive Domain นี่มาตลอดๆๆโหถี่นี่พี่เนาะ Clinically มาบามาโหอ่ะไม่ษย์บูเนาะ History อีหยาออบายาออ Chronic ဖြစ်တယ်ဓာမျိုးပေါ့เนาะအဲ့တော့ဓာမျိုးဆိုလို့ရှိရင် جماعه Clinically သူ့ကိုစမ်းတဲ့အခါမှာလဲသူว่าဟိုคุณอ่ะပြောဆိုလို့ဘာစားထားလဲဆိုရင်ဟိုပြောလိုက်လေအမေးဓာတ်မိဘယ်ညောက်ရှိလဲဆိုပြောလိုက်လေသူ့ဘေးဘာသူအဲ့ဒါလည်းမှတ်မိမအမေးအသက်ဘယ်လောက်ရှိပြီလဲလို့ပြောတော့လဲမှတ်မိတော့ဘူး ตุ้ตะมีโอ้เวเปียวไลเลยบ่ตุกู zle ง้าเนียอ่ะป้อเนาะไอ้ขาจ้ะรอเออตุทีเอ่อบาตุคลีโหเล่นไม่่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 ่ significant cognitive decline ရှိနေပြီ area တော်တော်များများမှာရှိနေပြီနောက်ထပ်ကြာလို့ရှိရင်သူ့ရဲ့ daily မှာအကူအညီ s လိုတယ် delirium ဖြစ်နေလားဆိုမှဟုတ်ဘူးသူ့မှာ major depressive disorder လည်းမရှိပြုံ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 နဲ့မေးသမျှလေးကိုစိုးစားပြီးဖြည့်နေတယ်ပေါ့နော်ဒါဆိုရင်သူ့မှာ dementia criteria ပြည့်လားဆိုပြည့်တယ် तो ब्लड टेस्ट လေးကရောကျမတို့မာလို့ဆိုဟိုက်ပိုသိုင်းရွိုက်လေးရှိနေမှာဆိုလို့မာလို့ကျမအမေရပြကြုံမှုတွေအဲ့လိုပဲသူတမီးအောင်ခေါ်လာအမအဆမအမေရတဲ့ဒေါက်တာကြီးရတဲ့ဘာမှလည်းမမှတ်မနေဘာလို့ပြောနေမှန်းတောင်မသိဘူးလေဒီတလောဒေါသတွေကလည်းအញ្ញံထွက်တာဘာညာဘာညာ ਨੇ ကျမအော်ဒမန်ရှားပေါ့ဟဲ့ဘယ်နှလားလောက်ရှိပြီလဲတစ်နှစ်လောက်ရှိပြီဆရာမနောက်ကျတော့ဘယ်ဟုတ်လဲဟိုက်ပိုသိုင်းရွိုက်ကြီးဖြစ်နေတယ် အဘောဒါ राइट ကြိလေးထိလောက်လာရောအမေကြီးကနောက်တစ်ခါလာပလန်ပလန်နေအရင်မမှတ်မိတဲ့ဟာလေးအကုန်လုံးမှတ်မိအမေကြီးအဲအဲ့လိုဖြစ်နေတာပေါ့เนาะဆိုလိုတာအဲ့တော့ဒီလို case မျိုးမှာလေ ticket. granted တော့အဲ့လိုတော့လည်းမဟုတ်ဘော့ဒါ not invisible bladder test လေးလောက်လိုက်ပါ CT scan ကတော့အပွားမလုပ်ခြင်းဘူးเนาะမနေဘူးပေါ့เนาะအခုတာမှာဟိုထားလိုက်ထိုင်လိုက်ဖြစ်နေတယ်ပေါ့အဲ့တော့ neuro cognitive test ကလည်းဒါမျိုးဆိုရင် porting လို့ကျမတို့ပြောလို့ရ နော်ဆိုရဲအခါကြအရောဒီ case သုံးခုမှာ جماعه ပြန်ချုပ်ခြင်းနဲ့ဟာလေးးကပါလဲဆိုတော့ memory decline uh, cognitive decline နဲ့လာတဲ့အခါမှာ جماعه ရို history uh, physical examination neuro cognitive test เนาะအဲ့ဒါလေးတွေလုတ်ပြီးတော့ dementia criteria ကိုပြည့်စေခါမှု جماعه ရိုဒီ exclusion လောက်ရမဲ့ဟာလေးတွေကိုကောင်းနေထဲပါမယ် reversible causes တွေတွေကိုလည်း exclude လုပ်ပါမယ်ပြီးတော့မှ irreversible causes စီရှိပြီးဆိုတော့မှ types စီကိုပြန်ခွဲပြီးတော့ဒါအတော့နောက်နောက် lecture တွေမှာ جماعه ရို ဒီအဆင့်ပြီးသွားပြီဆိုတော့ types ကြီးကိုဘလို့ခွဲမှာလဲဘေဟာကတော့ဖြစ်ဘာကြောင့်မလို့ Alzheimer ပြောတယ်ဘေဟာကတော့ဘာကြောင့်မလို့ vascular ပြောတယ်ဆိုတာလေးကိုเนาะကျမတို့ဒီနောက်ဟိုပါပိတ်ကားပေါ်ဆိုင်လက်ရှိစာကြပါပေါ့เนาะဆိုတော့အဲ့တော့ဒီအလေးကိုကျမ summarize လုပ်လို့ရင်ဒီမှာရောက်ကပြောရနော်ဟိုဟာ ਨੇ getting old isn't so bad except for a little forgetfulness တဲ့เนาะသူကတိတ်တော့မမေ့ရှာဘူးအဝိပပါမလားเนาะအဲ့တော့သူကပြောတာပါလဲဆိုတော့အသက်ကြီးရတာတိတ်ဘောဒါတော့ကြီးမစိုးလာပါဘူးပေါ့နည်းနည်းမေ့တတ်တာလွဲလို့ပေါ့နော် at all at all at all forgetfulness doesn't always denote dementia always rule out curative and reversible or partially reversible cause of memory problem uh, appropriate choice of diagnosis tests. no relevant to available resources ဒါလည်းဆိုတော့ကျမကကူနာပြောတယ်လို့တကယ် advance setting ရဟာတွေကျမတို့ aimment နေလို့မရဘူးကျမတို့ရှိတဲ့အနေထားလေးနဲ့ဘာမှ test စီမလုပ်သေးနဲ့လုပ်နေတဲ့အခြေအနေကနေ test လေးနည်းနည်းပပလုပ်ပြီးတော့ကျမတို့လူနာတွေကို properly ပို့ပြီး diagnosis လုပ်လို့အရအောင်ကျမတို့ဝိုင်းစူးစားကြမယ်ပေါ့နော် with that i would like to conclude my uh, my lecture uh, thank you for your uh, kind attention so တော့3ဖြစ်သွားပြီလို့လောက်ကြ ပြန်လာနော်ဟုတ်ပြီဟုတ် ID. ID. တဲ့အဲ့တော့ဒါလေးကဟုတ်ကဲ့ကျမဒီတဲမှာ question လေးတွေကိုတော့အာဘာလဲဆိုတော့ဒီဘက်မှာ team ကကျမဟိုလေးလောက်ထားပေးပါတယ်အဲ့မှာတော့ကျမလေး dimension နဲ့ relevant အဖြစ်ဆုံးလေးတွေပဲအရင်ဖြည့်ပြရစေပေါ့နော်အာ အဲ့တော့အဲဟို drug <laughs> နဲ့ပတ်သက်လို့ treatment detox နဲ့ပတ်သက်လို့ဟာလေးပဲကျမအရင်ပြင်လိုက်မယ်ပြီးရင်ကျမဒီ question တွေကို note လုပ်ထားပြီးရင်သက်ဆိုင်ရာနောက်ပိုင်းလာတဲ့အခါကျရင်ကျမအဲစုစုထားပြီးတော့ပြန်ပြင်ပေးပါမယ်နော်အဲ့ဒါပို့ကောင်းမယ်ထင်ပါတယ်ဘာလို့အခုချိန်မှာဥမာဒီမှာတော့ for example dose of melatonin for sundowning and dementia ဆိုတော့ကျမတို့ treatment လေးတွေပြောပြီးတော့มา discuss လုပ်ကြရင်ဒါသူများတော်လည်းပူအကျိုးရှိတယ်ပေါ့နော်ဆိုတော့အဲ့လိုဟာမျိုးပေါ့ကျမ screen လောက်လိုက်ပါမယ်နော် အဲ့တော့ what is the earliest is the patient can have dementia? အဲ့တော့ तू ကဘာလဲဆိုလို့ရှိရင်အရင်ကတော့ younger onset ပေါ့သူတို့အသက်60နှစ်နဲ့ဖြတ်တယ်တို့ချု study မှာ65နှစ်နဲ့ဖြတ်တယ်အဲအဲ့ဒါအောက်ကိုဆိုရင် तू ကဘာလဲဆိုတော့သို့တော်တို့ချု genetics <laughs> very strong ဖြစ်တဲ့ဟာတွေမှာအဲဒီ55 60လည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ the alias age လို့ပြောဖို့တော့ခက်တယ်ဒါပေမဲ့သူတို့ဒီ young onset ကိုဒါပေမဲ့ it is the arbitrary definition ပေါ့အဲ့တော့65အောက်မှာ dementia ဖြစ်လို့ရှိရင်ဒါပေမဲ့အဲ့ဒါဒီအဲဘာလဲဆိုတော့ဒီဟိုဒီငယ်တဲ့အာမှာတော့တချို့ dementia ဟိုဟာတွေက genetics ညာဆိုတော့အထူးသဖြင့်ဥပမာ for example down syndrome ပေါ့နော် down syndrome case ကြီးက dementia prone ဖြစ်တောင်နော်အဲနောက်တစ်ခုက can yang ada so la da question to to ပဲဖြစ်သွားမယ် why we have vascular dementia common here so ပါကရိုလဲဆိုတော့လေဆရာတို့ဆရာမတို့အခုကလေအာကျမတို့လေဟို healthy ဟိုပါတော့ healthy food ကိုမစားနိုင်ကြဘူးနောက်နောက်က diabetes control နဲ့ hypertension ကို properly အထွေအလုံးမခံရအောင်နောက်ကကြတော့ဒီ lifestyle changes က life ြ size, ေ size, ာင့ size, ်အခုကလူငယ်လူလတ်ပိုင်းတွေဆရာတို့တော်ရုံမျိုးပါမကြံကြည့်လိုက်အကုန်လုံးကုံးတဝဝနဲ့เนาะအဲ့တော့ဆေးလိုက်အရက်ပို့ပြီးတော့ အဲမ uh, e e ja si ျားလာတယ်အဲ့တော့အဲ့ဒါတွေကြောင့် stroke တွေများတယ်ဆရာ။နောက် infection syphilis ဆိုတာတွေကလည်းအဲ့ဒါအစ်ဒီဒီဟိုအုပ်စုတွေပါလာပါဘောနော်။အဲ့တော့အဲ့ဒါကြောင့်မလို့ဒီ vascular dementia ပိုများတာပါ။အာ which gender have more prevalence of dementia in who I ဘောနော်။အဲ့တော့အဲ့ဒါအတော့သူတို့ပြောတာတော့ female တွေမှာလည်းစိတ်မကောင်းစရာပဲ။အဲ့တော့သူတို့ percentage prevalence နဲ့ဟိုကနေကြီးလိုက်တော့ female တွေကနည်းနည်းလေးတော့ပိုနေတယ်။ဒါမဲ့အခု vascular dementia ဟာတော့မေးပိုများတယ်။ဘာဖြစ်လို့လဲဆိုတော့ခုနပြောတဲ့အချက်တွေကြောင့်အရက်စိတ်လေးကောင်းပေါ့နော်။ Uh, which types of dementia most common in Myanmar so you know that a few types เนาะ so you know that Alzheimer's is the percentage is more Alzheimer's is more usually vascular is more than the condition is more than it is so it is mixed too เนาะ mixed is too now how long does it take to develop dementia after taking at the north uh not know so <laughs> much mm hmm. เนาะ so if it is on average so you know amount အဲဟ uh, like ိ en, ုပားဒေးပေါ့။နောက်တော့ binge drinking ဟုတ်ခြင်းမဟုတ်ခြင်း။နောက် duration ပေါ့နော်။အဲ့ဒါမှလည်းတယောက်နဲ့တယောက်မတူဘူး။ဘာလို့စိတ်လေတောက်တဲ့လူတိုင်းဒီမှာလူနာတွေအများကြီးပြောရဲစိတ်လေတောက်တဲ့လူတိုင်းလေအဲ cancer ၊ lung cancer ဆာမဖြစ်ဘူး။အရက်တောက်တဲ့လူတိုင်းလဲ cirrhosis မဖြစ်ဘူး။တိုးတော့ဒါကကိုယ့်ရဲ့ individual ပဲပေါ့နော်။ individual ရဲ့ cell တွေရဲ့ဟိုဟာလို့ဘယ်လဲ now genetics plays also an important role would demand တင်ပါတယ်။ How do we differentiate primary dementia clinically? I'll and I'll just now by a different task for dementia PY in che lo ya bi. Uh how to ask complex intention. အ कॉम् ပလက်စ uh, ်အတန်ရှင် right းကိုဗာမေးမလဲဆိုဥမာခုနလိုမျိုးပေါ့ကျမကတော့ဘလုံးမေးလေးရှိလားဥမာသမင်းစပွဲမှာသမင်းစားရင်အဖေကြီးကသူဟိုခတ်ထားပေးတဲ့ဟင်းနဲ့ပဲကုံအောင်စားပြင်းဟိုဟာလားရှေ့မှာရှိတဲ့ဟင်းလေးကိုဟိုကယူစားနိုင်လားဒါမှမဟုတ်ရှင်သူတကခုခုဥမာဟိုဟာကြိနေတဲ့ဘာညာဆိုလို့ရှင်ဘေးလူတွေဗာပြောနေလဲဘေးပတ်ဝန်းကျင်ဗာဖြစ်နေလဲဆိုတဲ့ဟာကိုသူ့မှာဒီသူအတန်ရှင်းရှိသလားပေါ့နော်ခါလီကျရင်သူကငုတ်တုတ်ကြီးပဲထိုင်းနေတဲ့အဖေကြီးဟဲ့ဘေးလူတွေကအော်လို့အော်မန်းလိမ့်ခလေးငိုတယ်ပြုတ်ကြတယ်သူကထိုင်းကြည့်နေတဲ့ဇမကြီးတဲ့ အဖေကဘာလို့ဖြစ်သွားလဲမသိဘူးငကိုဆိုရင်မီးလေးကိုအရန်ချစ်တတ်တာပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့သူဒီဒီဘေးပတ်ဝန်းကျင်ရဲ့နောက်သူတို့စိတ်မြတ်တာပါလဲဆိုတော့လေအဲ့ complex in the shopping mall တေ Cly de. Cly de. Way, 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 ာ့ဟိုင်အရင်ဆိုရင်အရင်တက်ချွာတာတဲ့အမေတို့ပါတော့သူတို့ပြောတဲ့ဟာပေါ့เนาะဟာဟိုဟွာဝယ်မယ်အခုကြာရင်ခေါ်သွားလို့ရှင့်ကျမတို့ကဩသူအခုဒီဖြစ် Covid ကာလမှာတချို့က dimension လက္ခဏာတွေပိုတိတာသွားတာပေါ့လေငွေကုသဘာသူ compensate ပြန်လုံနေတာနော်အုံနှောက်ကတုံးနေတော့အဲ့ဒါတော့အပြင်နေလဲမထွက်ကြတော့ဘာတွေလဲမလို့ဖြစ်တဲ့အခါကြတော့အဲ့ဒီ processing လေးတွေကလဲဟိုဟွာပေါ့လေမတုံးတာကြာတဲ့ဓာတ်လို့ပေါ့အတန်ကြီးတက်သွားလာမသိပါအဲ့ခါကြတော့တော်တော်များများပြောကြတယ် ကောဝေမီလိုမမီလိုမဟောကောဝေမမီကေဒါမဲ့သူတို့ပြောတယ်ဘာလဲဆိုတော့ အဲဆမရရဲ့အဲ့မှာအိမ်ထဲမှာပဲထားလိုက်လို့ငါကိုဆိုရင်အဖေအားတဲ့ဥမာနှစ်ပတ်တခါလောက်အကူတငငချင်းနေနေဖုန်းပြောတယ်လပိတ်ဆိုင်ထိုင်နေပေါ့နော်ဥမာအမေဆိုရင်လည်း shopping mall မှာညာသွားတယ်ပေါ့အခုကြတော့တဲ့အဲ့လိုမျိုးအဲ့တော့တို့ကအခုခေါ်သွောင်းရတယ်ငါစိတ်ရှုပ်တယ်ငါစိတ်ရှုပ်တယ်နေကြကြမနေဘူးပြန်မယ်ပြန်မယ်ဆိုတာကြီးပဲတဲ့အဲ့တော့ complex attention ပေါ့ shopping mall မှာဟိုဟာလေးကြည့်မယ်ဒီဟာလေးကြည့်မယ်ဘေးလူတွေကဖြတ်သွားတယ်ဩနှုတ်ဆက်မယ် for example ပေါ့နော်အဲဒါမျိုးလေးတွေပေါ့အဲ့တော့ဒီ complex intention ကတော့ဒီလိုမျိုးလေးမေးလို့ရမယ်နောက်တစ်ခုကကြတော့ could you tell her how အဲ့တော့ history taking of q q recall and free recall အဲ့တော့ q တွေက free recall ကအဲ့လိုလေခုနကနှင်းစီပန်းတရက်သီးသပွဲเนาะ mmc မှာပါနှင်းစီပန်းတရက်သီးသပွဲဆိုရင်သူကဘာမှမပြောဘဲနဲ့ကျမတို့ကခုနကပြောခဲ့တာလေးပြန်ပြောပါဦးဆိုရင်သူကမမှတ်မိ음 free recall ပေါ့ q record တော့ပန်းလေးပါတယ်လေဘာပန်းတုံးเนาะအဲ့အဲ့လိုမျိုးပေါ့เนาะအသီးတခုပါတယ်မှတ်ဘူးလားအမေကြီးအဲ့အဲ့လိုမျိုးလေးပေါ့เนาะဒါက ဒါကြတော့ q record ပေါ့เนาะသက်လွန်စာလေးပေးပြီးတော့ဟိုကမေးတာเนาะအဲ့တော့ what are the focal symptoms of dementia ဘာလို့ဆိုလို့လဲတော့မသိဘူး focal symptoms of dementia အဲ့ဒါတော့နားမလည်နောက်တစ်ခုကလိုရပြင်ကျွန်မ question တွေပြန်ဆွထားမယ်เนาะနောင်နောင်ဖြေပေးပါဟာတဲ့အဲ့တော့ why three stage commonly use for language အဲ့ဒါဘာလို့လဲဆိုတော့လေသူတို့က 哦ဘုနာ cognitive <im> decline ရလာရင်သူက complex ဟာတွေကိုမစဉ်းစားနိုင်တော့ thought processing information အဲအားကြောင့်မလို့သူကဒီအနေဒါကိုယူလိုက်ပါဆုံးမှတ်မိရယ်ဒါကိုယူပြီးတော့ကျွန်မတို့ MMSC မှာဆိုကျွန်မ form <im> နောက်ပိုင်းပေးရင်ဆရာတို့ဆရာမတို့သိလိမ့်မယ်အဲမိမိမှာရှိတဲ့အစာရွက်ကလေးကိုယူလိုက်ပါပြီးရင်ကျွန်မတို့ကပါဇက်နဲ့ပြောပြီးလို့ရှိရင်ခလဲချိုးလိုက်ပါပြီးရင်စပွဲအောက်ကိုချလိုက်ပါဆိုရင်၃ချက်ပေါ့အဲခါကျရင်သူက raw record ပေါ့အဲအားလည်းပါတယ်သူဒီအားဟာလိုက်မှတ်ရမှာ information ကို process လုပ်ရမှာ အဲ့ဒါပြီးရင် तू อ่ะအကောက်လောက်ဖို့အတွက်ကို तू อ่ะဒီမှာ executive function လေးပါတယ် language ကိုလည်းနားလေရရတဲ့ဆောက်ပါအဲ့ခါကျတော့ तू อ่ะမလည်းဆိုရင်အဲ तू ပြောပြီးရင်အတုံးခုมา तू တခုပဲရတယ်ဘာလဲဆိုတော့အရှိゃစာပြက်ကိုယူလိုက်ပါပဲ तू မှတ်မိတယ်နောက်ခလဲကိုချိုးပါပြီးရင်အောက်ကိုချားလိုက်ပါစဉ် तू မရအဲ့ဒါじゃမလို့ဒါဒီဒီဟို3 stage ကမှာအဲ့တော့ဆိုလိုတာ complex tasks တွေမလုံးနိုင်အဲ့ကြောင့်ခုန MCI တမက complex tasks တွေမှာแน่แน่လေးစဖြစ်လာတယ်ဆိုတော့အဲ့ဒါပါ ဟုတ်လေ MCI တမားဒါကြောင့်မို့ကျမတို့ကဒီရဲဟာကိုတုံ့ကြတာဖြစ်တယ်နောက်တော့ Poor Education ကဘာဖြစ်လို့လဲဆိုတော့ဆရာတို့ခုနအတိတဲ့အချိန်မင်းလေဟိုကျမဒီမိုခာမှာပေါအလွယ်ပြလိုက်တဲ့အချိန်မင်းအဲ1.0က Poor Education ဘာဖြစ်လို့လဲဆိုတော့သူက H နဲ့တူညီသောဟာကိုကျမတို့ကယူရတာပေါ့เนาะဥမာအသက်55နှစ် brain ကျုံတာချင်းအတူတူမှာ တို့ရဲ့ domain ကဘာဖြစ်လို့ဒီမှာပို့ပြအဲ့တော့ relativity ပဲလေဟိုကျမတို့ကဟုတ်တယ်မလားဘာလို့ဆိုတော့ကျမတို့ကဟိုလိုမျိုးဟိုအမှတ်ပေးသလိုကြီး1 2 3 4 6ပေးလို့မရအဲ့တော့85ကျမ85ဒီ85အဲ့တော့ကျမဒီဘက်မှာအမှတ်ကပုံနေနေတယ်အဲ့ဒါဒီအဲဘာလဲဆိုတော့ relativity ပဲဒါကိုတွက်တာလေအဲ့တော့အဲ့မှာ education ကဘာဖြစ်လို့ဆိုတော့ကျမတို့မှာရေးရအဲ့တော့ကကြီးခါခွေ1 2 3 4မူခါမှာကြီးလိုက်လေအဲ့ခါကျတော့ဘာဖြစ်လဲဆိုတော့ သူဒီလိုမျိုးဟို educated ဟာမဟုတ်ယင်း09356နဲ့ကာကြီးခဝေကငငကာကြီးရာ serial သွားတဲ့ဟာနှစ်ခုကိုချိတ်ဖို့ဆိုတာကအဲသူဒီ education ဟာမဟုတ်ယင်းနောက်ကကြတော့ဟိုဟာဒီဆွဲတာလေအဲ့မှာပါတယ်နေ student ပုံကြီးအဲ့မှာမှာ abstract ဟာပါတယ်ဗာလဲဆိုတော့ရိုးရိုးလေးတော့မဟုတ်ဘူးပိုတဲမှာ down ဂွေတွေပြန်ဆွဲတဲ့ဟာပါတယ်အဲ့တော့အဲ့ဒါမျိုးကဟိုဒီဟို science တို့ဒီ math တို့မှာဆွဲနေじゃမဟုတ်ဘူးဟိုဟာမဟုတ်ယင်းသူရဲ့ daily routine မှာအဲ့လိုဆွဲရတာတက္ကသိုလ်မှာမပါဘူး သူ့ဥပမာပေါ့သူက memory မကောင် memory ကမကောင်ဘူးသူထင်နေသို့တော်သူ့ကိုစက်သားတပိတ်တကွဲ6000ဟိုပေါ့ခုလည်း6000မဟုတ်သူမှလည်းเนาะထားလိုက်ပါတော့ね2000စီးနဲ့ဘလောက်လဲဆို proper name သူ medical calculation တွက်တာကျမတို့ထင်မြင်မယ်ဒါပေမဲ့သူ့ကိုအဲ့ဒါစွဲဆန်းဆိုရင်သူ education level နေတဲ့အတွက်သူဆွဲဖို့မှာအမှတ်ကအဲ့တော့သူဒီ study ံပုံဒီလှလပပမထွက်လာအောင်အဲ့ခါကျတော့ကျမတို့က connection point နေနဲ့ဒါကိုလောက်တဲ့ခါကျရင်ဘာဖြစ်မလဲဆိုတော့အမှတ်ရောက်မှာပေါ့အဲ့ဒါကြောင့် education က it does matter ပေါ့เนาะ အဲ့တော့ညီမဒီမှာအញ្ញမ်းများတော့မှာဆိုရတဲ့ဒီ education ဟာကိုညီမကအဲ့ဟိုပါအ MMCS မှာလဲအလိုပဲ education နဲ့ပတ်သက်ပြီးတော့သူတို့ဒီဟာလုပ်တာမိုခာမာကတော့သူကအဲ12တန်းအောင်ဆိုရင်သူကတမတ်ပေါင်းပေးလိုက်ပါလို့ပြောတာပါအဲ့တော့ how how to is uh, in a, a visual spatial ကအဲညီမတို့ကဘာလဲဆိုလို့ရှိရင်ဒါလွယ်တယ် visual spatial ကတော့ဘာလဲဆိုတော့ clock drawing မှာဆွဲခိုင်းနိုင်တယ်လीဟိုဟိုတစ်ချမ်းကြီးနေနော်ပြီးရင်ဘာလဲဆိုတဲ့အခါကျတော့ဒီဟိုပါကိုရှိမှာပစ္စည်း ที่ชื่อแต่หาดเลยဆိုလို့ရှိရင်လည်းဒါတွေကသူဒီလွဲတာပေါ့เนาะနောက်ခုနပြောတဲ့ဟာပေါ့ဒီမြင်တဲ့ဟာမှာသူတကားပတ်ကตะตะだแม้သူ့ရဲ့ဟိုဟိုထွက်သွားလို့ရှင်သူဒီဟာတွေလွဲတာပေါ့เนาะအဲ့တော့အဲ့ဒါနဲ့ဆန်းလို့ရတယ်နောက်တစ်ခုက how do you test pertinent recent event 哦အဲ့လားကြတော့ဗာလဲဆိုကိုယ့်ရဲ့ family ထဲမှာဥမာထားလိုက်ပါတော့ပြီးခဲ့တဲ့လအလှလုတ်ထားတယ်ဥကထိန်ခင်းထားတယ် for example ပေါ့เนาะဒါမှမဟုတ်လို့ရှင့်သူ့ရဲ့ family မှာအဲ့တော့ကျမတို့ကအရင်တော့ဗာမေးရလဲဆိုတော့သူ့ရဲ့ပါလာတဲ့လူဒီတတော်မှာ family ထဲမှာထူးထူးခြားခြားလုတ်ထားတာပါရှိတယ်เนาะပြီးလို့ရှင့်ဒါမှမဟုတ်အခုလက်ရှိတိုင်းပြည်မှာဘလောက်ပဲအတက်ကြီးတဲ့ဟိုဟာပေါ့လေဟိုအញ្ញမ်းဟိုဖြစ်တဲ့လူอ่ะလို့ယင်းလက်ရှိဖြစ်နေတဲ့ ဒီဥမာရက်ွက်ထဲมาဖြစ်စီ टाइम ดีมาဖြစ်စီအဲ့ဒါလေးတွေကဒီ event နေရှိတယ်လीအဲ့ဒီသိတာတဲ့ event လေးတွေမှာ follow မလုပ်တော့ဘူးသူကဒါတွေအရင်မသိတော့ဘူးเนาะအဲ့လိုမျိုးလေးပေါ့အဲ့ဆိုရင်ဟိုဒီတိုင်းရေးပြည်ရာဟာမသိဘူးဆိုရင်တောင်မှကိုယ်ရည်မိသားစုမှာဟိုရက်ကပဲဟိုဆွန်ကျွေးလုတ်လိုက်တယ်သူရဲ့မွေးနေလီပြီးခဲ့တဲ့အပတ်ကပဲလုတ်ပေးလိုက်တာအဲ့ဒါသူမွေးနေသူမလုပ်ရသေးဘူးထင်တယ်ပေါ့အဲ့ဒါမျိုးပေါ့เนาะဒီအဲ့ဒါလေးတွေ mê လို့ရတယ်နောက်တော့ what are the disinhibition and impulsivity အဲ့ဒါတော့ neuro psychiatric အတွက်ကျမတို့ဖြည့်ခိုင်းလိုက်မယ်နော်နောက်တစ်ခုက differentiate psychiatric versus dementia အဲ့ဒါကတော့ဟို delirium dementia နဲ့ဟာဆိုတော့ကျမတို့တာထားခဲ့လိုက်မယ်အာနောက်တစ်ခုက role of vitamin cytocolin and pyridositem in dementia အဲ့ဒါရော evidence based guideline မှာမပါပါဘူးရှင်ဒါ supplement ပါပဲ how can we know if vascular dementia or not in hard bone densitometry အဲ့ဒါကကျမတို့ဒီ history ခုန dimension criteria မှာ vascular dimension အဲဒီ DSM 5ပါပါတယ်အဲ့ဒါကျမဒီဟိုဟာဒီဟိုဟာကြာရင် vascular dimension အကြောင်းပြောရင်ပါပါမယ်เนาะအဲ့ဒီကြာရင်အိမ်မေကွန်ဖြစ်ပြီးပါမယ်အဲအဲ့တော့ vascular dimension လေးညမထားခဲ့လိုက်မယ်။ဘာလို့ vascular dimension အကြောင်းပါရင်ပါမှာ哦เนาะ how can how can we differentiate types of dementia ya le جماعه တို့အခု dementia types တွေတခုပြီးတခု جماعه lecture တွေမှာပါသွားတဲ့အခါကြ။နှုတ်မွေလေပိတ်ကားပေါ်မှာကြီးပဲဆက်လက်ရှူစားပါကြီးပဲ။အဲဖြစ်နေတယ်လို့ရောဖြစ်နေတာပေါ့နော်။ဒါပေမဲ့အဲအဲ့ဒါလေးတွေပြောပြီးရင် جماعه တို့ပြန်ပြီးတော့ရှင်းရှင်းလင်းလင်းပို့ဖြစ်သွားမယ်ထင်ပါတယ်။အဲเนาะ။နောက်တစ်ခုက CT is prefer MRI. When CT is prefer? ဩအဲ့တော့ جماعه က MRI prefer ဖ <laughs> ြစ်တယ်။အဲ definitely mri ကေ to, MRI ာင်းတယ်ဒါမဲ့ mri လုတ်လို့မရတော့ mri တဲမှာညင်ငိမ့်မနေနိုင်တော့ claustrophobic ဖြစ်တော့တခြား processes တွေ metal တွေရှိနေလို့လုတ်လို့မရတာအလွန်ရင်ကျမတို့က mri ပဲကြိုက်ပါလေနော်အဲ့တော့ဒါက neuro neuro ဟိုဟာ radiology နဲ့ဘာမှလည်းဆရာအဲ့ပြောမဲ့ neuro radiologist ကပို့ပြီးစစ်ပြပေးနိုင်ပါလိမ့်မယ် now e, what neurology proven and good for gp and internist okay အဲ့ဒါက အဲ့ဒါနည်းနည်းလေးကျမဖြေရခက်တယ်ရှင်ဘာဖြစ်လို့လဲဆိုတော့အဲကျမကအိဟို neurologist အနေနဲ့ပေါ့နော်ဟိုတော့ဆရာတော့ကျမ ళి တချို့ဟာတွေရတော့ books တွေက update တဲ့ဟိုဟိုဘာခေါ်လဲဆိုတော့ဟိုပ ไอ้เท่မှာဟိုဖြတ်ပြီဆိုကျမတို့ကဘာအတွက်ပဲကောင်းလဲဆိုတော့ framework ကြီးပေါ့เนาะဒီဓမ္မရှာအမှမှာဘာတွေပါတယ်ဘယ်လိုတွေだမဲ့ update တဲ့ management နဲ့ investigation ហាတွေကသူတို့စာုပ်ထွက်ပြီဆိုရနောက်ကြလွားတာပဲပေါ့เนาะအဲ့လိုဆိုရဲအခါကျတော့ဒီ textbook အနေနဲ့တော့အခုကမှာမြဲအဲ့တော့ကျမကတော့ Google search <laughs> ကနေပဲအဲ့လို share ပြီးတော့ကိုလိုချင်တဲ့ information share ရတာပို့ကြိုက်တယ်ထင်ပါတယ် GP အတွက်ကတော့ကျမ data တိတ်မသိယူရှင်အဲ့တော့ GP group အုပ်စုမှာ อะเนเนมยาโหจมจมไม่ตีเนราป้อเนาะโหดีดีฮะไอ้ตัวโกだแม้จมลิโหหญ่นญินดากะลิเบสิคลี่ออสวูดเนี่ยโหอ่ะป้อเนาะออสวูดเยนอกกว่าจ่าลุษิ่งแท็กสบุ๊กอีนเน่เยโหอ่ะอีนเน่เปียวเม่ซุลุษิ่งออสโซแฮนด์บุ๊กป้อเนาะดาแฮนดี้ผิดโหอ่ะลิก๊าวเน่ลินาวดีโหเดวิสันป้อเนาะจมอะดอเมียกันไจด์เด่ အဲဘိုး basic ဟာအတော့အသိဖို့နဲ့ information ရဖို့ပြီးတော့မှကိုထပ်ထည့်ချင်တဲ့ဟာကိုထပ်ထည့်ချင်ရင်တော့ text book အနေနဲ့ဆိုလို့ရှိရင်တော့ neurology မှာ adam တို့ now ဒီဟို output ဟို text book အကြီးကြီးတွေမှာအကျယ်လေးဖတ်ချင်တာ sisel တို့ harison တို့အလုံးပေါင်းပါနေချင်းအဲ့ဒါတော့လေเนาะနောက်ကွာအာဒီ drugs ဟာလေးညစ်မှာ target မြဲ uh, အာ neuropsychiatric test နဲ့ neurocognitive test differences ကဘာလဲဆိုလို့ရှိရင် neuropsychiatric test ကကြတော့လေဟိုဟာ behavior kuna paw depressive symptoms ye behavior byine ha de a da right? re po pi lo hwa athe saip ba ba le she kuna jama pya de mocha ro ba ro a da neuro cognitive test paw no a da ja ro ho recall ro language ro a six domain paw adika san da ai ma psychiatric symptoms ye ma paw u ma tu ma impulsive control kaw la ro aggressive behavior belo phet le ro da myo de paw a ro psychiatric symptoms ye ne behavior ဒီက questionary တွေထဲမှာပို့ပါရဲဟာအဲ့ဒါဆိုတော့အဲ့ဒီနှစ်ခုကဝယ်ပြတာပါအဲ့တော့ကျမပြခဲ့တဲ့အဲ့ဥပမာ neuro cognitive test ပါ neuro psychiatric test ကတော့ကျမဒီမှာညားမှာဆိုလို့လေနောက်ကျမတို့ကျမတို့ဒီ specialist setting မှာအခုထိတော့ဟိုမလုံနိုင်သေးဘူးပေါ့နော် now validity issue เนี่ยအဲ့ဒါဒီလေကျမတို့အဲ့အဆင်ကိုတွားရအောင်လေပေါ့လေအဲနောက်တစ်ခုက screening နေနေနဲ့တဲ့ mini cog သုံးရင်တော့အဆင်ပြေပါတလားတဲ့ကောင်းတယ်ကျမ mini cog ခါလေးရာလေကျမဟိုဟာထဲမှာဟိုထည့်ထားနေချင်း တကယ်တော့ power point မှာဒါပေမဲ့ကျမကဘာကြောက်ပြန်ဖြုတ်လိုက်လဲဆိုတော့ mini car ကိုကျမတို့လေ valid လောက်ထားတဲ့ဘာမှလို့ပြန်ထားပြီးသားဟာမရှိဘူးပြန်မယ်ဆိုရင်လွယ်လွယ်လေးပေါ့เนาะကျမအဲ့ဒါလေးတောင်စဉ်းစားနေရဘာလို့လဲဆိုတော့အဲ့ဒီအထက်မှာတချို့ဟို original ဟာတည်းမှာပါတဲ့၃ခုပေါ့ပစ္စည်း၃မျိုးတော့ဟိုဒီဟိုဟာလေးတွေကတချို့ဟာကြတော့တို့ရဲ့ဒီ western culture မှာပဲအသုံးများတဲ့ဟာဆိုတော့အဲ့တော့ဒါပေမဲ့အဲ့မှာ validity လောက်ဖို့ဆိုတာကျမတို့က valid ဖြစ်ဖို့မဖြစ်ဖို့ကဘာသာပြန်ပြီးတော့အဲ့ဒီဟာလုနာဘယ်နှယောက်မှာပြန်ဆန်းသတ်ပြီးတော့ဒါဒီ အဲသူတို့ဒီဟိုကောင်းကောင်းနားလေတယ်ပေါ့နော်ဒီ test ကိုလုပ်ရတဲ့မှာအခက်အခဲမရှိဘူးဆိုတဲ့ဟာကိုပြန်လုပ်ရတဲ့အဲ့ validity issue ရှိနေတဲ့ခါကြတော့ကျမရဲ့ login အားနဲ့အချိန်နဲ့ဟိုဥမာကျမအလုပ်မထွက်ခင်อ่ะဆိုရင်တော့ what ထဲမှာဆိုရင်တော့ဟိုကိုပါ teamy ရှိတယ်လीနော်လုပ်ဖို့လွယ်တယ် research လေးလုပ်ခိုင်းလို့ရတယ်အဲ့ဒါအတော့အဲ့လိုပါဒါမဲ့ mini coca ဆရာတို့ comfortable ဖြစ်တယ်အဲဆိုရင်တုံးလို့ရပါတယ်အဲ့မှာတချို့ဟာလေးอ่ะဘာမှပြန်လို့ရတဲ့ဟိုပါပေါ့5 6မျိုး5မျိုးလောက်ပေါ့နော်သူရဲ့ဒီဟာလေး record ပြန်လုပ်ခိုင်းတဲ့ခါမှာနော်အဲ့တော့ အစ်မပေါ်ပိုင်း slope ကိုဖြုတ်လိုက်တာပြောရတာများမှာဆိုလို့လေနောက်တစ်ခါ white disease ya make speech problem or dementia ဘာဖြစ်လို့လဲဆိုတော့ dementia မှာ your frontotemporal dementia မှာဟိုဘာလဲဆိုတော့စကားမပြောတော့ဘူးဟို infa လည်းမရှိဘာမရှိဘူးဒါမဲ့အဲ့မှာ primary aphasic ဒီ dementia ကြီးရှိတယ်ရှင့် ก็เลยสรุปว่าสแกนเปล่ายังแล้น้าไม่เลยเปลี่ยนเปียวปู่ก็เลยไอ้มาแค่นี่ปิ๊อเลยยีตอกยีทะเมนซาปี้ปี้ลาซูซาซาอ่าอันอันอะหล่านี้ไปเปล่าแค่เล็กๆโหลเปล่าตะโลงจิงซิงเกิลวอทนี่เปล่าเปล่าเอิ่ม MRI มาย้ายไหลน CT มาย้ายไหลนไอ้่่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  โหบาเลยสอตูทีนี้มาอสีวี3คู่ရှိတယ်လက်ချား5คู่ရှိတယ်ဆိုရင်အဲ့လိုဟာကိုအချိန်နဲ့မရေทายတိုင်တူဒီနေ့2နာရီရေဥမာဟို6နာရီရေအဲ့အဲ့လိုမျိုးဟာမှာ तू อ่ะ stress တော့ဖြစ်စီคุณน่ะหูဒီ international school อ่ะสยามมาဆိုရင်ဒါဟูအခုတော့ကျွန်တော်လို့လဲဟို to do list 냐တဲ့ရက်တွေဆိုရင်မေ့သွားနိုင်တော့ data set reminder လို့တာပေါ့เนาะဥမာစိတ်ตอกကိုမေ့အောင်တို့ပါတော့ပေါ့အဲ့တော့အဲ့ဒါတော့ جماعه ထင်ね not necessarily demand มาတော့မဟုတ်ပေါ့เนาะနောက်တစ်ခုကเอ่อ why the patient need to speak the words after 2 minute ဘာဖြစ်လို့လဲဆိုတော့ recall လုပ်တာလေအဲ့တော့အခုချက်ချင်း جماعه ကိုနှင်းစီမတည်းတည်းစပွဲဆိုရင်ပြန်ရွတ်ဆိုနှင်းစီမတည်းတည်းစပွဲတို့ရွတ်တယ်အဲနောက်ထပ်5မိနစ်7မိနစ်လောက်ပြန်ခုနဟာဒီဘာလဲဆိုရင်ပြန်မှတ်မိဖို့ခက်တာအဲ့တော့အဲ့ဒါ recall လေ recall မဟုတ်လို့နော်အဲ့ဒါကြောင့်ပြန်ပြီးတော့မိနစ်လေးခြား5မိနစ်ပေါအနည်းဆုံးပေါ5မိနစ်ခြားပြီးမှပြန်ရွတ်ခိုင်းတယ်အဲ့တော့ جماعه ဝင်းတာတယ်ကျေးဇူးလက်တင်တယ်ဘာဖြစ်လို့လဲဆိုတော့ဆရာတို့ဒါ ਉਹ နားထောင်းပြီးတော့ ဒီရဲ့ pitfalls လေးတွေကိုဆရာတို့ pick up လုပ်တဲ့အတွက် جماعه ဟိုပါလေဆိုတော့ جماعه ကြိုးစားကြုံနေပါလေလို့ပြောခြင်းနေเนาะဟုတ်ကဲ့နောက်တစ်ခုอ่ะ why dementia patient need to refer to the neurologist no جماعه ရဲ့ purpose ဒီနေ့လုပ်တဲ့ယူရဂျာ dementia patient တိုင်းကိုမလွတ်စီခြင်းလို့ dementia patient တွေဒီ primary care physician ဆရာတို့လောက်နိုင်မမ်းမသိပဲနေကြောခွပြီးတော့ جماعه ရို tertiary level ကိုရောက်လာလို့ جماعه ကအဲဘာလဲဆိုတော့အဲ့ဒါကိုဟိုပါပေါ့ ဟုတ် disagree ဖ ah ah e ြစ်ပါတယ်လို့မလို့ပါအောင်ရှင့်ကိ Ễ ဆိုင်းလို့မလို့ပါအောင်ရှင့်နော်အဲ့ဒါကြောင့်မလို့အောင်လို့လဲကျမတို့ကမလို့တဲ့အကြောင်းကို proof လုပ်ဖို့ကျမတို့ဒီ CM series ကိုလှုပ်ခြင်းဖြစ်ပါတယ်မလို့ပါအောင်ရှင့်အဲခုနပြောသလိုပေါ့ကျမ number patient 3 scenario ဆိုရင်မလို့ဦးလေ បត់ទេវិញអាយ៉က်ះអောင်ទីដែរតងែပြန်នេះពីអពွားក៏អូឡဲမမှတ်មីទីឡဲမမှတ်មីដែរមកទ្រូបាភិលលោឡាឡဲសើម៉ាយេដែរយ៉ាងកោងយ៉ောက်តုံးទូអាម្ក្វេប៉ស្រោអត់ណែឡាឡាខេដែរអ្គូគាណេណេលីម៉ោចិនទៅលូឡានឆោយិញပြောលូចមម៉ាទូណិឡុងឡဲសិញយិញណេអ៊ូនណអောင်ចောឡဲប្យឡៃមែសូពីឡាឡាដែរអមេអាតងែပြန်នេះเนาะសើម៉ាដែរអីលូပြောប៉ឯរ៉ូអៃម៉ាចមម៉ ပေါ်မစိုးသွွားအောင်ဗာလေးတွေဖြစ်ရောဘယ်သူစီပြပါလိုအပ်ရင်တော့ psychiatrist လို့လာနိုင်မြင် aggressive ဖြစ်ရန်ဆိုပြီးပြောလိုက်ပို့ဒါမျိုးပေါ့เนาะဥမာပေါ့လေနောက်ခါကျတော့ကျမတို့စီကနေပြီးတော့ဟို diagnosis ရလိုက်ပြီးပြီးရင်ဆက်ကုမဲ့ဟာကို primary care physician စီအရုံးဆံမလိုလက်ထဲကိုထည့်နေတာပါအဲ့ဒါကြောင့်မလို့ဒါအတော့2 and 4အဲ့ဒါကျမပြောရဲ share care ဆိုတာကျမတို့ပြီးရင်နောက်ဆုံး end of the ဒီဒီ CME series မှာဟို general practitioner စီအရ टाइप ရဲ့ psychiatrist ရဲ့ကျမတို့ neurologist နဲ့ကျမတို့ share care အဲ့ဒီဟိုပါဒီဇိုင်းလေးကိုကျမတို့ဟိုလေးလုတ်ပြီး discussion လုပ်ပြီးပါအောင်မယ်နော် which drugs are non non evidence based intelligence အဲ့ဒါအဲ demand drugs တွေပြောတဲ့အခါကျရင်ဘယ်ဟာဒီ evidence ဘယ်ဟာဒီ non evidence ဆိုတာကျမဟိုကြွက်ပြအောင်ပြပြပေးပါမယ်ရှင်နောက်တစ်ခုက can you share mmc definitely ကျမမိုခါရော mmsc ရော clock drawing ပုံမှန်ပြန်ထားပြီးသား share လုပ်ပါမယ် အဲကျမပို့ပေးပါမယ်အဲ့ဒါဆိုရင်ကျမနောက်တစ်ချာယူတက်ပါပါဆရာတို့စရွက်ကလေးရအောင်လို့ကျမကြိုပြီးပို့ထားပေးပါမယ် differentia diagnosis of dementia ကအဲဟိုအဲ့ဒါတော့ဟိုဟာပေါ့နော်ခုနပြောတဲ့ dementia mimic လေးတွေเนาะနောက်တစ်ခါကျတော့ reversible causes လေးတွေပေါ့အဲ့တော့ကျမတို့ကအဓိကအခုပြောနေတဲ့ point က irreversible or primary neurodegenerative အ uh, ဲဒီ cognitive disease တွေကိုပြောနေတာဖြစ်တဲ့အတွက် အဲဒီခုနပြောရဲ reversible causes တွေဒီ or partially treatable causes တွေဒီကျမတို့อ่ะဒါဟိုကနည်းနည်းပြောရပါပါ Delirium နဲ့ dementia ကတော့ clinical practice မှာတော့အရင်ရတော့မမှားလို့ရှင့်ဟို dementia ရှိပြီးသားလူမှ delirium ထပ်ရရင်ဒါနည်းနည်းဇလန်းလေးရှုပ်ပြီးတော့နည်းနည်းကျမတို့ဟိုပါတော့เนาะ acute setting မှာရှင်းရတာခက်တော့အာအဲ့တော့မစိုးပါတော့တော်တော်များများဟိုပါဒီတော့နော်ဟုတ်ကဲ့အဲ့တော့တချို့မိကုံးလေးတွေကနောက်ပိုင်း lecture လေးတွေမှာပါမှာမို့လို့လေနောက်စီရိုဆမရိုရဲ့ Sunday အချိန်ကိုလည်းကျမအဲဟိုပါဖြစ်ပါတယ်ဟို ဟိုကပ so, um, to so, uh, we so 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 ါလဲဆိုအချိန်နေလင့်သွားมาလဲဆိုလို့ထ่နေမှာမလို့ပါနောက်ပိုင်းဟာဒီကျမတို့ဒီမှာဟိုစာပြက်เนี่ยလေကျမမပြေလိုက်တဲ့ဟာတွေစုထားပါလေရှင်အဲ့တော့နောက်ပိုင်းဟာတွေဒီမှာပြည့်ပြည့်နဲ့ဖြည့်ပေးသွားမှာပါဆိုတော့အဲဆို့ကျမကွန်ကလုလောက်လိုက်မယ်เนาะကွန်ကလုလောက်လိုက်မယ်ဆိုတာအဲဟိုပါလေဟိုဒီနေ့တက်ရောက်ပေးတာကိုလည်းအရန်ကျေးဇူးတင်ပါတယ်နောက် session လေးတွေမှာလည်းအဲ့တော့ကျမတို့အခုတော့ team နဲ့ညှိနေပါလေရှင်ဟိုရက်ကလေးတွေကို tentative date ကလေးတွေကိုကျမတို့နည်းနည်းလေးပြန်ပြီးတော့ squeeze လုပ်လိုက်ပြီးတော့လေ ဒီတစ်နှစ်ထဲမှာပဲ2023ထဲမှာပဲပြအောင်လို့ကျမတို့ကြိုးစားပြီးလုပ်လိုက်မယ်လို့တော့ဟိုဟာလုပ်သားပါတယ်အဲ့တော့ဟိုကျမလည်းဟိုဒီဒီဘက်က team နဲ့တကွာကျမတို့ဒီဘက်ကကျမရောနောက် တခြားပြောမဲ့ဟို साइकेट्रिस्ट ရောအဲတော့အလုံးလည်းကျန်းကျန်းမာမာနဲ့အချိန်ပေးနိုင်ဖို့အဆင်ပြေပါစေလေကျမ wish လုပ်တယ်တက်တဲ့ဆရာကြီးဆင်မားတွေလည်းအဲ့လိုပဲအလုံးကျန်းကျန်းမာမာစိတ်ချမ်းသာသာနဲ့ဟိုဆက်ပြီးတော့ကျမတို့ဒီ CME series လေးကိုလုပ်ပြီးတော့အာဒီ primary care မှာကျမတို့ဒီ dementia နဲ့ပတ်သက်တဲ့ဒီ treatment နဲ့ပတ်သက်တဲ့အားလေးတွေကိုလူနာတွေအတွက်အကောင်းဆုံး service ပေးနိုင်ဖို့အတွက်ပေါ့နော်အာလုံနိုင်ဖို့အတွက်ကျမ wish လုပ်ရင်းနဲ့ကျမရဲ့အနေနဲ့တော့ညီကုန်းချုပ်ပါတယ်ကျမ MCO ပြန်ပြီးတော့ အဲတိတ်ကူပါဟုတ်ပါဟန်ဒိုပါပေးပါမယ်နော်ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ရှင်။ကဲလိုမျိုးမေကုန်းနေကိုစိတ်ဝင်စားနေမြန်မြန်ပေးတယ်ညီအစ်ကိုဆရာမတို့ကောစိတ်ရှိလက်ရှိနဲ့ပြန်လဲဖြစ်ကြပါသေးတယ်ပရိုဖက်ဆာဟိုမှာဒေါက်ဆေမြအေကိုလည်းအိဆိုင်ကွန်မနီကကနေပြီးတော့ကျေးဇူးများကြီးတင်ပါတယ်ရှင်။ အိဆိုင်ရဲ့ CMUC on Demand Share Webinar Series တွေကိုဘိုင်မန့်လိဘေးစင်နေပြုလုပ်တော့မှာဖြစ်ပါရရှင်။ဒုတိယ topic ကဆိုလို့ရှင်တော့ Exam Exam Demand Share ခေါင်းစဉ်နဲ့ January မှာလိုင်းမှာဆက်ပြီးပြုလုပ်တော့ဖို့စီစဉ်ထားပါဗျ။အားလုံးတို့ဆရာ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 မတို့အနေနဲ့နောက်ထပ်ပြုလုပ်မယ့် Lecture Series <laughs> မှာလည်းဆက်လက်ပြီးတော့တက်ရောက်ပေးဖို့အဖိတ်ခေါ်ပေးရစီရှင်။အခုလိုမျိုးအချိန်ပေးပြီးတက်ရောက်ပေးကြတဲ့ဆရာတို့ဆရာမတို့အားလုံးကို Jesus တင်ကြောင့်ထပ်ပြောရင်းနဲ့ Webinar Session လေးကိုအဆုံးသတ်ပေးရစီရှင်။ Jesus မြားရိုက်တင်ပါတယ်ရှင်။